မြိုင်မဟာမမြလီဆရာဦးဖိုးချစ်ကြောင်ရန်ကုန်ဘုရားကြီးဟုနောင်တွင်အမိတွင်လာမိကုန်းချံဘုရား၏မြောက်ဘက်တွင်ပဇွန်နောင်ဘုရားဟူ၍ရှိ၏ထိုပဇွန်နောင်ဘုရား၏မြောက်ဘက်တွင်လည်းဘုရားယုံလေးတည်းရှိ၏ထိုဘုရားယုံလေးသည်အုတ်ကျွမှုပြင်နောင်ကထားသောအဆောင်ကလေးများသာဖြစ်၏ထိုဘုရားယုံလေး၏ဇင်းကြံပလက်ဖောင်းတစ်ဖက်တစ်ချက်တွင်မူရေနံစီမြင့်ထဲ၍ထွန်းရသောမိဒိုင်လေးနှစ်တိုင်လည်းရှိ၏ဘုရားယုံလေး၏နှပေးတွင်ချောင်းငယ်လေးတစ်ခုဖြဲ့၍စီနေ၏ထို့ကြောင့်ချောင်းငယ်လေးဖက်မှဘုရားယုံစီတို့လာရမိခရီးသည်များတို့သို့မဟုတ်ဘုရားယုံလေးမှချောင်းငယ်လေး၏အခြားဘက်စီတို့သွားရမိခရီးသည်များတို့၎င်းချောင်းလေးကိုဖြဲ့၍တစ်သားတစားလေးတစ်ခုထိုး၍ထားရလိမ့်မည်ထိုတစားကလေး၏အလဲတွင်မူမှန်အိမ်ချိတ်ဆွေးရန်အတွက်တန်လေးတစ်ခုရိုက်ထားလိမ့်မည်ထိုအုတ်ကျုံမူဘုရားယုံပုပ်ပုကလေးသည်ဇင်းကြံပလက်ဖောင်းလန်းထိုလန်းပေါ်မှမိအိမ်တိုင်လေးနှလုံးထိုနောက်ချောင်းလေးချောင်းလေးပေါ်တွင်ဖြဲ့၍ထိုးထားသောတစ်သားတစားထိုတစ်သားတစားပေါ်မှဖန်မိအိမ်လေးနှလုံးစရီတို့ဖြင့်တစားဆင်ထားသည့်ဖြစ်ရာတမျိုးတမုံအားဖြင့်တွေ့မြင်ရသူဖို့ကြည်နူးစရာပင်ဖြစ်နေလေတော့၏ထို့ထက်ကြည်နူးစရာကောင်းသောချက်မှာချောင်းကလေး၏အခြားတစ်ဖက်တွင်လွန်စွာကျေပြောသောကစွန်ခင်ကြီးရှိနေခြင်းပင်ဖြစ်လေ၏ထို့ကစွန်ခင်ကြီး၏အလဲတဲတဲလောက်တွင်ကုန်းဖို့ထားသောမြင်းနီလန်းလေးတလန်းရှိလေ၏ထို့မြင်းနီလန်းကလေး၏တစ်ဖက်တစ်ချက်တွင်မလွှပင်များအစီအီပေါက်နေလေ၏ထို့ကြောင့်ထိုမြင်းနီလန်းကုန်းမြင့်မြင့်လေးကိုမလှကုန်းဟုခေါ်ကြကုန်၏ဤဒီကိုအကြောင်းပြု၍အုတ်ကျွမှုပြင်ထောင်ကဘုရားယုံမဲမဲလေးကိုလည်းမလှကုန်းဘုရားဟု၍ခေါ်ကြရကုန်၏ထိုဘုရားကလေး၏အနည်းတွင်ရှိသောလွန်စွာကျေပြောသည့်ကစွန်ခင်ကြီးကိုကြားတစိမ့်ပြုတ်စီလောက်သောတရုတ်တထေးကြီးအောဘုံဟောဆိုသူကပိုင်ဆိုင်လေ၏နောက်တွင်အင်္ဂလိပ်ဆိုရသည့်အောဘုံဟောထံမှထိုကစုံခင်းအကွက်ကြီးကိုဝယ်ယူ၍မြေဖို့ဖြစ်လေ၏ထိုသို့မြေဖို့ပြီးလင်အကွက်ရိုက်၍လူများကိုနေရာချထားပြီးလေ၏ထိုအချိန်ကဤသို့လင်အင်္ဂလိပ်ဆိုရသည်မြေနေရာအကွက်သစ်များနေရာတိုင်း၌စီမံပေးလေရှိလေ၏ကစုံခင်းကြီးကိုမြေဖို့၍အကွက်တစ်ပြုတ်လုပေးရတွင်လူတို့သည်ကြားပြုတ်စီသသေးကြီး၏မြေကိုအကွက်တစ်လုပ်၍ပေးသည်ကိုအချောင်းပြု၍ထိုကစုံခင်းအကွက်ကြီးမှဖြစ်လာသောရွာသစ်သောမဟုတ်ရက်ကွက်အစ်စ်ကြီးကိုကြက်ကွက်တစ်ဟု၍ခေါ်ကြကုန်၏ထိုကြက်ကွက်တစ်တွင်မြူနီစီပယ်ဌာနမှစာတင်ကျောင်းလေးတစ်ကျောင်းစေပေးခန်းလေးတစ်ခုလာရောက်ဆောက်လုပ်ပေးလေ၏ထိုစာတင်ကျောင်းလေးမှာမလှကုန်းလမ်း၏ထိတ်နားတွင်ရှိလေ၏ထိုစာတင်ကျောင်းလေးမှာလေးတန်းထိတာတင်ပေးနိုင်သောကျောင်းကလေးဖြစ်၏ထိုကျောင်းလေး၏ကျောင်းမှာဥပိုးချစ်ဟု၍ပင်ဖြစ်လေ၏ထိုဥပိုးချစ်သည်သူဒီပင်ကျောင်းဆရာကြီးဖြစ်တဲ့ကဲ့သို့သူဒီပင်အတန်းပိုင်ဆရာဖြစ်၏ထို့သူသူဒီပင်ကျောင်းဆရာဖြစ်၏သူဒီပင်ကျောင်းတော်ဝန်လည်းဖြစ်လေတော့၏အဘဲကျောင်းဆိုသောဆရာကြီးဥပိုးချစ်သည်လူပြိုကြီးဖြစ်၍ထိုကျောင်း၌ပင်နေသောကြောင့်ဖြစ်၏သူသည်မြေဖြူခဲနှင့်ချိန်လုံးကိုလွန်စွာခင်တွယ်သူဖြစ်လေ၏ထိုမြေဖြူခဲနှင့်ချိန်လုံးသည်ကလေးငယ်တို့၏ပညာရေးသင်္ကေတများဟုလက်ခံပါလေထိုဆရာကြီးဥပိုးချစ်သည်ကလေးငယ်တို့၏ပညာရေးကိုခင်တွယ်၍အလေးမြတ်ထားသည်ဟုဆိုရပါမည်။သူတွင်လွန်စွာအတန်ကျယ်သောခေါင်းလောင်းကြီးတစ်လုံးလည်းရှိလေ၏။ဆရာကြီးဥပိုးချစ်သည်နှစ်နှစ်ရှစ်နှစ်ထိုးတည်နှင့်တပြိုင်နက်ထိုခေါင်းလောင်းကြီးကိုကန်၍လှုပ်ရမ်းလီတော့၏။သူ၏ခေါင်းလောင်းတန်သည်ကြက်ကွက်တစ်ခုလုံးတိုင်အောင်ပြန့်နှံ့လေ၏။အဘဲကြောင့်ဆိုသောထိုကွက်တစ်ခုလုံး၌နိုင်ရှိသောအိမ်ဟု၍သုံးလေးလုံးများသာရှိသည်ဖြစ်ရာဆရာကြီးဥပိုးချီခေါင်းလောင်းထိုးတံကိုပင်အာယုံဆက်၍နိုင်ရဲ့အချင်းမှတ်နေရတော့ကြောင့်ဖြစ်၏တနေ့တနိုင်ဆရာကြီးဥပိုးချီကျောင်းတက်ခေါင်းလောင်းထိုး၍ကျောင်းသူကျောင်းသားလေးများမိမိတို့အတန်းသီးသီးတို့ဝင်းရောက်ဆတွင်လွန်စွာဥပဒိယုတ်ကောင်းသောလူကြီးတဦးကြီးရှစ်နှစ်ကိုနှစ်ရွယ်တငယ်လေးတဦးကိုလက်ဆွဲ၍ဆရာကြီးဥပိုးချီထံသို့ရောက်လာလေ၏ထိုလူကြီးကဆရာကြီးဥပိုးချီအားခေါင်းညွန့်၍အယုအသေးပေးပြီးလေဆရာကြီးခင်ဗျာကျွန်တော်ကဟော့ဒီစီပေခန်းကိုအလौတာဝင်နဲ့ပြောင်းလာတဲ့ဆရာဝန်ဦးတန့်ဖြစ်ပါတယ်ဟော့တာကတော့ကျွန်တော်သားလေးပါမောင်မြိုင်းလို့ခေါ်ပါတယ်မဟုတ်ဘင်မြို့ကနေပြောင်းလာရတာဆိုတော့ကလေးကိုလည်းနှဲ့ဝက်ကြီးနဲ့ဟိုကကြောင်းထုတ်ပြီးခေါ်ခဲ့ရပါတယ်ဟိုမှာတော့ ABM ကြောင်းမှထားပါတယ်အခုဒီလိုရောက်လာတော့အင်္ဂလိပ်ကြောင်းတွေကနှဲ့ဝက်နဲ့ကြောင်းလက်မခံပါဘူးအဲ့ဒါကြောင့်ကျွန်တော်သားလေးကိုနှစ်ကုန်တဲ့အထိ
ဒီတိုင်းအိမ်မှာထားလိုက်ရင်ကလေးကြောင်ပြင်းသွားမှာစိုးပါတယ်နောက်တစ်ခုအခက်ခဲကတော့ကလေးရဲ့မအီဆုံးသွားတာ9နှစ်ရှိပါပြီအဲ့ဒါကြောင့်ကျွန်တော်အလုပ်သွားတဲ့ခါမှာကလေးကိုအိမ်မှာထမင်းချက်တွေအိမ်ဖော်တွေနဲ့တနေကုန်ပြစ်ထားခဲ့တာနဲ့ဆိုင်ရင်ဆရာကြီးကြောင်မှာတက်ခိုင်းတာကပိုပြီးကောင်းမယ်လို့ထင်တဲ့အတွက်လာပြီးအဲ့ရတာပါပဲဟုပြောလိမ့်ဤထိုကဆရာကြီးဦးဘိုးချစ်ကဩဒေါက်တာကကျုပ်ကိုကလေးထိန်ပေးဖို့လာအပ်တာကိုဟုပြောလိုက်ရတွင်ဆရာဝန်ကြီးက "No no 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 မဟုတ်ပါဘူး။ကလေးရဲ့အကျိုးကိုကြည့်ရင်ဒီနေ့ကအကောင်းဆုံးဖြစ်နေလို့ပါဆရာကြီး"ဟုတောင်းပန်လိ။တို့ရတွင်ဆရာကြီးဦးဘိုးချစ်ကဒေါက်တာတို့ကအင်္ဂလိပ်ကျောင်းမှာအထင်ကြီးတာကိုခမည်းသားကိုဒီကျောင်းမှာလေးတန်းအောင်တဲ့အထိထားလိုက်စမှာ။စာရေးစာကောင်းကောင်းရေးတတ်စီမင်း။ကနန်းတင်ချာကောင်းကောင်းတွတ်တတ်စီမင်း။တခြားအကြောင်းတွေမှာခုနှစ်တန်းကြာမှတင်းရတဲ့ရေသွင်းရေထုပ်ပု္ပ္ပစာတို့အတိုးတွက်နီးနှစ်ထပ်တိုးတွက်နီးတို့ကြက်ပေးပိုင်းဈေးတွက်နီးတို့တင်ပေးတဲ့ပြင်ယူကလစ်ခေါ်တဲ့ဂီအိုမီထရီတို့အဲဂျီဘရာတို့ကိုပါကျုပ်ကတင်ပေးတာဗျကျုပ်ကျောင်းကထွက်သွားရင်လက်ရေးလက်သားလဲပထမတန်းစားဖြစ်ရမယ်ပုံနှိပ်စလုံးလိုမဝိုင်းရင်လက်ခေါက်ကိုဘောဖြတ်နဲ့ခေါက်တဲ့ဘိုးချစ်ဆိုတာကျုပ်ပဲကျောင်းသားတို့ဤဘက်သို့လှည့်၍ဟေ့လှပြီမင်းစာကိုယူခဲ့စမ်းဟုပြောလိုက်ရတွင်လှဖေဟူသောចောင်းသားလေးသည်သူ၏လက်ရေးစာအုပ်ကိုယူလာ၍ဆရာကြီးအားပေးလိမ့်၏ထိုကားဆရာကြီးဥပိုးချစ်သည်စာရွက်များကိုလှမ်း၍စာရွက်များကိုလှမ်း၍ဆရာဝန်ကြီးအားပြလိုက်လိမ့်၏ဆရာဝန်ကြီးသည်ဝိုင်းဆက်နေသောလက်ရေးများကိုမြင်၍လှပါပေတယ်ဆရာကြီးဟုဝန်ခံလိုက်လိမ့်၏ထိုကားဆရာကြီးဥပိုးချစ်ကအဲ့ဒါအညံ့ဆုံးကောင်ကိုပြလိုက်တာကျန်တဲ့ကောင်တွေဒီထက်ဆယ်ဆလှတယ်ကျုပ်ကစာရင်းရင်လက်ရည်ကဝိုင်းဆက်နေမှကြိုက်တယ်။ကြောင်ချစ်ထားသလိုဟိုချစ်ဒီချစ်ဆိုရင်အလွန်မုန်းတယ်ဟုပြောလိုက်လေ။ဆရာဝန်ကြီးကလည်းမိမိလက်ရည်ညံ့ဖြင်ချင်းကိုအမတ်ရက၎င်းအားဆရာကြီးကစူနေသည်ဟုတဘောပေါက်က။မှန်ပါတယ်ဆရာကြီး။လက်ရည်ဟဝိုင်းဆက်နေရင်ကောင်းပါတယ်။ကျွန်တော်လည်းလက်ရည်လှအောင်ပြန်ပြီးစူးစမ်းပါဦးမယ်ဟုတောင်းပန်ရှာလေ။ထိုကဆရာကြီးဥပိုးချစ်ကမှန်တာပေါ့ခမည်းတော်ဆရာဝန်ကြီးရေအပေါင်ဆိုင်ကလူတွေရေဒိုဘီဆိုင်ကလူတွေရေဟာအလွန်လက်ရည်ညံ့နေဗျာအဲ့ဒါကြောက်ချောင်းမှမတက်ဘူးလို့ပဲဟိုမှမြင်လားဟုဆိုကဆရာကြီးဥပိုးချစ်တီတင်ပုံးကိုထိုးပြလိဆရာဝန်ကြီးလည်းတင်ပုံးကိုလှမ်းရင်ကြည့်လိုက်ရာတင်ပုံးပေါ်တွင်မြေဖြူခဲနှင့်ရေးထားသောဆရာကြီးဥပိုးချစ်ဝိုင်းဆက်ညီညာလာသောစာများကိုတွေ့ရလိဆရာဝန်ကြီးတီထိုးစာများကိုဖတ်ကြည့်မိလိထိုးစာမှာဥကြိုလာ၍မန်တတ်တော်တမင်တကောင်အကြောင်းဟူ၍ဖြစ်လေ၏ဆရာဝန်ကြီးသည်ထိုစာကိုဖတ်ပြီးနောက်ပြုံးလိုက်လေ၏ထိုကားဆရာကြီးဥပိုးချစ်ကခမည်းပါကိုပြုံးတာလဲဟုမေးလေ၏ဒီလိုပါဆရာကြီးရဲ့ဟောဟုတ်ကဆရာကြီးရေးထားတဲ့စာလေးမှာဥကြိုလာ၍မန်တတ်နေတော်ဆိုတဲ့စာအစားလက်ရေးလာ၍ဂုံယူနေတော်ကျောင်းဦးဆရာကြီးတူလို့ပြောင်းပြီးရေးလိုက်ရင်တိတ်ကိုတဘာဝကြမယ်ဟုဆရာဝန်ကြီးကပြောလိုက်ရာဥပိုးချစ်ကမန္တာဘော့ဒေါက်တာဂုံယူတက်နေလို့ပဲကျုပ်လဲလက်ရေးလှတယ်ကျုပ်ចောင်းသားတွေအားလုံးလဲလက်ရေးလှတယ်ခမရဘာပြောအောင်လဲခမရသားကိုထားခဲ့နှစ်ကုန်လို့ခမရပြန်ခေါ်သွားတဲ့အခါမှာလက်ရေးဟာပုံနှိပ်စလုံးလိုဝိုင်းနေစီမင်းကျုပ်ចောင်းမှာတေးသေးချာချာတင်နာဗျကျုပ်ចောင်းကလေးတန်းအောင်ပြီးចောင်းဆက်မနေနိုင်လို့ចောင်းထွက်သွားရရင်လဲအပြင်မှာမျက်နှာငယ်ဖို့မရှိဘူးဥပိုးချစ်ចောင်းသားဆိုရင်နေရာတိုင်းမှာမျက်နှာပွင့်နေဘာဖြစ်လို့လဲသိလားကျုပ်ចောင်းသားတွေအားလုံးရှင်ပြုနာသဖိတ်စာရေးတတ်တယ်။အာတုပရှုတရားနာဖိတ်စာရေးတတ်တယ်။မင်္ဂလာဆောင်ဖိတ်စာကိုနဗေကာယံနဲ့ရေးတတ်တယ်။အတွက်အချက်ကျွမ်းကျင်ကြတယ်။၁၉အလီကိုရွတ်နိုင်တဲ့သူဒီခေတ်မှာရှားနေပြီ။ကျုပ်ចောင်းသားတွေအားလုံး၂၄အလီထိအောင်ရကြတယ်။ဒေါက်တာကြီး၁၉အလီရသလားဟုမေးလိုက်လေ။ထိုအခါဆရာဝန်ကြီးသည်၁၉တလီ၁၉၁၉နလီ38 ၁၉သုံးလီအင်းအင်းစစက38နဲ့19နဲ့ပေါင်းရမှာပဲ8နဲ့9နဲ့က18နဲ့တက်မှတ်တာ3ရဲ့တည့်ရဲ့မှတ်ထားတဲ့တည့်ရဲ့59မရပါဘူးဆရာကြီးရဲ့ဟုဝန်ခံလိုက်ရလေထို့ကဆရာကြီးဥပိုးချစ်ကလှပေဆိုတော့ကြောင်းသားလေးဖတ်တော့လှေကဟေးလှပေဆိုပြလိုက်စမ်းဟုပြောလိုက်ရတွင်လှပေဆိုတော့ကြောင်းသားလေးသည်မှတ်တရရွဲ့လှပိုက်ပြီလင်19တလီ19 12လီတိုင်အောင်ကြောင်းကြောင်းပြေးရွတ်ဆူပြလိုက်လေဤထိုအခါဆရာဝန်ကြီးကဆရာကြီးကြောင်းသားတော်ပါပေတယ်ဟုချီးမွမ်းလိုက်လေဆရာကြီးဥပိုးချစ်ကဒါအညံ့ဆုံးကောင်တွေတည်းကခိုင်းတာက
ကျန်တဲ့ကောင်တွေဒီထက်ဆေဆာရတယ်မှတ်ထားဟုပြောလိုက်လီတော်ဤထိုခါဆရာဝန်ကြီးကယုံမာတယ်ဆရာကြီးရဲ့ယုံမာတယ်ဒီကောင်လေးကအညတ်ဆုံးကောင်လေးဖြစ်မှာပါကျွန်တော်တားမောင်မြိုင်ကိုအဲ့ဒီအညတ်ဆုံးကလေးလောက်တက်အောင်ပဲတင်ပေးပါဆရာကြီးရဲ့ကျွန်တော်ကျေနပ်ပါပြီအာတုဘရှုဖိတ်စာတွေဘာတွေမရေးသက်ချင်နေပါစေဆရာကြီးရဲ့လှည့်ရီးလှနဲ့အလီရရင်ပဲတော်ပါပြီဟုပြောလိုက်လီထိုခါကျောင်းဦးဆရာကြီးဥပိုးချစ်လေဆရာဝန်ကြီးသားမောင်မြိုင်ကိုလေတန်း၌စည်ရင်တွင်၍လက်ခံလိုက်လီတော့ဤထို့နောက်ကျောင်းဦးဆရာကြီးသည်ကျောင်းသားများအားဟောဒီမှာမင်းတို့တငယ်ချင်းအစ်စ်ရောက်လာပြီသူ့နာမည်ကမောင်မြိုင်နဲ့သူ့ကိုကျောင်းတော်ဝင်နေပြောပြရမယ်ကဲမောင်မြိုင်ဟိုးနောက်ဆုံးကနှစ်ယောက်တွဲထိုင်ကုန်မှာသွားထိုင်ဟုဆိုတဲ့ဖြစ်မောင်မြိုင်လည်းထိုထိုင်ကုန်စီသို့လှမ်း၍ကြည့်လိုက်ရာသပင်ကိုအပေါ်တွင်ဆူ၍စီဂျိုအနေဖြင့်ကြက်တောင်စီချီထားသော၎င်းနှင့်ရွယ်တူမင်းလေးကိုတွေ့ရလေ၏မောင်မြန်ဒီထိုင်ကုန်စီသို့ရှောက်သွားပြီလင်ထိုမင်းလေးနီး၌ဝင်ထိုင်လိုက်လေ၏ဆရာဝန်ကြီးလည်းဆရာကြီးဥပိုးချစ်အားနှုတ်ဆက်ပြီးပြန်သွားလေတော့၏ထိုအခါဆရာကြီးဥပိုးချစ်သည်သူ၏ခေါင်းလောင်းကြီးကိုခောက်လိုက်လေ၏ထိုသို့ခောက်လင်ကြောင်သားကလေးများသည်ဖေနိုင်ကုန်ဖုံပေါ်၌ဆောင်းကြောက်ထိုင်ကြကုန်၏ပြီးလင်လှမ်းအုပ်ချီကြကုန်၏အင်္ဂလိပ်ကြောင်သားမောင်မြန်ဒီဦးကြောင်ဖြစ်၍နေလေတော့၏ထိုကြောင့်ကြက်တောင်စီနှင့်မင်းကလေးကဟဲ့ကောင်လေးငါတို့လှုပ်တယ်လို့လှုပ်လီဖျားရှိခိုးရမယ်ဟုပြောလိုက်ရာမောင်မြိုင်ကကြပြာကြရာစောင့်ကြောက်ထိုင်၍ morning prayer ကိုပြောတာလားဟုပြန်၍မေးလိုက်လေ၏နင်ဘာတွေလာပြောနေတာလဲကလားလို့ပြောတာလားငါပြောတာဖျားရှိခိုးရမယ်လို့ပြောတာဟုမင်းကလေးကပြန်၍ပြောလိုက်လေ၏ God ကိုပြောတာလားဟုမောင်မြိုင်ကမေးလိုက်လေ၏ထိုအခါမင်းလေးကနင်ရှာမရှိနဲ့ဟဲ့ငါတို့ဆိုတာလိုက်ဆိုဟုပြောလိုက်ချိန်မှာပင်ကြောင်သားများသည်ဗုဒ္ဓံပူဇေမိကိုအစချီ၍စုံနေကြပြီဖြစ်လေ၏။မောင်မြိုင်လည်းရောရောင်၍လိုက်ဆိုလီတော့၏။ဖျားရှိခိုးပြီးတော့ခါ၌ကျောင်းဆရာကြီးဥပိုးချစ်ကခေါင်းလောင်းကိုခောက်ပြန်လေ၏။ထိုအခါကြောင်သားများသည်ကျော့ဘရင်ရွှေတုံးနေတနုံးလိုပဟုသောကျော့ဘရင်ဤဘုန်းတော်ဘွယ်ကိုဆိုကြရပြန်၏။ထိုနောက်ဆရာကြီးသည်ခေါင်းလောင်းကိုထိုးပြန်လေ၏။ထိုအခါကျောင်းသားများသည်တပည့်ကျင့်ဝတ်ကိုဆိုရပြန်၏။မောင်မြိုင်လည်းရောရောင်၍လိုက်ဆိုလေ၏။ထိုတို့ဆိုပြီးနောက်မှဆရာကြီးဥပိုးချစ်သည်သူ၏ကျောင်းသားများအားစတင်လေတော့၏။ပြီးလင်လှည့်ရီးလှရေခိုင်ထား၍အခြားသောအသံများသို့တွားရောက်တင်ပြန်၏။ဆရာကြီးဥပိုးချစ်သည်တံတန်းပြီးတံတန်းလှည့်၍တင်လေ၏။တင်ပြီးလင်လှည့်ရီးလှရေခိုင်ထားလေ၏။မောင်မြိုင်သည်အင်္ဂလိပ်ကျောင်းသားဖြစ်ရာမြမစာ၌အခက်အခဲလွန်စွာတွေ့နေလေတော့ဤထို့နောက်၎င်း၏အနီးမှမင်းလေးကဟဲ့ကောင်လေးနေမရေးဘူးလားဆရာကြီးနှင့်ကိုရိုက်လိုက်မယ်ဟုပြောလိုက်ရာမောင်မြိုင်ကငါမှမရေးတတ်ပင်ဘဲနဲ့လို့ရေးမလဲဟုပြန်ပြောလိုက်လေဟဲ့ကောင်လေးနင်တော့နားတော့မှာပဲဟုပြန်ပြောလေငါ့ကိုဟဲ့ကောင်လေးလို့မခေါ်ပါနဲ့ငါနာမည်မောင်မြိုင်လို့ခေါ်တယ်တကယ်ကငါဟာမောင်မြိုင်လည်းမဟုတ်ဘူးဟဲ့ငါနာမည်အစ်စ်က Richard ကငါဖေကမြန်မာကျောင်းသွားမယ်မင်းနာမည်ပြောင်းရမယ်ဆိုလို့ဒီကိုလာတဲ့လမ်းမှာမောင်မြိုင်ဆိုပြီးပြောင်းလိုက်တာဟုမောင်မြိုင်ကပြောလေ၏ဤသို့နှင့်ပင်မောင်မြိုင်သည်ကြတိရွက်ွက်ရှိကျောင်းကလေးသို့ဦးဆောင်ကျောင်းနှင့်ရောက်ရှိလာခဲ့လေတော့၏နောက်တနေ့မောင်မြိုင်ကျောင်းတို့လာတော့ကပါမုတ်ထောပတ်တုတ်ထည့်ထားသောတံပူးလေးသည်လွဲ၏အတွင်း၌ပါလာလေ၏ကျောင်းမုတ်စားစင်းချိန်တို့ရောက်သောခါ၌ကျောင်းသူကျောင်းသားများသည်မုတ်ဝဲဆိုင်ရန်အတွက်အတန်းတွင်မှထွက်သွားကြလီတော်၏။မောင်မြိုင်သည်အပြင်သို့မထွက်ပင်၎င်း၏အိတ်တွင်မှတံမူးလေးကိုထုတ်၍ပေါမုတ်ထောပတ်တုတ်ကိုစားလေ၏။၎င်း၏နီးမမင်းလေးသည်မောင်မြိုင်၏နီးသူအပြင်သို့မထွက်ပင်သူသည်လှည့်လှကျင့်၍နေ၏။ထို့ကြောင့်မောင်မြိုင်ကဟဲ့နင်မုတ်စားမသွားဘူးလားဟုမေးလိုက်လေ၏။ထိုအခါမင်းလေးကခေါင်းကိုခါ၍ပြလေ၏။ဘာဖြစ်လို့မုတ်သွားမစားတာလဲ။ငါကတော့အပြင်ကမုတ်တွေဝယ်ပြီးမစားရဘူးလို့ငှဖေကမှားလိုက်တယ်။အပြင်ကမုတ်တွေမှာရင်ကောင်တွေနားတယ်လို့ပြောတယ်။ငါကရင်ကောင်နဲ့ကြွက်ကိုတိတ်ပြီးကြောက်တယ်။နင်းလဲမုတ်စားလေ။တော်ကြာကြောင်းသက်သွားရင်ဗိုက်စာနေလိမ့်မယ်ဟုမောင်မြိုင်ကပြောလိုက်လေ။ထို့ခါမင်းလေးကငါကမုတ်ဝယ်စားဖို့ပတ်စံမပါဘူးဟဲဟုပြန်၍ပြောလိုက်လေ။နင့်အမေကနင့်ကိုမုတ်ဖို့မပေးလိုက်ဘူးလားဟုမောင်မြိုင်ကမေးလိုက်လေ။ထို့ခါမင်းလေးကငါမမေမရှိတော့ဘူးဟဲဟုပြောလိုက်ရာမောင်မြန်ဒီမိမိကဲ့သို့အမေမရှိသူဖြစ်ကြောင်းသိသွားတော့ကြောင်းတနာရည်သွားလေတော့ဤနင်းလဲငါလိုပဲပေါ့ထားပါတော့ဟင်
နင့်ဖေကရောမှုဖို့မပေးလိုက်ဘူးလားဟုမောင်မြိုင်ကမေးပြန်လေ၏ထိုကမင်းလေးကငါမအဖေလည်းမရှိတော့ဘူးဟဲ့ဟုပြောလိုက်ရာမောင်မြိုင်ကအိုးနင်ကငါထက်ဆိုးတာကိုဒီလိုဆိုရင်နင်စာနေမှာပေါ့ဟဲ့ရော့ရော့ရော့ငါစီမှာမဟုတ်ပါတယ်ဟုဆိုက၎င်းနဲ့ပါလာသောပေါင်မုတ်နှစ်ချက်နဲ့တစ်ချက်ကိုမင်းကလေးအားပေးလိုက်လေ၏တို့ရတွင်မင်းကလေးကမယူဘဲကြည်နေလေ၏ယူပါဟဲ့နင်ကလည်းဘာဖြစ်လို့ကြည်နေတာလဲငါ့ကိုအားမနာပါနဲ့ငါနှက်ဖြန်ကြရင်နှင့်တော့ပါပူပြီးတော့ယူလာပါမယ်ငါတို့အိမ်မှာပေါင်မုတ်တွေအများကြီးရှိပါတယ်ယူပါဟဲ့ဟုဆိုကမောင်မြိုင်ကမင်းကလေးလက်ကိုဆွဲ၍လက်သွင်းတို့ပေါင်မုတ်ထောပတ်တုတ်တစ်ချက်ကိုထည့်ပေးလိုက်လေတော့၏ထို့နောက်စားပါဟင်အာမနာပါနဲဟုမောင်မြိုင်ကပြောရာမိန်းကလေးလည်းတကြိမ်တခါမျမစားဘူးတော့ပေါမုတ်ထောပတ်တုတ်ကိုစားပြီးလင်ရှက်ကိုရှက်ကန်းနဲ့မောင်မြိုင်အားပြုံးပြလေ၏ထို့သို့ပြုံးပြချင်းတည်ပြီးလင်မိန်းကလေးနှင့်မောင်မြိုင်ထံမှစားရသောပေါမုတ်ထောပတ်တုတ်အတွက်အပေးနိုင်ဆုံးသောအဖိုးခဖြစ်ပြီးတော့၏ပေါမုတ်စားပြီးတော့ခါ၌မိန်းကလေးသည်တောက်ရည်အိုးစင်တို့သွားကရေတစ်ခွက်ခတ်တောက်လေ၏ပြီးလင်မောင်မြိုင်အတွက်ပါရေတစ်ခွက်ခတ်ယူလာရတော့ဤထိုခါမောင်မြိုင်ကတိုင်းကျူးဟုပြောလိုက်ရာမင်းလေးကအဲ့ဒါဘာပြောတာလဲဟုမေးလေတော့ဤကျေးဇူးတင်ပါတယ်လို့ပြောတာငါကနင့်ကိုမှုတ်တစ်ချက်ကျွေတယ်နင်ကငါကိုရေတစ်ခွက်တိုက်တယ်နင်းနဲ့ငါနဲ့တငယ်ချင်းဖြစ်သွားပြီနင့်နာမည်ဘာတူလဲဟုမောင်မြိုင်ကမေးလိုက်လေဤမနက်ကဆရာကြီးနာမည်ခေါ်တော့ကနင်မှတ်မထားဘူးလားဟုမင်းလေးကမေးလိုက်လေဤထိုခါမောင်မြိုင်ကငါဘာကူမှမှတ်မထားဘူး။ဘာဖြစ်လို့လဲဆိုတော့ចောင်းသားတွေကအများကြီးပဲဟာ။အလုံးကိုဘာဖြစ်လို့မှတ်ရမှာလဲ။ငါတို့ဆရာကြီးတောင်မှအခုထိနာမည်တွေအလုံးမမှတ်မိသေးဘူး။ဒါကြောင့်နာမည်ခေါ်ရင်စာအုပ်ကြီးဖွင့်ပြီးခေါ်ရတာပဲ။ဒီအတန်းထဲမှာဆရာကြီးမှတ်မိတာတယောက်ပဲရှိတယ်။အဲ့ဒါဟိုးရှိမှထိုင်နေတဲ့လှပီဆိုတဲ့အကောင်ပဲဟုပြောလိုက်လေ။ငါနာမည်မှတ်မြလေမှတ်ထားတော့ဟုမင်းလေးကပြန်ပြီးပြောလိုက်လေ။မှတ်မိပါတယ်ဟဲ့။ငါလဲဆရာကြီးလိုပဲနေမှာပါဒီအတန်းထင်းမှာဘဲတုနာမည်မှမှတ်မိမှာမဟုတ်ဘူးမှတ်မြလေးနာမည်တစ်ခုတည်းပဲမှတ်မိမှာဟုမောင်မြိုင်ကပြောလိုက်ရာမှတ်မြလေးကပြုံးလိုက်လေပြုံးသောခါ၌တတက်ကလေးနှစ်ချောင်းပေါ်လာပြီဖြစ်ရာမောင်မြိုင်ကမှတ်မြလေးနင်သိမ့်လှတာပဲနော်ဟုပြောလိုက်လေလှတော့ဘာဖြစ်တလဲဟဲဟုမှတ်မြလေးကမေးလိုက်ရာမောင်မြိုင်ကငါ့မိနဲ့တူတာပေါ့ငါ့မိတက်ပုံကိုငါကြည့်တာနင့်လိုပဲလှတယ်ငါမိတပ်ပုံကိုငါညတိုင်းရှိခိုးပြီးအိပ်ရတယ်။နင့်ကိုလည်းညတိုင်းရှိခိုးပြီးအိပ်မယ်ဟုပြောလိုက်လေမမလေးက။ဟင်းတောက်တီးတောက်တဲ့တွေဟဲဟုအလန့်တကြားပြောလိုက်လေ။အေးအဲ့ဒါနင့်ကိုမေးရအောင်မင်း။ငါတို့အိမ်မှာသမင်းချက်တဲ့ဒေါ်ချန်းစိန်ဆိုတဲ့မိမကြီးလည်းအဲ့ဒီတောက်တီးတောက်တဲ့ဆိုတဲ့ဇကားကိုမကြာခဏပြောတယ်။တောက်တဲ့ကိုတော့ငါကောင်းကောင်းသိပါတယ်။တို့အေဘီယန်ကျောင်းနောက်ကတစ်ပင်ခေါင်းထဲမှာအများကြီးရှိတယ်။ငါမသိတာကတောက်တီးဆိုတဲ့ကောင်ပဲ။တောက်တီးဆိုတာဘယ်လိုကောင်လဲဟဲ့ငါ့ကိုပြောပြစမ်းပါဟုမောင်မြိုင်ကပြောလေ။နင်ပါရီရှောင်မင်းနေတာလဲမောင်မြိုင်ငါလဲဘဲတိမလဲဟဲ့ဟုမတ်မြလေးကပြန်ပြီးပြောလေ။မောင်မြိုင်ကနင်မသိတဲ့စကားကိုနင်ပါဖြစ်လို့ပြောတာလေ။ငါတော့မသိတဲ့စကားကိုဘယ်တော့မှမပြောဘူး။အဲ့ဒီတော့နင်နောက်တစ်ခါပြောရင်တောက်တဲ့အထိပြောတောက်တီးမထည့်နဲ့ဟုပြောလိုက်ရင်မတ်မြလေးကရည်လေ။ထို့နောက်မောင်မြိုင်ကပင်ငါ့မိတက်ပုံထဲမှာပန်းလေးတစ်ဝင်ပန်ထားတာကိုတွေ့ရတယ်။နင်းလဲပန်းလေးတစ်ဝင်ပန်ပါလားဟင်။ငါတို့ဆေးရုံမှာပန်းပင်တွေရှိတယ်။ငါခုလာခဲ့မယ်ဟုပြောလိုက်ရာမမလေးကခေါင်းကိုငိမ့်ပြလိုက်လေ။ထိုချိန်၌မှပင်ဆရာကြီးဥပိုးချစ်တီကြောင်းတက်ခေါင်းလောင်းကိုတီးလိုက်လေတော့ဤ။တောက်တီးတောက်တဲ့နောက်တစ်နေ့တွင်မောင်မြိုင်သည်ကြောင်းတို့လာရာ၌မမလေးအတွက်ပေါင်မုံများထည့်လာလေ၏။ထို့ပြင်ဆေးရုံရှိတွင်ပေါက်နေသောနေစီပင်မနေစီပန်နီနီရဲရဲလေးတပွင့်ကိုလည်းမမြလေးတို့ခူးလာလေ၏။ကျောင်းတို့ရောက်လင်မောင်မြိုင်သည်မမြလေးချက်တောင်စီစပင်ဆုဆုလေးတို့သူ၏နေစီပန်ပွင့်လေးကိုထိုးဆိုင်ပေးလိုက်လေ၏။ထိုးထိုးထိုးဆိုင်ပေးပြီးလင်မမြလေးမျက်နှာကိုတေးချစွာကြည့်၏။မမြလေးကရှက်သည်ဟုဆိုကခေါင်းကလေးကိုငုံထားလိုက်လေ၏။ဘာဖြစ်လို့ခေါင်းငုံထားရတာလဲမမြလေးရဲ့။နင်ဟာလေငါ့အမိနဲ့တိတ်တူတာပဲ။အဲ့ဒီအကြောင်းကိုငါတို့အိမ်ကဒေါ်ချန်းစင်ကြီးကိုငါပြောပြလိုက်တယ်။အဲ့ဒီတော့ဒေါ်ချန်းစင်ကြီးကလူဝင်စားလို့ပြောတယ်။နင်ဟာငါ့မိပြန်ပြီးဝင်စားတာဖြစ်မှာပဲ။နင်ကောင်းမှအခုလိုပန်းလေးပန်လိုက်တာလေ။ဓာတ်ပုံထဲကငါ့မိနဲ့အတော့ကိုတူသွားတယ်။
နင်းကငါမေဖြစ်နေရှ िख ိုးမေဟဲဟုမောင်မြန်ကပြောရာမမလေးကဟဲတောက်တီးတောက်တဲ့အဲအဲရောင်လို့ရောင်လို့တောက်တီးတောက်တဲ့အဲမဟုတ်သေးပါဘူးတောက်တဲ့တောက်တဲ့နင်းငါကိုမရှ िख ိုးပါနဲ့ငါငရဲကြီးမှာပေါ့ဟဲဟုထိတ်ထိတ်ပြပြနဲ့ပြောလိုက်လိမောင်မြန်ဒီမမလေးမျက်နှာကိုတေးချစွာကြည့်ပြီးလင်နင်ပြောတဲ့ငရဲအကြောင်းကိုဒေါ်ချန်းစိန်လည်းငါ့ကိုပြောပြတယ်ဟဲ့ငရဲပြီမှာဒေအိုးကြီးရှိတဲ့ဟဲ့အလူအိမ်မှာဟင်းချက်တဲ့ဒေအိုးထက်ကြီးတယ်တဲ့မဟုတ်တာလုပ်တဲ့လူတွေအားလုံးအဲ့ဒီဒေအိုးကြီးထဲမှာထည့်ပြီးစီနဲ့ကြိုတယ်တဲ့လူတွေကများတော့အဲ့ဒီဒေအိုးရဲ့အဝဟာစာကနာ2400ချဲ့တယ်လို့ပြောတယ်ခုပြောလိုက်လိထိုခါမမလေးကစာကနာ2400ဆိုတာတော့ဟုတ်မယ်မထင်ပါဘူးဟဲ့ယူဇနာ2400ဖြစ်ပါလိမ့်မယ်ဟုတ်ပြောလိုက်လေ sorry နင်ပြောတာမှန်နေဇာကနာမဟုတ်ဘူးဟဲ့ယူဇနာငါတေချာမှတ်မိပါတယ် why yuzana is equal to တက်သီးမိုင်ဟုမောင်မြိုင်ကပြောလိုက်လေထိုနေ့ကဆရာကြီးဦးဘိုးချစ်ဒီမောင်မြိုင်ဤလက်ရည်လှစာအုပ်ကိုကြည့်၍မဲလက်ရည်တင်ညက်နဲ့ကောင်းမယ်မဲလက်ရည်ကိုကြည့်ရတာပဲပင်ပေါက်တွေကိုကြည့်ရတယ်လို့ပဲငါចောင်းသားတွေထဲမှာလည်းရင်အညာဆုံးပြပါဆိုရင်မင်းကိုပြမှာပဲလည်းရေးလှအောင်လုပ်ရမယ်ကွာအဲ့ဒီတော့ဒီလိုလုပ်ကွာတခြားဘာစားမှမရှိနဲ့မင်းဒီနေ့ဖို့ဝါလုံးတစ်ထောင်ရေးရမယ်ဟုပြောတဲ့ဖြစ်မောင်မြန်လည်းဝါလုံးတစ်ထောင်ရေးရရှာနေတော့ဤကျောင်းမုတ်စားစင်းတော့ခါတွင်မူမမလေးနဲ့တူမုတ်စားခဲ့လေဤထို့နောက်ကျောင်းပြန်တက်လေမူဝါလုံးများကိုရေးရပြန်လေဤထိုနေ့ဖို့ကျောင်းဆင်း၍အိမ်တို့ပြန်ရတော့ကထိုအဖြစ်ပြက်ကိုမောင်မြန်ဒီဒေါ်ချန်းစင်ကြီးအားပြောပြလေ၏ထိုအခါထမင်းချက်ဒေါ်ချန်းစင်ကြီးကဘွာလုံးရေးရတယ်ဆိုတာနင်းနေနော်တော်တန်မိုးရှိတာမဟုတ်ဘူးအဲ့ဒါဟာဖိုးဖိုးအောင်လုပ်တွေတို့တိုင်းမိကြီးတာယာဝပြောမဲ့အလုပ်တွေပေါ့ကွယ်ဟုဆိုကဝါတစ်လုံးမှနှလုံးနှလုံးမှလေးလုံးစသဖြင့်နှစ်ဆတို့တင်ချဖြင့်တိုးတက်များပြားသောသောဖိုးဖိုးအောင်၏ထုတ်ပတ်တီကိုဒေါ်ချန်းစင်ကပြောပြလေတော်၏ထိုကမောင်မြိုင်ကဒေါ်ချန်းစိန်စကားကိုလွန်စွာသဘောကျသွားပြီလင်။အဲ့ဒီအကြောင်းကိုပြောပြရအောင်မယ်ဟုဆိုလေ။ဘယ်သူကိုပြောရမှာရောရစ်ချက်ရဲ့ဟုဒေါ်ချန်းစိန်ကမေးလိုက်ရာမောင်မြိုင်ကလူဝင်စားကိုပြောပြရမှာပေါ့။ကျွန်တော်မေလူပြန်ဖြစ်ပြီ။ကျွန်တော်နဲ့အတူကြောင်းတက်နေတယ်လေ။ဒေါ်ချန်းစိန်မေ့သွားပြီလား။သူ့ကိုကျွန်တော်ပြောပြရမယ်လေဟုပြောလိုက်လေ။ထိုကဒေါ်ချန်းစိန်က"အိုးမှတ်မိပြီမှတ်မိပြီ။မနေ့ကပြောတဲ့မိန်းကလေးလား"ပြောပြလိုက်ပါကွယ်ဒါနဲ့ပြောရအောင်မင်းတချို့လူဝင်စားတွေဟာဖေမှန်အမှတ်ပါတယ်ရစ်ချက်ရဲ့အဲ့ဒါမမလေးမကပါသလားမဆူနိုင်ဘူးကွယ်ဟုပြောလိုက်လေတော့ဤအဲ့ဒါတော့ကျွန်တော်မပြောတတ်ဘူးဒေါ်ချန်းစိန်ရဲ့နှက်ဖြတ်ကြောင်းရောင်းမှဖင်လန်ကြည့်ရမှာပဲဖေမှန်အမှတ်ပါရင်တော့တေချာပြီနော်ဟုပေါင်မြိုင်ကမေးလိုက်ရာတေချာပါပြီကိုရစ်ချက်လေးရဲ့ဟုဒေါ်ချန်းစိန်ကပြောလိုက်လေဤထို့နောက်နောက်တစ်နေ့ကြောင်းတက်တော့ခါ၌ရစ်ချက်ကိုပေါင်မြိုင်ကမမလေးဟာမမလေးနေဖင်ကိုငါလှန်ကြည့်ချင်တယ်ဟုပြောလိုက်ရတွင်မမလေးဒီမျက်လုံးပြွ့၍သွားလေ၏အိုးဘေးဖြစ်မှာတော့ဘာရီလာပြောနေတာလဲမောင်မြန်ရဲ့ဟုမမလေးကပြောလိုက်လေ၏နေဖင်မှာအမှတ်ကြီးပါရင်တော့နေဟာလူဝင်စားအစ်စ်ပင်တချို့လူဝင်စားတွေတော့မဖြစ်နိုင်ဘူးနေဟာငါမေဝင်စားတာပဲဖြစ်ရမယ်ဟုမောင်မြန်ကပြောလေ၏မဖြစ်နိုင်တာဟင်ငါလည်းမလှန်ချင်ပါဘူးပြီးတော့ဆရာကြီးရိုက်လိုက်မယ်ဟုမမလေးကမျက်နာတီတီနဲ့ပြောလိုက်လေ။ဆရာကြီးရိုက်မှဆိုလို့မလန့်ကျင်တာလားမမလေးဟုမောင်မြိုင်ကမေးလိုက်လေ။အေးဟုတ်တယ်ဟုမမလေးကပြန်ပြောလိုက်လေ။အေးလေအခုတော့ဆရာကြီးရိုက်မှာပေါ့။ငါတို့ကြီးလာလို့ဆရာကြီးမရိုက်တော့တဲ့အချိန်ကျရင်ကြီးကြတာပေါ့။အဲ့ဒါလေးတစ်ချက်နှင်းကောင်ကရှ िख ိုးပါမယ်ဟဲဟုမောင်မြိုင်ကပြောလိုက်လေ။ထိုနေ့အဖို့၌ဆရာကြီးဦးဘိုးချစ်တီမောင်မြိုင်ဝါလုံးများကိုစစ်ဆေးပြီလင်မဲဝါလုံးတွေမဝိုင်းသေးဘူးကနောက်ထပ်ဝါလုံးတွေရေးရအောင်မယ်ဟုပြောလိုက်ရာမောင်မြိုင်ကဆရာကြီးကျွန်တော်လက်ရေးလှတဲ့အခါမှာကျွန်တော်လည်းဘိုးဘိုးအောင်ဖြစ်သွားမယ်ဟုပြောလိုက်တဲ့ဖြစ်ဆရာကြီးဦးဘိုးချစ်တီ၎င်းအားနောက်တီးနောက်တော့ပြောရပါမည်လားဟုဒေါ်ရအမျက်ချောင်းချောင်းထွက်ကမောင်မြိုင်အားချိန်လုံးစာကြွေးလေတော့ဤထို့ကြောင့်အင်္ဂလိပ်ကျောင်းသားရစ်ချက်တီမြန်မာကျောင်း၌မောင်မြိုင်မီဖြစ်မြန်မာကျောင်း၏ချိန်လုံးကိုစတင်မီးစမ်းခွင့်ရလီတော်၏မောင်မြိုင်သည်အိမ်ရောက်တော့ခါတွင်ကျောင်း၌ချိန်လုံးဖြစ်အရိုက်ခံရပုံကိုပြောပြရာ၎င်း၏ဖခင်ကအဖေလဲစကမသိဘူးကဆရာတွေရိုက်တာကိုအဖေလုံးဝမကြိုက်ဘူးအခုတော့အဖေလဲသဘောကျတယ်ရိုက်လိုက်တဲ့ခါမှာနတ်ကျောတွေကနိုးကြလာတယ်အဲ့ဒါဟာကျမ်းမာရေးရှုထောက်ကကြည့်ရင်အလွန်ကောင်းတဲ့ချက်ပဲ
အဲ့ဒါအဖေအင်္ဂလိပ်မဂ္ဂဇင်းတစ်စောင်မှာ Wonderful Game ထူးဆန်းအောက်ဖွဲ့ကောင်းတော်ချိန်လုံးဆိုပြီးစောင်းမတစ်ပုတ်ရေးပြီးအင်္ဂလန်ကထုတ်တဲ့စီးချနယ်တစ်ခုကိုပို့သေးတယ်။ကျောင်းဆရာတွေဟာချိန်လုံးကိုကင်ကိုကင်ရမယ်။ပြီးရင်ကျောင်းသားကိုရိုက်ဝရိုက်ရမယ်။အဖေတော့တဘောတူတယ်ဟုပြောလိုက်ရာမောင်မြန်ကအဖေတဘောတူပေမဲ့ကျွန်တော်ဖင်တွေတော့စုပ်ပြဲကုန်ပြီဟုပြောလိုက်ရာတွင်၎င်း၏ဖခင်ဆရာဝန်ကြီးဦးတန့်သည်တဟဲဟဲရေ၍မင်းငါပြောတဲ့စကားကိုအချက်ချက်ပြန်လဲခြေပနိုင်အောင်ညံရီထက်မြက်လာပြီ။အဲ့ဒါဆရာကြီးဦးဘိုးချီရဲ့ချိန်လုံးတကိုးပဲကွာဟုပြောလိုက်လိ။အင်္ဂလိပ်ကျောင်းသားမောင်မြန်လည်းမြန်မာကျောင်း၏ချိန်လုံးတကိုးကိုလှန့်ဖြန့်သွားကဝါလုံးများကိုဝိုင်းအောင်ရေးရလီတော့၏။ထို့ကြောင့်မောင်မြန်၏လက်ရည်သည်တစတဲ့တစညီညာဝိုင်းဆက်သောအဖြစ်သို့ရောက်ရှိလာလီတော့၏။လက်ရည်လှလာသည်နှင့်မျှမမျှလေးနှင့်လည်းပို၍ရင်းနှီးလာလီတော့၏။မောင်မြန်၏မျက်စီထဲတွင်မမျှလေသည်လှပသည်ထက်လှပနေပြီလေတော့၏။မောင်မြန်ကကျောင်းကိုတက်ရသည်မှာပျော်၍နေလေတော့၏။ကျောင်းတက်ရလင်မမျှလေနှင့်တွေ့ရသည်ဖြစ်၍ကျောင်းပိတ်တော်ရက်များကိုပင်မုံတီးလာလေတော့၏။မောင်မြန်၏နှုတ်နယ်သောနှလုံးသားသည်မမျှလေသည်ဟုသောကျောင်းနေဖက်မိန်လေးပေါ်၌တွေ့သာဆပြုလာလေတော့၏။ညဉ့်ညံသောတနာပေမစိတ်မပါဘဲဖြူစင်သောမြေသာစိတ်တသက်ဖြင့်တွေ့သာလာခဲ့သည်ဖြစ်ရာထိုသွေသာသောစိတ်သည်ပုံမူခံမြဲလာလေတော့၏။ဤသို့နှင့်ပင်မောင်မြန်နှင့်မမျှလေတို့၏အဖြစ်သည်မလွကုန်းဘူတာနှင့်လွန်စွာမဝေးသောနေရာမှဥပိုးချီအကြောင်းတွင်စတင်ခဲ့ကြလေတော့သည်။မမျှလေအားလက်ကင်ပေါ်ဝါပေးခြင်း။တနေ့တွင်မမျှလေသည်ကျောင်းသို့တက်ရ၌မိုးမိသည့်ဖြင့်နှာများမှွန်နေလေ၏။မုံစားကျောင်းစင်းချိန်ရောက်တော့ခါ၌မမျှလေနှင့်မောင်မြန်တို့သည်ထန်၍စကားပြောနေကြလေ၏ထိုခါ၌မမျှလေသည်နှကောင်းမှနှာရည်များယိုလာသည်ဖြင့်ထမိန်အထက်ဆကလေးဖြင့်တုတ်လိုက်လေ၏ထိုခါမောင်မြန်က You very daddy ဟုပြောလိုက်ရာမမျှလေကနင်ဘာပြောတာလဲဟုမေးလေ၏နင်သိညစ်ပတ်တာပဲလို့ပြောတာယော့ဟောဒီမှာလက်ကင်ဘွားယူထားနှစ်ချီထွက်ရင်ဒါနဲ့တုတ်ရတယ်ဟဲ့ထမိန်တွင်အင်ဂျီတွေနဲ့မတုတ်ရဘူးဟုမောင်မြန်ကပြောကသူ၏အိတ်တွင်မှလက်ကင်ပေါ်ဝါတထဲကိုထုတ်ပေးလေ၏ထိုအခါမမျှလေးကမောင်မြန်ပေးသောလက်ကင်ပေါ်ဝါလေးကိုဖြန့်ချလိုက်ရာလက်ကင်ပေါ်ဝါလေး၏တောင့်တွင်အချီအနီရဲရဲဖြင့်အာဆိုသည့်ဆက်လုံးလေးကိုတွေ့ရလေ၏ဒါလေးကဘာထူးထားတာလဲဟုမမျှလေးကမေးလိုက်လေ၏အာလို့ရေးထားတာငါနာမည်ရစ်ချတ်ဆိုတာရဲ့အတူကားဟုမောင်မြန်ကပြောလိုက်လေ၏မမျှလေးသည်ထိုလက်ကင်ပေါ်အဖြူလေးကို၎င်း၏ရင်ပတ်၌ကတ်လိုက်ပြီလင်ဒီလက်ကင်ပေါ်အဖြူဖြူလေးနဲ့ငါနှံ့မတုတ်ရပါဘူးဟဲဟုပြောလိုက်လေ၏တုတ်ပါဟဲ့အဲ့ဒီလက်ကင်ပေါ်မျိုးတွေငါမှအများကြီးရှိပါတယ်ဆေးရုံအတွက်ပေးတဲ့ပိတ်ဆာတွေထဲကငါအတွက်ငါအဖေဖြတ်ပြီးချုပ်ပေးထားတာငါဝတ်တဲ့အင်ဂျီဖြူလေးဆေးရုံအတွက်ပေးတဲ့ပိတ်ထဲကပဲဟဲ့ဟုမောင်မြန်ကပြောလိုက်လေ၏ပြီးတော့ဟဲ့အဝတ်တွေပိတ်ဆာတွေလက်ဆောင်မပေးရဘူးတဲ့အဲ့ဒီလိုလက်ဆောင်မျိုးပေးရင်ကွဲတက်တယ်လို့ပြောကြတယ်ဟုမမျှလေးကပြောလိုက်ရာမောင်မြန်ကငါအဖေကငါ့ကိုအဝတ်တွေပိတ်ဆာတွေအမြဲတမ်းလက်ဆောင်ပေးနေတာပဲဟဲ့ငါအဖေနဲ့ငါနဲ့တခါမှမကွဲပါလားဟုစောရကတက်လိုက်လေ၏ထိုအခါမမျှလေးကဒါတော့ငါလည်းမသိဘူးဟဲ့ဟုပြန်ပြောလိုက်လေမောင်မြန်ကနင့်ကငါပြောထားတယ်မဟုတ်လားကိုမသိတဲ့စကားကိုမပြောပါနဲ့လို့ကိုမမသိပဲဟဲ့ဘာဖြစ်လို့ပြောမှလဲဟုပြောလေဤထိုခါမမျှလေးကကောင်းပါပြီဟဲ့နင့်စကားကိုငါနားထောင်ပါမယ်ငါမသိတဲ့စကားကိုဘယ်တော့မှမပြောတော့ပါဘူးဟုဂတိပေးလိုက်လေဤအထက်ပါဖြစ်ဖြစ်များဖြစ်ပွားပြီးရက်အတန်ကြာတော့ချိန်၌မောင်မြိုင်ဒီကျောင်းတို့ရောက်လာလေဤရောက်လာရာ၌တယောက်တည်းမဟုတ်၎င်း၏ဖခင်ဆရာဝန်ကြီးလည်းပါလာလေတော့ဤဆရာဝန်ကြီးကကျောင်းဦးဆရာကြီးဦးဘိုးချစ်ဟာဆရာကြီးခင်ဗျာကျွန်တော်သားလေးကိုကျောင်းလာထုတ်တာပါကျွန်တော်နှက်ပြမနှက်ဆိုရင်ပြင်မနာကိုစေယုံအုပ်ကြီးယာထုနဲ့အလုပ်ပြောင်းရပါပြီဟုပြောလိုက်ရာကျောင်းဦးဆရာကြီးဦးဘိုးချစ်ကကဲမောင်မြိုင်မင်းရဲ့လေးလှစာအုပ်ကိုထုတ်ပြလိုက်စမ်းမင်းဖေကိုဟုပြောလိုက်ရာမောင်မြိုင်လည်းသူ၏လေးလှစာအုပ်ကိုထုတ်ပြလိုက်လိမ့်ထိုအခါဝိုင်းဆက်လှသောလက်ရည်များကိုမြင်လင်ဆရာဝန်ကြီးကကျွန်တော်သားလေးကိုအခုလိုလက်ရည်လှအောင်တင်ပေးတာကျေးဇူးတင်ပါတယ်ဆရာကြီးတိထပ်ပို့ပြီးကျေးဇူးတင်တဲ့အချက်ကတော့ကျွန်တော်သားလေးကိုချိန်လုံးနဲ့ရိုက်တယ်ဆိုတဲ့အချက်ပါပဲ
အဲ့ဒါလိုရိုက်တဲ့အခါမှာကလေးမှရှိတဲ့နပ်ကြောတွေဟာလှောက်ရှားနှိုးချသွားတဲ့သဘာဝရှိပါတယ်။အဲ့ဒါကြောင့်ကျွန်တော်သားဟာရခင်ကထပ်ပူပြီးညံကောင်းလာပါတယ်။ဒါကြောင့်ကျောင်းသားများကိုရခင်ကထပ်ပူပြီးဆရာကြီးရိုက်နိုင်ပါစေလို့ဆုတောင်းပါတယ်ဟုပြောလိုက်ရာကျောင်းဆရာကြီးဦးဘိုးချစ်သည်သူ၏ချိန်လုံးချင်းဖြင့်ဇပွဲခုံကိုဖျက်ခနှိုင်းရိုက်လိုက်လိမ့်ရိုက်တဲ့နေရာမှာတော့ဘာမှမပြောနဲ့တော့ဒေါက်တာဘိုးချစ်တဲ့တနည်းကိုချိန်လုံး၅လုံးလဲပြီးကင်ရတယ်ဟုဦးဘိုးချစ်ကပြောလိမ့်ထို့ကဆရာဝန်ကြီးကကျွန်တော်လည်းအသက်ကြီးလာတော့နည်းနည်းညံထိုင်းလာတယ်လို့ပဲအားတဲ့ခါမှာဆရာကြီးစီလာပြီးအရိုက်ခံဖို့စိတ်ကူးမိပါတယ်ဟုပြောလေ၏။ကောင်းပါရဲ့ခမ။ရိုက်ပေးဖို့ကတော့ကြုတ်ဖို့အပန်းမကြီးပါဘူး။ဒါပေမဲ့ဘယ်လိုအကြောင်းပြချက်နဲ့ရိုက်မလဲဆိုတာကိုပဲစဉ်းစားဖို့ရှိပါတယ်ဟုဆရာကြီးဦးဘိုးချစ်ကပြောလေ၏။ဒါကတော့လွယ်ပါတယ်ဆရာကြီးရဲ့။လက်ရည်မလှတဲ့အပြစ်နဲ့ရိုက်ရင်ရတာပေါ့ဗျာ။ဒါပေမဲ့အခုတော့အခွင့်မသာသေးဘူး။အစိုးရရရှိကြီးများလှုပ်တက်ရင်လာတဲ့ခါမှာညံထိုင်းတော်တဲ့ကြောင်းအဲ့ဒါကြောင်နပ်ကြောများလှုပ်ရှားနှိုးကြလာအောင်ချိန်လုံးနဲ့အရိုက်ခံတဲ့ကြောင်းတင်းစစ်တဆောင်ရေးပြီးအင်္ဂလိပ်အစိုးရစီကိုတင်သွင်းလိုက်ဦးမယ်အဲ့ဒီခါမှာအစိုးရကလက်ခံနေဆိုရင်တော့ပျော်ပျော်ပါပါကြီးတပတ်ကိုနှစ်ချိန်လောက်နေရကြောင်းဆရာတွေစီမှာအရာရှိကြီးတွေဝင်ပြီးအရိုက်ခံဖို့စီစဉ်ရင်စီစဉ်ရလိမ့်မယ်အဲ့ဒီခါမှာတိတ်ပြီးရာထူးကြီးတဲ့အရာရှိကြီးတွေကအာဏာသုံးပြီးအခွင့်အရေးပို့ပြီးမယူအောင်လို့တော့register ဆောက်တွေဘာတွေနဲ့လုံးမဖြစ်မြင်ထင်တယ်ဟုဆရာဝန်ကြီးကပြောပြလိုက်လိမ့်။ထို့ကဆရာကြီးဦးဘိုးချစ်ကအဲ့ဒီဥပဒေထွက်လာရင်တော့ကျုပ်တို့ပညာအုပ်ကိုအရင်ရရမယ်ဗျ။ဒီလူကတော့ညံထိုင်းနေပြီ။သူ့ကိုတော့ချိန်လုံးတစ်လုံးထင်းနေတောင်လုံလောက်မယ်မထင်ဘူး။ချိန်လုံးနှလုံးပြူးနဲ့ဆုံးမဖြစ်မြင်ထင်တယ်ဟုပြောဆိုလိုက်ရာဆရာဝန်ကြီးဒီတဘောကြလွန်တစ်ဖြစ်တဟဲဟဲနဲ့ရင်းနေလိမ့်။မောင်မြိုင်မမူ၎င်း၏ဖခင်ဆရာဝန်ကြီးနှင့်ဆရာကြီးတို့စကားပြောနေစဉ်နိုင်မှာပင်မမလေးထံသို့ရောက်သွားပြီဖြစ်၏မမလေးနှက်ဖြက်မနှက်စိုးကြီးမှာငါရဲ့အဖေရဲ့ပြင်မနာကိုတွားရမယ်နင်းနေတော့ခွဲရပြီပေါ့ဟဲဟုမောင်မြိုင်ကပြောရာမမလေးသည်မျက်ရည်များကျလာလေတော့၏မငိုပါနဲ့ဟင်နင်းကငါအမြဲတည်းရနေမှာပါဟုမောင်မြိုင်ကပြောလိုက်လေ၏ထိုအချိန်နိုင်မှာပင်ကျောင်းဆရာကြီးဦးဘိုးချစ်ကမောင်မြိုင်ကိုလှမ်းခေါ်တဖြစ်မောင်မြိုင်လေးမမလေးကိုထား၍ဆရာကြီးထံသို့လာခဲ့ရလေ၏ထို့ကဆရာကြီးဦးဘိုးချစ်ကကဲကဲကဲငါတပည့်ကဘိုးကျောင်းသားဆိုတော့မသိဘူးကွယ်ကို့ဆရာတမားကို့ထက်တနည်းတည့်ရက်တမနဲ့ကြီးတဲ့သူကိုကတော်ရတယ်ကွယ်ဟုပြောလိုက်ရာမောင်မြိုင်လေးမြေကြီးဖော်၌ထိုင်ချပြီးလင်ကတော်လိုက်လေ၏ဆရာကြီးကလည်းယခုကဲ့သို့ကတော်ရတော့အကျိုးအားကြောင့်သူတော်ကောင်းတရားခုနှစ်ပါးနဲ့ပြည့်စုံပြီးရင်ဤလောကအပေါ်၌လှည့်လှအောင်ရည်နိုင်သောယောက်ျားကောင်းအဖြစ်တင်းတင်းတည်တည်ကြီးနေနိုင်ပါစေကွယ်ဟုအာလုတ်တန်ကြီးနဲ့ဆုပေးလိုက်ရာဆရာဝန်ကြီးကပြောလိုက်လေ၏ထို့နောက်မောင်မြန်သည်ကျောင်းသားများဘက်သို့လှည့်၍ကတော့လေ၏ထို့ကြောင့်ဆရာကြီးဦးဘိုးချစ်သည်မျက်လုံးပြူး၍သွားလေ၏ကျောင်းသားချင်းတို့ကတော့ဖို့မလိုပါဘူးကွယ်ဟုဆရာကြီးကပြောလိုက်ရာမောင်မြန်ကတနေ့တည့်ရက်တမနဲ့ကြီးရင်ကတော့ရမယ်ဇိုးဆရာကြီးရဲ့ဒီကောင်ရင်အားလုံးကျွန်တော်ထက်ကြီးတယ်ဟုဆိုကကတော့လေဤထိုကလှပြီဆိုတော့ကျောင်းသားကတာရုတာရုတာရုတရာတီလာသူသားဇာကဟိရိဩတပတိဟုတော့သူတော်ကောင်းတရားခုနှစ်ပါးနဲ့ပြည့်စုံပြီလင်နှက်ဖြစ်လင်နှက်ချမ်းသာလူဖြစ်လင်လက်ရေးလှသောလူယောက်ျားဆရာကြီးဥပိုးချီကျောင်းသားဖြစ်ပါစေသတည်းဟုအတီပေါက်နှင့်ဆုတောင်းပေးလိုက်သည်ဖြစ်ရာဆရာကြီးဦးဘိုးချစ်ဒီလှပေအားရိုက်ရလဲအခက်မရိုက်ရလဲအခက်ဖြစ်နေလीဆရာဝန်ကြီးကမူဆရာကြီးကျောင်းသားတွေကတော့ဆရာကြီးလက်တံပြောင်းထားတဲ့အတိုင်းအတော့ကိုတော်ကြပေတာကိုဟုချီးမွမ်းကနှုတ်ဆက်၍မောင်မြိုင်အားခေါ်သွားလေတော့သည်ထွက်တော်မူနန်းကခွာတယ်နောက်တနည်းနဲ့ငားနိုင်မထိုးမီ၌မမြလေးဒီအိယာမထကမလွှကုန်ဘူးသာသို့ရောက်ရှိလာလေ၏9:15 မိနစ်တွင်စာဖို့ယထာကြီးသည်မလှကုံဘူသာတို့ဖြတ်တန်းသွားမိဖြစ်ရာထိုယထာကြီးပေါ်၌မောင်မြိုင်တို့တားဖပါလာမိကိုတိသောကြောင့်မှမြလေသည်စောင့်မျှော်နေခြင်းဖြစ်၏မောင်မြိုင်သည်မလှကုံဘူသာနီးတို့ရောက်တော့ခါ၌တတွေးကိုထွေးရန်အတွက်ပဒင်းပေါက်မှခေါင်းကိုထုတ်လိုက်လေ၏ထိုအခါမှမြလေကမောင်မြိုင်မောင်မြိုင်ဟုလှမ်းအော်လိုက်လေ၏မောင်မြိုင်သည်မှမြလေ၏အတန်ကိုကြားသောကြောင့်
ဘူဒာစင်ညံဖက်စီတို့လှမ်းကြည့်လိုက်ရာ၎င်းအားလက်ပြနှုတ်ဆက်နေသောမမျှလေးကိုဝမ်းမြောက်ဖွယ်ရာတွေ့ရလိမ့်မမျှလေးရေမမျှလေးဟုမောင်မြန်ကလက်ပြ၍အော်ဟစ်နှုတ်ဆက်လိမ့်မောင်မြန်ဤဖခင်ဆရာဝန်ကြီးကပါပရင်ပေါ့မှဦးကောင်းကိုထုတ်၍မမျှလေးအားလက်ပြနှုတ်ဆက်လိမ့်ထို့သောနှုတ်ဆက်နေရင်ပင်ယထာကြီးသည်ဝေးတက်ဝေးကွာသွားလိမ့်ထိုအခါကြမှပင်မျက်လုံးအိမ်မှမျက်ရည်များပါးပြင်ပေါ်သို့စီးကြလာလေသောဤမမျှလေးရင်၌တဆုံတစ်ခုပြုတ်ထွက်တကဲ့သို့ဟာတာတာကြီးဖြစ်သွားလေသောဤထို့နောက်မမျှလေးသည်မိယထာလန်တိုင်းဝမ်းနေကြေကွဲစွာဖြင့်ရှောက်လာခဲ့ရာယထာလန်းစုံတို့ရောက်လင်တာမွေဖွဲ့သို့သွားသောလန်တိုင်းဆက်လျှောက်လာခဲ့လေဤအိမ်သို့ရောက်သောအခါ၌6နာရီထိုးနေပြီဖြစ်၎င်း၏တော်သည်၎င်းကိုမြင်လင်ကြီးကဆော့ဆော့စီစီဘဲကိုနှံ့ကြောထသွားနေတာတော့ဟုစီး၍စုလေ၏မဟုတ်ပါဘူးတော်ရဲ့ကျမတငယ်ချင်းចောင်းထွက်ပြီးပြောင်းသွားတာကိုဘူဒာမှာသွားပြီးနှုတ်ဆက်တာပါဟုပြောတော်လေ၎င်း၏တော်ကစူပူချိန်မောင်းလေ၏၎င်း၏တော်၏သမီးများကပါဝိုင်းဝန်း၍ပြောဆိုကြလေ၏မမျှလေးမှာဝမ်းနဲ့ခြေကွဲလွန်းတစ်ဖြစ်မျက်ရည်များစီးကြလာလေ၏ထို့ခါ၎င်း၏တော်ကဒါလောက်လေးဆိုတာငိုစရာလားညီကိုပဲတုတ်ကမပြောရဲအောင်ဖြစ်နေပြီညီကိုပြောရင်ညီကငိုလိုက်ညီဦးလေးကကာစီကာစီလှုပ်လိုက်နဲ့တို့လင်များလဲညီကြောင့်တကြက်ကြက်ဖြစ်နေရတယ်ညီဒီမှာမနေရင်ကောင်းမယ်ဟုပြောလိုက်တဲ့အချိန်၌မှာပင်မမျှလေးနဲ့မမျှလေးနဲ့ရွယ်သူ၎င်းတော်ဤသမီးများသည်မမျှလေးအားဂျိုကောင်မညီမနေနဲ့ဟုဝိုင်းဝန်းမောင်းထုတ်ကြလေ၏မမျှလေးဦးလေးမှာညဘက်တွင်အလုတ်ဆင်းရသောကြောင့်အိမ်တို့ပြန်မလာသေးပေမမျှလေးသည်ခေါင်းကိုငုတ်၍အိမ်ပေါ်သို့တက်မီပြုလို့ရာအသောဤတမီးများကဖက်နှက်များကိုကောက်၍ကန်ကြ၏ပြီးလင်ညီတက်ရဲတက်ကြည့်စမ်းအိမ်ပေါ်တက်ရင်ဖက်နှက်နဲ့ရိုက်ချမယ်အဖေကိုလည်းတို့ပြောမယ်ညီရှိရင်တို့မနေဘူးဟုဝိုင်းဝန်းပြောကြလေ၏ထို့သို့ပြောကြခြင်းမှာအတော်လို့သူက၎င်း၏တမီးများကိုလက်သီးထိုးတင်ထားပြီးကြောင်းကိုမမျှလေးရိတ်စားမိလေ၏ထိုကြောင့်မမျှလေသည်အိမ်ပေါ်သို့မတက်ဝင်ပင်အိမ်နှင့်မလန့်မကန်တစ်ပင်အောက်တွင်ထိုင်နေရလေ၏ထိုက၎င်း၏တော်သည်တစ်ပင်အောက်သို့လာပြီးလင်ညီကဒီကစောင့်ပြီးညီဦးလေးကိုချွေးမလို့လားစိတ်မကူးနဲ့ကောင်းမ၏ညီကိုအိမ်မှာလက်ခံရမယ်ဆိုရင်ငါပါအိမ်မှာမနေဘူးဆင်းမယ်အဲ့ဒါလို့ဆိုရင်ညီဦးလေးကညီကိုလက်ခံမှာမဟုတ်တော့ဘူးညီကိုသားရင်ယထာလမ်းမှာယထာကြိတ်ခံပြီးတေးဖို့ပဲရှိတော်တယ်ဟုပြောရာမမျှလေးသည်၎င်းဦးလေးအကျက်ဆိုင်မိပေကိုတွေးမိလေ၏နောက်ဆုံးတွင်ဦးလေးဖြစ်သူယထာကြိတ်ခံ၍တေးချင်းတည်သွားနိုင်မည်ဖြစ်ကြောင်းကိုစဉ်းစားမိလေ၏ထို့ကြောင့်အိမ်မှထွက်လာပြီးလင်၎င်း၏ဆရာကြီးဥပိုးချစ်တန်တို့သွားရောက်ကအဖြစ်ပြအကျိုးကြောင်းကိုပြောပြလေ၏ထို့ကဆရာကြီးဥပိုးချစ်က၎င်း၏ထံတွင်လက်ခံလိုက်ပြီးလင်မမျှလေးဦးလေးကိုခေါ်ယူကအကျိုးအကြောင်းကိုပြောပြလေ၏မမျှလေးဦးလေးလေဆရာကြီးရဲ့ကျွန်တော်အိမ်မှာလည်းထားလို့မဖြစ်ဘူးဆရာကြီးစီမှာပဲခိုင်းချင်ရခိုင်းဖို့ခေါ်ထားပါတော့ဒီကလေးရဲ့ကံကတော့စိုးပါတယ်ဟုပြောလေဤထို့ကဆရာကြီးဥပိုးချစ်ကကဲဒီနှစ်လေးတအောင်ရင်ငါတပည့်ကကြောင်လဲဆက်ပြီးမတက်နိုင်တော့ဘူးဆရာကြီးကလည်းခေါ်ထားဖို့ရည်ရှိမှမသင့်လျော်ဘူးဆရာကြီးကိုယ်တိုင်ကအိမ်ယာရှိတာမဟုတ်ဘူးကြောင်းမှာပဲနေရတာမဟုတ်လားအဲ့ဒီတော့ဒီနှစ်လေးတန်းဖြည့်ပြီးတဲ့အထိတော့ဆရာကြီးလက်ခံမင်းလေရအောင်ပြီးရင်တော့ငါတပည့်မမျှလေးဝါသနာပါတဲ့ပညာတစ်ခုခုကိုတင် जा ဖို့ဆရာတူဦးစီမှာအနှံ့ပြီးမင်းအဲ့ဒီတော့မမျှလေးဆက်ချုပ်တင်ချင်လားဈေးရောင်းတင်ချင်လားရက်ကန်းတင်ချင်လားကြက်ရပြောခွေတင်ပေးနိုင်တဲ့ဆရာစီကိုတခါတည်းအပ်ပေးလိုက်မယ်ဟုပြောလေ၏ထို့အခါမမျှလေးကဆရာကြီးရဲ့ကျမဇက်တပင်အစိုးကဝါသနာပါပါတယ်လေတအောင်ပြီးရင်အဲ့ဒီပညာသင်ပေးနိုင်မဲ့ဆရာစီကိုအနှံ့ပေးပါဟုမျက်ရည်များစီးကြလက်ပြောလေ၏ထိုအခါဆရာကြီးကကောင်းနေငါတပည့်ထဲမှာဇာမင်းသမီးမရှိသေးဘူးဆရာကြီးစီမံပေးမယ်မော်လမြိုင်မြို့ကမင်းသမီးမတ်ငွေကြိုင်းဆိုတာနာမည်ကြီးပေါ့ကွယ်သူ့စီကိုဆရာကြီးလိုက်အပ်ပေးမယ်မတ်ငွေကြိုင်းဟာဆရာကြီးနဲ့အင်မတန်ခင်သာဟုအာရဝန္ဒာပြောလေ၏ထိုနောက်တွင်ကမမျှလေးသည်ဆရာကြီးဥပိုးချစ်၏ကျောင်းမှပင်လေးတန်းဆံမေးပွဲအောင်မြင်ခဲ့လေတော့၏ထိုကဆရာကြီးဥပိုးချစ်သည်မမျှလေးအတွက်တကောက်ဖာကလေးတစ်လုံးဝယ်ပေးသည်၏
ထို့ပြင်ဈေးချုပ်အင်ဂျင်ကလေးများနှင့်တရက်ထည့်လုံးကြီးကလေး၃လေးထည့်လေးဝယ်ပေး၏ထို့နောက်ဆရာကြီးသည်မှန်မြလေးအားခေါ်ကမော်လမြိုင်မြို့သို့သွားလေတော်၏မော်လမြိုင်မြို့သို့ရောက်လျှင်ဆက်မင်းသမီးမတ်ငွေကြိုင်အားရှာဖွေလေ၏တွေ့သောအခါ၌မတ်ငွေကြိုင်သည်ဆရာကြီးဦးဘိုးချင်အားရင်းရင်းနှီးနှီးပင်ဟဲ့ဘယ်သူများလဲမှတ်တယ်ဖိုးချစ်ပါလားကလေးတယောက်နဲ့ဘယ်ကဘယ်လိုရောက်လာတာတုံးဟုမေးလိုက်လေ၏နှင်းစီကိုပဲတမင်လာတာငွေကြိုင်ရေဟောရာကငါတပည့်လေငါကြောင့်ကလေးတန်းအောင်ထားတာလက်ရေးတိတ်ပြီးလှတယ်ဟုဦးဘိုးချစ်ကပြောလိုက်ရာဒေါ်ငွေကြိုင်ကနှင်းကြောင့်သာလက်ရေးလှတာကိုထိတ်မပြောစမ်းပါနဲ့ငါသိပြီးသားပါအဲ့ဒီတော့နင်းတို့ကိစ္စပြောစမ်းပါဦးဟုမေးလိုက်လေဒီကလေးမကမိဘလည်းမရှိချာဘူးပြီးတော့သူလှုပ်ချင်တာကလည်းနင်းတို့လိုဇမင်သမီးအငိတ်မင်းသမီးလှုပ်ချင်တာအဲ့ဒါကြောင့်နှိစီလာပြီးအပ်တာပဲနေခိုင်းဖို့စီဖို့လည်းရတာပေါ့ဟဲ့ပြီးတော့သူ့ကိုလည်းပညာသင်ပေးပါဦးဟုဥပိုးချစ်ကပြောလေထိုကတော်ငွေချိုင်ကအတော်ပဲဟဲ့ငါလည်းတိုးတိုးဖို့တိုင်ပင်ဖက်မင်းလေးတယောက်လိုချင်နေတာခိုင်းမို့စီဖို့တဘောမထားပါဘူးငါတော့ကန်ကောင်းလို့တမီးလေးတောက်ရတာပဲလို့တဘောထားပါလေငါမိတ်ကြီးလည်းဆုံးသွားတာသုံးနေရှိပြီဟုပြောလိုက်လေဥပိုးချစ်ဒီမမြလေးအားဒေါ်ငွေချိုင်အိမ်၌အနှံပြီးနောက်ပြန်သွားလေတော်ဤမမြလေးဒီမိမိတစ်ကြိမ်တစ်ခါမြမြင်တွေ့ဘူးချင်းမရှိသောမိမကြီးထ၌နေရပြန်ပြီတကားဟုအောင်းမိကမိမိဖြစ်ကိုဝမ်းနည်းလာပြီလင်မျက်ရည်များတွေစီးကြလာလေဤထိုကတော်ငွေချိုင်ကဟဲ့သမီးလေးမငုံနဲ့မငုံနဲ့အမေနဲ့နေရင်ပျော်သလိုနေကွယ်ဒီအိမ်မှာတူသားမီးနှစ်ယောက်ပဲရှိကြတာအခုဟာမိုးတွင်မလို့ဇက်ကနားနေတာဇက်ထွက်တဲ့အချိန်ဆိုသိပ်ပြီးပျော်ဖို့ကောင်းတာတမျိုးပြီးတမျိုးတနေပြီးတနေကားလိုက်ခုံလိုက်စားလိုက်တောက်လိုက်နဲ့ပေါ့ဤအဲ့ဒီမှာညီလေးမျက်စိရည်နားရည်ဝပြီးမတင်ဘဲနဲ့ကိုတက်သွားမှာပါလူတာကလေးတွေကိုတော့အမေကပြပြီးမှာပေါ့အခုတော့အမေကလည်းကနိုင်ခုံနိုင်သေးတယ်လေ။နောက်မကနိုင်မခုံနိုင်တဲ့အချိန်ကျရင်ငါသမီးကအမေကိုတလှည့်ပွဲကပြီးချွေုံပုတ်ကွယ်ဟုပြောလိုက်တော့ခါတွင်မမြလေးသည်လွန်စွာအားရှိသွားလေတော်၏။ထို့နောက်ဒေါ်ငွေကြံသည်မမြလေးအားဈေးသို့ခေါ်သွား၍အထည်ဆများဝယ်ကာအင်ဂျီများတိုင်း၍ချုပ်ပေးလေ၏။ဆက်မင်းသမီးများဝတ်သောဂရောင်းအင်ဂျီနှင့်ဗလာထမိန်လေးတစ်ထည်ပါချုပ်ပေးလေ၏။ဤသို့နှင့်ပင်မမြလေးနှင့်ဒေါ်ငွေချိုင်ကြီးသည်ဇက်မထွက်မီအချိန်၌ချက်ပြုတ်စားတော့ရင်းနှင့်သာလျှင်အချိန်ကုန်လေ၏ထိုအချိန်တွင်၌ဒေါ်ငွေချိုင်ကြီးကမမြလေးအားတချင်းဆိုချင်းနှင့်စီဝါစရီများကိုတင်ကြားပြသပေးလေ၏ဇက်ထွက်တော့ခါ၌မမြလေးသည်ဒေါ်ငွေချိုင်ကြီးနှင့်လိုက်ပါသွားရလေ၏ဒေါ်ငွေချိုင်ကြီးမှာအရွယ်အတော်ရနေပြီဖြစ်သောကြောင့်နောက်ပိုင်းမင်းသမီးကြီးခမ်းမထွက်ရလေ၏မမြလေးဒီဒေါ်ငွေချိုင်ကြီးအတွက်ဝေယာဝိဆာများဆောင်ရွက်ပေးရ၏ပြီးလင်အခြားသောမင်းသမီးများမင်းသားများလူရှင်တော်များကကြခုံကြသည်ကိုကကြအတွင်မှအားရအောင်ကြည့်ရှုနေလေတော့၏သူတို့ဆိုတကယ်သို့လိုက်ဆို၏သူတို့ကတကယ်သို့လိုက်ကလေ၏ဤသို့နှင့်ပင်ဆိုချင်းကချင်းလုံး၌အတော်အတန်ဖြစ်မြောက်လာလေတော့၏တခါတရံဇက်ခွေ၌ကလေးခန့်ကလိုလင်မမြလေးသည်ဆက်ရော့ဖြင့်ထွက်ရလေ၏ထို့ကြောင့်မမြလေးသည်ပရိသတ်ကိုလည်းကြောက်ရွံ့ခြင်းမရှိတော့ပေဤသို့နှင့်ပင်မမြလေးသည်တစ်နှစ်တည်းတစ်နှစ်ဇက်ရည်ဝလာလေတော့၏အရွယ်ကလေးလည်းရလာပြီဖြစ်ရာရိန်းထဲတွင်ဝင်ကပြရသဖြင့်ရိန်းကခပင်ရလေတော့၏မမြလေးသည်တစ်နှစ်တည်းတစ်နှစ်အရွယ်ရလာတကဲ့သို့ဒုံငွေချန်ကြီးမှာတစ်နှစ်တည်းတစ်နှစ်အရွယ်ကျသွားလေတော့၏မမြလေး၁၉နှစ်သမီးတို့ရောက်တော့ခါ၌ဒေါ်ငွေချိုင်ကြီးသည်ကျမ်းမာရင်ညံ့ဖြစ်လာပြီဖြစ်သည်ဖြစ်ဇက်ပင်မကနိုင်တော့ချေထို့ကြောင့်မမြလေးသည်ကာရွေ့ကြွေးရင်တာဝန်ရှိလာလေတော့၏အမေမကပါနဲ့တော့မီရင်သမီးပဲကပါတော့မယ်ဟုပြောလိုက်ရာတွင်ဒေါ်ငွေချိုင်ကဇက်ထဲလိုက်ရင်ရင်ကြီးကနေရမယ်တိုးတက်မှာမဟုတ်ဘူးအငိမ့်ထဲလိုက်ရမယ်ကွအငိမ့်ထဲမှာဆိုတော့စာပြီးလောက်ရကလေးကရှေ့ထွက်မင်းသမီးနောင်ကို့မှာရေချင်းပြစ်လာရင်ခေါင်းဆောင်မင်းသမီးဖြစ်လာမယ်လူကလည်းတော်မင်းစမ်းကလည်းရှိမယ်ဆိုရင်နမည်ကြီးသွားနိုင်တယ်ဟုပြောလေတော်၏ထိုခါမမြလေးကအမေကြိုက်တယ်လို့စီမံပါလေတမီးကတော့ကဖို့တည်တာကလို့ရတဲ့မြပတ်စံအမေကအကုန်လုံးအမေအမေဘာမှမလုပ်နဲ့အိမ်မှာငြိမ်ငြိမ်ကလေးနေဟုပြောလေတော်၏
အဲ့ဒီတော့ဒီလိုစဉ်းစားတယ်တမီးရဲ့အမေတို့မော်လမြိုင်မှာရှိတဲ့မြိုင်မဟာအငိမ့်ဖွဲ့ဆိုတာတမီးသိတယ်မဟုတ်လားအဲ့ဒီကအငိမ့်ထောင်ဆရာမမြစိန်ဆိုတာကအမေနဲ့ခင်နေအရင်တုန်းကတွေ့ပြီးအလုပ်လုပ်ဘူးတယ်အမေသူ့စီမှာသွားပြီးတမီးကိုအပ်ပေးမယ်ဟုဒေါ်ငွေချိုင်ကပြောလေမမြလေးလည်းတဘောတူလိုက်လေထို့ကြောင့်ဒေါ်ငွေချိုင်ဒီမမြလေးကခေါ်၍မြိုင်မဟာအငိမ့်ပန်ရှင်ဒေါ်မြစိန်စီတို့သွားကမမြစိန်ရေဟောရငါသမီးပဲညီရဲ့မြိုင်မဟာအငိမ့်မှာအလုတ်လုတ်ချင်တယ်ဟုပြောလိုက်ရာဒေါ်မြစိန်ကအတော်ပါပဲတော့ဒီမှာလဲရှစ်ထွက်တယောက်လုံနေတယ်ရွှေသွားစိန်ဆိုတာခေါင်းဆောင်လှလှဆိုတဲ့ရှစ်ထွက်တယောက်ရှိတယ်အငိမ့်ဆိုတာကရှစ်ထွက်နှစ်ယောက်မှခေါင်းတာမဟုတ်လားအဲ့ဒီတော့ဒေါ်ငွေချန်သမီးဒီမှာအလုတ်လုတ်မယ်ဆိုတော့ပို့ပြီးခေါင်းတာဘောဟုဆိုကဒေါ်မြစိန်ဒီမမြလေးအားသူ့ရဲ့အငိမ့်တွင်ရှစ်ထွက်အဖြစ်လက်ခံလိုက်လီတော့ဒီမှာကလီမမြန်များတော်အောင်ကြိုးစားအမေဒုံဝေကြံကြီးတော့ညီမပညာတွေတက်ပြီးဒီရုံနဲ့ဆိုရင်နိုင်ငံကျော်ပြီလေပါဒီတို့ UTC တို့ကိုရင်ပေါင်တန်းနိုင်ပြီဟုလဲတော်မြစင်ကြီးကအားပေးစကားပြောလေလှလှဆိုသောရှေ့ထွက်မင်းသမီးမှမူမမြလေးကိုမြင်တဲ့နဲ့မမြလေးရုပ်ရည်ကိုမနာလိုမရှုစိတ်ဖြစ်လေတော့ဤခေါင်းဆောင်မင်းသမီးရွှေသွားစင်ကမူရှေ့ထွက်ကဒီလောက်ချောနေရင်ခေါင်းဆောင်ကကြောက်ရတယ်ဟဲ့မြလေးနင်စူးစားပါရဲ့ငါမကအငိမ့်ပညာတော့ရှိပါရဲ့ဒါပေမဲ့ရုပ်ရည်ကနင်တို့လိုမဟုတ်လို့တိုးလောက်မှပဲကျေဝင်နေဤမြို့တက်ပြီးမဆန်းဝင်ဘူးဟုဝမ်းမြောက်ဝမ်းသာပြောရှာလေဤသူနှစ်ပင်မမြလေးဒီမြိုင်မဟာအငိမ့်ဖွဲ၌ရှေ့ထွက်မင်းသမီးဖြစ်လောက်ကန်ခွင့်ရလေတော့တည်းအချစ်သမုတ်တရားစီတို့မမြလေးဒီမြိုင်မဟာအငိမ့်ဖွဲနဲ့အမျိုးမျိုးနယ်နယ်တို့လှဲ့လေကားပြခဲ့လေအငိမ့်ခွင်ကုံ၍ပြန်သောခါ၌ကာရွင်ရသည်မသောအခချင်းငွေတို့ကိုဒုံငွေချန်ကြီးလက်တို့အပ်လေထို့နောက်မှပင်ဆန်းစီငရုတ်ကြက်သွန်စတော်ပစ္စည်းများကိုဝေလေဒုံငွေချန်ကြီးမှမူအသက်ကြီးသောခါ၌မိမိအားလောက်ကန်ကျွေးမွေးသည့်တမီးလေးတို့ရရှိထားသောကြောင့်အလွန်ပင်ဝမ်းမြောက်ဝမ်းသာဖြစ်နေလေထို့နောက်မမြလေသည်တနွေလုံးတဆောင်လုံးကပြခဲ့သည့်များကိုမိခင်ဖြစ်သူဒုံငွေချန်ကြီးအားအစမှအဆုံးပြောပြလေ၏ဒုံငွေချန်ကြီးကလည်းစိတ်ပါလက်ပါနားထောင်ကဟိုနေရာတုန်းကဟိုလိုလှုပ်လိုက်ရင်ပူပြီးကောင်းပါဒီနေရာကြတော့လေဒီလိုကလေးဆိုရင်ပူပြီးကောင်းပါဟုစသဖြင့်မမြလေးကပြခဲ့သည့်များကိုဖြည့်ဆွတ်အကြံပေးလေ၏ထို့နောက်သားအမိနှုတ်ဦးသည်ဆိုလိုက်ကားလိုက်ကြနှင့်နေကြလေ၏ပြီးလင်အငိမ့်ရာသီသို့ရောက်တော့ခါ၌မမြလေးသည်အငိမ့်ကထွက်ရပြန်လေ၏ဤသို့နှင့်ပင်မမြလေးသည်ကချီတကားနားချီတလဲနှင့်နေလာခဲ့လေ၏တနေ့တစ်နိုင်မမြလေးသည်အငိမ့်ထွက်ကနေပြီဖြစ်သည့်ဖြစ်လိုအပ်သည့်ပစ္စည်းများကိုဝယ်ယူရန်အတွက်မော်လမြိုင်ဈေးသို့သွားလေ၏ဈေးအဝင်တွင်တစုံတစ်ယောက်နှင့်မျက်နှာချင်းဆိုင်တူးမိသည့်ဖြစ်ထိုသူအားငေးဆိုင်ကြည့်မိလေ၏ထိုသူကလည်းမမြလေးအားငေးဆိုင်ကြည့်နေလေ၏ထို့နောက်ထိုသူကပင်မမြလေးဟုခတ်တိုးတိုးလေးခေါ်လိုက်လေ၏မမြလေးကလည်းဟဲမောင်မြိုင်ပါလားငါဖြစ်ဝမ်းသာလိုက်တာဟဲဟုပြောလေ၏ငါလည်းနင့်ကိုတွေးချင်နေတာဘေးစီကိုများရောက်သွားသလဲလို့ငါမကြာခဏတွေးမိပါတယ်နင့်ရောငါ့ကိုမတွေးမိဘူးလားမမြလေးရဲ့တတိယတဲ့ခါတော့ရတာပေါ့မောင်မြန်ရေဒါပေမဲ့ငါကနဲ့လို့ငင်းငင်းချက်ချက်နေရတဲ့လူမဟုတ်ဘူးဒုက္ခထဲမှာနေရတဲ့သူဆိုတော့အမြဲတမ်းတော့တတိမရနိုင်ဘူးဟုမှန်မြလေးကပြောလိုက်ရာမောင်မြန်ကငါလည်းပဲငင်းငင်းချက်ချက်မနေရပါဘူးဟေ့ငါတို့ဖေအောက်ပိုင်းတည်သွားကလေးကငါဖြစ်အဖေကိုစိတ်မချလို့ကြောင်လည်းတဝက်တစ်ပြက်နဲ့ထွက်လိုက်ရတယ်အဖေကားမောင်းလို့အောက်ပိုင်းတည်သွားတယ်ငါတို့မော်လမြိုင်ရောက်နေတာကြာပြီဟုဆိုက၎င်းနေထိုင်သောရက်ွက်ကိုပြောလေ၏ငါလဲနင်တို့ပြင်မနာကိုပြောင်းသွားတော့ထွက်ပြီးနှုတ်ဆက်တာကစပြီးငါလဲငါဦးလေးအိမ်ပေါ်ကစင်ခဲရတာပါပဲငါဦးလေးလဲရှိမှရှိသေးရလားမသိဘူးငါအခုအငိမ့်ကနေတယ်အဲ့ဒါအငိမ့်ထွက်ခါနေပစ္စည်းလေးတွေလာဝယ်တာဟုမမြလေးကပြောလိုက်လေ၏အေးဟေဘာပဲဖြစ်ဖြစ်ငါအိမ်ကိုလိုက်ခဲ့ပါဦးအဖေလည်းနင့်ကိုတွေးချင်ပါပါဟုဆိုကမောင်မြန်ဒီမမြလေးအား၎င်း၏အိမ်သို့ခေါ်သွားလေ၏ဤသို့နှင့်ပင်မမြလေးသည်အနှစ်နှင့်လှလှကွဲကွာနေသောငယ်တငယ်ချင်းမောင်မြန်နှင့်ပြန်လည်ဆုံတွေ့ခွင့်ရလေတော့၏အငိမ့်ထွက်တော့ခါ၌
အမျိုးမျိုးနေငယ်တို့လှည့်လည်၍အငိတ်ကရာ၏ပြန်လာတော့ခ၌မမြလေသည်မိခင်တော်ငွေကြံခြင်းအတွက်သာမဟုတ်ဘဲမောင်မြိုင်တို့သားဖားအတွက်ပါလက်ဆောင်များဝယ်၏လာတတ်၏အငိတ်နာတော့ခ၌မောင်မြိုင်၏အိမ်တို့သာလင်တွားရောက်လည်ပတ်နေလေ၏တနေ့တွင်မမြလေသည်မောင်မြိုင်၏အိမ်၌အချိန်ကုန်နေသည်ဖြစ်ရာပြန်လာတော့ခ၌မိုးချုပ်သွားလေ၏ထိုကမောင်မြိုင်ကလိုက်ပို့ရလေ၏မမြလေကမပုတ်ပါနဲ့မောင်မြိုင်ရေလကသားနေတာပဲငါဟာငါဘုံပြန်ငှားပြီးပြန်ပါမယ်ဟုပြောလေ၏တို့ရတွင်မောင်မြိုင်ကမဟုတ်တာပဲမမြလေရေငါလည်းတနေ့ကုန်အိမ်ထဲမှာကုန်နေရတာအညောင်းပြညာပြီးလမ်းလျှောက်ချင်နေတာဘုံပြန်မငှားပါနဲ့ဟင်လမ်းလျှောက်သွားတာဘောဟုပြောလေ၏ထို့နောက်မမြလေနဲ့မောင်မြိုင်တို့သည်လှရန်အောက်တွင်အတူတကွလျှောက်သွားကြလေ၏လမ်းတွင်မောင်မြိုင်ကမမြလေနေတိတ်ပြီးလှတာပဲနော်ဟုပြောလိုက်ရာမမြလေးကမောင်မြန်ရေနှင့်ဟာကလည်းဆိုင်းမစင်ဘုံမစင်ပါလားဟဲဟုပြန်ပြောလေ၏ဆိုင်းရွေဘုံတွေစစ်နေစံမလို့ဘူးလေငါကအငိတ်ကနေတာမှမဟုတ်ပဲငါကနှင့်ကိုချစ်နေတာဟုမောင်မြန်ကပြောကမမြလေးလက်ကလေးကိုကင်လိုက်လေ၏မမြလေးသည်ငြိမ်၍နေ၏ထိုကမောင်မြန်ကပြောပါမမြလေးနှင့်ကိုငါချစ်တယ်လေနင်ပြန်ပြီးပြောပါအောင်ဟုမေးလိုက်လေ၏ထိုကမမြလေးက၎င်း၏ဤကြားတွင်ပွက်၍ယူလာသောလက်ကင်ပေါ်ဝါလေးကိုထုတ်၍ပြလိုက်လေ၏မောင်မြန်သည်ထိုလက်ကင်ပေါ်ဝါလေးကိုဆွဲယူကြည့်ရှုလိုက်ရာလက်ကင်ပေါ်ဝါလေးထောင်းတွင်အာဆိုသောစလုံးညီကလေးကိုတွေ့ရလေ၏ထိုကမမြလေးကဟိုးကလေးဘွားကလေးကနင်ငါ့ကိုပေးထားခဲ့တဲ့လက်ကင်ပေါ်ဝါလေးအဲ့ဒီတော့နှင်းကိုချစ်တယ်ပြောဖို့လိုသေးသလားမောင်မြန်ရဲ့ဟုပြန်၍ပြောလိုက်လေပြောဖို့မလိုမှန်းသိပါတယ်မမလေးဒါပေမဲ့ပြောတာကိုနားထောင်ချင်လို့မင်းနေတာပါဟုမောင်မြန်ကအချက်ကင်လိုက်ရာမမလေးဒီမောင်မြန်ကြီးလက်မောင်းကိုခေါင်းနဲ့မြည်၍နှင်းကိုချစ်တာကြားလာပြီဟုတူတူကလေးပြန်၍ပြောလိုက်လေကြည်ကြည်ပြောဆမ်းမှမမလေးရဲ့ဟုမောင်မြန်ကပြောလိုက်ရာမမလေးကရှက်တယ်ဟုဆိုကအတန်လွင်လွင်ကလေးဖြင့်တခိခိရီလိုက်လေ၏ထိုရီတန်လွင်လွင်ကလေးသည်မော်လမြိုင်အောက်လမ်းမကြီးမှတစဉ်လှရန်အောက်တွင်တဖြည်းဖြည်းစီးစင်းနေသောလှိုင်းကျစ်ခုတ်ကလေးများပေါ်မှပြန်ဝဲကပင်လယ်စီသို့ရောက်သွားလေ၏ပင်လယ်မှတစဉ်သမုတ်တရားစီသို့ရောက်သွားလေ၏ထိုသမုတ်တရားကအချစ်သမုတ်တရားဟုခေါ်လိုကခေါ်နိုင်ခွင့်ရှိပေသောသည်မမြလေးတို့ပြန်ခရစ်သက်ခရစ်1928ခုနှစ်လောက်တွင်မော်လမြိုင်စစ်ကမ်းသို့အတော်အတန်ကြီးမာသောမော်တော်ကြီးတစ်စီးစိုက်ကပ်လေ၏ထိုသို့စိုက်ကပ်သည့်နှင့်တပြက်နက်လွန်စွာကြီးမားသည့်ပလဲနကတ်ကြီးကိုနားနဖက်၌ပန်ထားသောအသက်40ရွယ်ခန့်အမျိုးသမီးကြီးတူသည်ထိုမော်တော်ပေါ်သို့အလော30တက်လိုက်သည့်ဖြင့်ကုန်းမောက်ပေါ်မှချော်၍အောက်သို့ကျမိကဲ့သို့ဖြစ်သွားရာမော်တော်တွင်ရေပတ်ကြိုးချီအလုပ်လုပ်သည့်ကလားလေးတူကအချိန်မီဖမ်း၍ဆွဲထားလိုက်ရလေ၏ထို့နောက်ထိုကလားလေးရပင်ကလားစကားဖြင့်ထိုတော်ကြီးအားဘယ်လိုဖြစ်တာလဲဘာများဒါလောက်ရေးကြီးလာတာလဲဟုအပြစ်တင်လိုက်လေ၏ပလဲနကတ်ကြီးနှင့်အတော်ကြီးကမူမြန်မာစကားနှင့်ပင်နင်မသိပါဘူးဟဲဟုဆိုကမော်တော်ပေါ်သို့တက်သွားလေ၏မော်တော်ပေါ်သို့ရောက်လျင်၎င်းတွေ့လိုတော်လူကိုလှမ်းမြော်၍မျက်စိဖြင့်ရှာဖွေလိုက်လေ၏ထို့သို့ရှာဖွေလိုက်ရာ၎င်းတွေ့လိုတော်သူသည်မော်တော်ပေါ်တွင်လိုက်ပါလာကြသောသူများအားအောက်ပါတိုင်းပြောဆိုနေသည်ကိုတွေ့ရလေ၏ဦးလေးလှတော်လင်မယားနှင့်ငွေနှဲကြီးကြီးကနေတယ်အဲ့ဒါကတသက်သွားရမည်ပုံပြက်ကိုလည်းကျမစီစဉ်ပြီမင်းဖြည်းဖြည်းမှဆင်းကြဒေါ်ဘူးနဲ့ကလမတို့ကနေတယ်တရွဲသွားကြရွာစားတဲ့အဖွဲကပစ္စည်းတွေကိုနွားလဲနဲ့တင်ပြီးမင်းလူတွေကပုံပြက်နှစ်စီးဆိုရင်လောက်တယ်ကျမအားလုံးစီစဉ်ပြီးမင်းအေးအေးစိစိထိုင်နေကြအငိမ့်ပစ္စည်းတွေနဲ့ဒေါ်စိန်ရဲ့ကျမရဲ့ကနောက်ဆုံးမှဆင်မင်းမော်တော်တစ်စင်းလုံးဒီထုံမင်းကလေးရဲ့အတန်တဒံသေးတာရှိလေ၏အားလုံးညင်၍နားထောင်နေကြရလေ၏ထိုကဆော့ဆော့ကမော်တော်ဘော်တို့တက်လာသောပလဲနကတ်ကြီးနှင့်မိမကြီးသည်စီမံခန့်ခွဲနေသောမိန်းကလေးနီးတို့သွားရောက်ကဟဲ့မြလေးလာစမ်းပါဝင်ငါကြားရတဲ့သတင်းကဖြစ်မထိတ်တာမလန့်တာပါလားဟုပြောဆိုကအငိမ့်ပစ္စည်းထည့်ထားသောတစ်တာကြီးများကြားသို့ဆွဲ၍ခေါ်သွားလေ၏ဟုတ်တယ်တော့ပွဲမစခင်တည့်ရမှာပဲဖြစ်ရှာတာဝမ်းရောကဆိုပေမဲ့မြများဆဆဝမ်းကြတာမဟုတ်ဘူး
နှစ်ခါလောက်ကြာတာနဲ့အသက်ပါရတာကျမတို့လည်းရွှေသွားစိတ်မရှိတော့အတော့ကိုအားငယ်သွားကြရတာပေါ့သူကလည်းအဲ့ဒီရွာလေးမှာပဲကောင်းကောင်းမွန်မွန်တကြိုခဲ့ပါတယ်ဆွန်လဲတုတ်ခဲ့ပါတယ်ဟုမိန်းကလေးကပြောလေဤညီတို့ပဲလို့ဆက်လုပ်ကြသတော်ဟုပလင်းနကတ်နဲ့အတော်ကြီးကမေးလေဤဘယ်လိုဆက်လုပ်ရမလဲတော်ရင်နောက်ဝင်မဲ့ခွင်ကဖုံးကြီးပြန်ဝဲမဟုတ်လားမဝင်လို့ပဲဖြစ်မလဲကျမပဲရွှေသွားစင်နေရာကိုဝင်ပြီးကရတာဘောဟုထိုမင်းလေးကပြောလေဤထိုချိန်၌ပင်ပုံပြက်ခေါ်မြင်းလေးများရောက်လာသည့်ဖြင့်ထိုမင်းလေးကအတော်ကြီးပြန်မဲ့သူတွေအတွက်ကျမစီစဉ်ပေးလိုက်ဦးမယ်ဟောဟုမှလှလှရောက်လာပြီအကြောင်းဆောင်ကိုသိရအောင်သူနဲ့စကားပြောပြီးတော့ဟုဆိုကမမလေးဆိုသောမင်းကလေးသည်မြင်းလေသမားများနှင့်သူ၏အငိမ့်ဖွဲ့သားများကိုတွေ့ဆုံကခရီးစဉ်များကိုစီမံပေးလေ၏ခရီးစရိတ်များထုတ်ပေးလေ၏မြားလေးဆိုသူမှာအသက်16နှစ်အရွယ်ရှိရှေးထွက်အငိမ့်မင်းသမီးလေးတဦးသာဖြစ်၏ထိုအငိမ့်ဖွဲ့၏ခေါင်းဆောင်မင်းသမီးမှာရွှေသွားစိန်ဖြစ်တော်လေလန်ခရီး၌ရွှေသွားစိန်ဝမ်းယောဂါနှင့်ရုတ်တရက်ကွဲလွန်သွားပြီဖြစ်ရာမြားလေးသည်လက်ခံထားသောပွဲခွင်များကိုမှတ်ဖြတ်ပေးရွှေသွားစိန်နေရာတွင်ဝင်ကပြက၎င်းတို့ညိတ်တီရှိသည့်မော်လမြိုင်မြို့သို့ပြန်လာခဲ့ခြင်းဖြစ်၏ပလဲနကတ်နှင့်အတော်ကြီးမှာအငိမ့်ပါရှင်တော်များစဉ်ဖြစ်၏တော်များစဉ်သည်၎င်းဤသို့ရောက်လာသောရှေ့ထွက်မင်းသမီးလှလှဟာဘယ်လိုလဲလှလှရင်ရွှေသွားစိန်မရှိပဲအလုတ်လုတ်ခဲ့ကြတာနေရာကျရဲ့လားဟုမေးလေရာလှလှကမြလေးကဒုတိယလက်ထောက်ပဲတော်ရင်သူကရွှေသွားစိန်နေရာတက်ပြီးခေါင်းဆောင်လှုပ်တော့တာဗို့ကားလိုက်ဆူလိုက်တာမပြောပါနဲ့တော့ရွှေသွားစိန်တော်တရားကနေထပြီးသူ့ကိုကြည့်ပြီးအတုခိုးရမယ့်အတိုင်းပဲပြီးတော့လေအငိမ့်တစ်ဖွဲ့လုံးကိုအုပ်ချုပ်လာလိုက်တာအတော်ကိုယ်တိုင်လိုက်လာရင်တော့သူ့လောက်အုပ်ချုပ်နိုင်မှာမဟုတ်ဘူးမြလေးကတော့တကယ်ပါပဲအငိမ့်ပိုင်ရှင်ခေါင်းဆောင်မင်းသမီးကြီးကြနေတာပဲဟုပြောလိုက်လိထိုကတော်မြစိန်ကအေးလေဒီလိုလှုပ်တက်ကင်တက်တယ်ဆိုရင်ပဲတော်ရီတာဘော့ကွယ်ဟုချီးမွမ်းလိုက်ရာလှလှကတဖက်တို့လှဲ့၍မှဲ့လိုက်လေဤပြောရအောင်မေတော်ရဲ့ပြီမှာအငိမ့်ဝင်ပြီးရန်ကုန်ဘက်ကိုပြန်လာတဲ့အခါမှာတန်တမ်းမမတ်မလာပဲလှဲကူးဘက်ကိုထောင်တက်သွားပြီးပွဲခွေမရမကဖန်တီးပြီးအဲ့ဒီမှာတညဝင်ကခဲ့သည်တယ်အဲ့ဒီပွဲကားတဲ့ညမှာပဲအငိမ့်စင်တော့ကိုဆောင်းကြီးခြုံထားတဲ့လူတယောက်သူနဲ့လာတွေ့တယ်ကျမလည်းမတင်ကြရနဲ့အဲ့ဒီလူကြီးရဲ့မျက်နှာကိုတေးသေးချာချာခိုးပြီးကြည့်လိုက်တော့လာလာတခြားလူဟုတ်อยู่လားတော်ရဲ့တေးသွားတဲ့မင်းသမီးရွှေသွားစင်ရဲ့ပထွေးကြီးလီဓမြမှုလူတက်မှုနဲ့ဝရံပြေးဖြစ်နေတာအတော်သိတယ်မဟုတ်လားညာလေးဟာအဲ့ဒီဝရံပြေးကြီးနဲ့တွေ့ဖို့အကြံနဲ့ကိုအဲ့ဒီပွဲခွင်ကိုချန်ဖန်ပြီးစီစဉ်တာအဲ့ဒီကောင်မှတိတ်ပြီးလေတယ်တော်ရဲ့ဟုလှလှကပြောလေတော့ဤထိုအချိန်နိုင်မှာပင်မမြလေးဒီ၎င်းဤတို့ပြန်လည်ရောက်ရှိလာပြီဖြစ်ရာအငိမ့်ပိုင်ရှင်တော်မြစင်ကဟဲ့မြလေးညီကိုတာတင်ကြီးနဲ့တွေ့ခဲ့တယ်ဆိုသူကဝရံပြေးကြီးပဲဒါနဲ့နေပါဦးသူကကြမ်းကြမ်းမမရှိရလားဟုမေးလိုက်လေတွေ့တာကဒီလိုပါတော့ရေတမင်တကာတွေ့အောင်စီစဉ်တာပဲရွှေသွားစင်တေခါနီးမှာကျမကိုတေးသေးချာချာမှားသွားတယ်သူပထွေးကြီးလှဲကူးမှရှိတယ်တဲ့မဖြစ်ဖြစ်တဲ့နီးနဲ့ဝင်သွေးပြီးစားတဆောင်ပေးလိုက်ပါဆိုလို့ကျမသွားတာသူ့ပထွေဥဒါတင်ကြီးဟာလူလည်းမတက်ရပါဘဲနဲ့လူတက်မှုနဲ့ပြင်းနေရတယ်အဲ့ဒီဟာတွေသူကသူသည်သမျှလွတ်နိုင်တဲ့နီးလန်းတွေကိုစားရေးပေးလိုက်တာပါတော်ရဲဟုပြောလိုက်လေထိုချိန်၌မှပင်မော်တော်တမားများကငွေရှင်းပေးရန်လာပြောသည့်ဖြစ်မမြလေသည်အငိမ့်ပိုင်ရှင်တော်မြစင်ကြီးအားအတော်လှလှနဲ့စကားပြောနေဟုတ်ကျမမော်တော်စိတ်သွားရှင်းပေးလိုက်ဦးမယ်ဟုဆိုကထွက်သွားလေတော့ဤထိုခါ၌လှလှကဒေါ်မြစင်ကြီးအားလက်တို့ကမြလေးကိုအဲ့ဒီဝရံပြေးကြီးကအထုတ်တထုတ်လဲပေးလိုက်သေးတယ်တော်ရဲ့ဟုပြောလိုက်လေထိုနောက်လှလှသည်မမြလေးနှင့်ပတ်သက်သောအကြောင်းများကိုခရားရေလို့ပြောလေပြောသည်များတို့ဒီလေမမြလေးမကောင်းကြောင်းသို့သာလင်ဖြစ်လေထိုချိန်၌မှပင်မမြလေးရောက်ရှိလာလေထိုခါအငိမ့်ပိုင်ရှင်တော်မြစင်ကဟဲ့မြလေးနေကိုသာတင်ကြီးစီကအထုတ်သထုတ်ရခဲ့သေးတယ်ဆိုဟုပြောလိုက်ရာတွင်လှလှသည်မနေတတ်မထန်တတ်ဖြစ်သွားလေ၏မမြလေးကမူဟုတ်ပါတယ်တော်ဥသာတင်ကြီးကတဝဲမှာနေတဲ့သူ့မိမစီကိုပေးလိုက်တဲ့ထုတ်ပါကျမပူပေးရမှာပေါ့ဟုခပ်ပော့ပော့ပင်ပြန်ပြောလိုက်လေ၏ထိုခါလှလှသည်ပြန်မီဟုပြောသည့်ဖြင့်
လှလှပြန်ရင်ပုံပြက်ငှားပေးခြင်းပုံပြက်ခပေးခြင်းတို့ကိုမမလေးကပြုလုပ်လေ၏ထို့နောက်ကြံပစ္စည်းများကိုအငိမ့်ပါရှင်တော်များစင်အိမ်တို့ပို့ရန်စီမံလေ၏အလုသမားများမှလည်းပစ္စည်းများကိုထမ်းဖို့ကပုံပြက်များပေါ်တို့တင်လေ၏ထို့ကမမလေးသည်သူ၏တကောက်ဖာလေးကိုကျိုးဖြစ်တုပ်၍ကစောင်းတင်ကပွေပိုက်လေ၏ပြီးလင်တော်များစင်ဟာကဲအတော်ကျမသွားမယ်ဟုပြောလိုက်ရာတော်များစင်ကမြလေးညနေကြရင်တို့ဝင်ထမင်းလာစားပါလားညီးကြိုက်တဲ့ငပြေမစီချံချက်ထားမယ်ဟုပြောလိုက်လေမစားတော့ပါဘူးတော်ရင်အမေနဲ့တွေ့ပြီးစကားတွေပြောရအောင်မယ်ဟုမမြလေးကပြန်ပြီးပြောလိုက်လေအမေနဲ့တွေ့လို့စကားတွေပြောပြီးတဲ့နောက်မှာဟိုပရင်ကြီးဖျားရှိကိုကြောင်းနာကအိမ်ကိုတွားရအောင်မယ်မဟုတ်လားအဲ့ဒီမှာပိုးမြန်မာကပြလားဘူကလာကပြလားအဲ့ဒီကောင်လေးရှိတယ်မို့လားရစ်ချက်ဆိုလားမောင်မြိုင်ဆိုလားနှာတံပေါ်ပေါ်ကောင်လေးဟာလေဟုတော်မြစင်ကခန့်ငုံငော့ပြောလိုက်လေကျမနဲ့ကျောင်းနေဖက်တငယ်ချင်းမအတော်ဟုမမြလေးကပြန်ပြောလိုက်လေညီဟာညီကျောင်းနေဖက်ပဲဖြစ်ဖြစ်ငါနဲ့မဆိုင်ဘူးညီကိုပြောချင်တာကတော့မြေဝကျွန်းပေါ်ဘက်မှာပွဲခွင်တွေအများကြီးလက်ခံထားတယ်ကောင်းဆောင်မင်းသမီးမပါဘဲငါအငိမ့်ကိုပြီးဆိုလည်းမလွတ်နိုင်ဘူးမြိုင်မဟာအငိမ့်ဆိုတာလူတိုင်းတည်နေတဲ့နမဲဤအဲ့ဒီတော့ဒီချိန်ကစပြီးငါအငိမ့်ကညီးထွက်မယ်လေမချန်တဲ့တော့မမြလေးရေဟုတော်မြစင်ကပြောလိုက်ရာမမြလေးကဩအတော်ကကျမကိုခေါင်းဆောင်မင်းသမီးခန့်လိုက်ပြီကိုစိတ်ချပါတို့ရေကျမစူးစားပါမယ်ဟုပြောဆိုကတော်မြစင်ကနှုတ်ဆက်၍ထွက်လာခဲ့လေဤတို့ရတွင်တော်မြစင်ကမမြလေးနောက်သို့လိုက်လာကဟေ့မမြလေးရဲ့ငါမေးစမ်းပြစီအောင်လှလှနဲ့နေနေကိုတဲ့ရဲ့လားဟုမေးလိုက်လေတဲ့ပါတယ်တော်ရင်ဘာဖြစ်လို့လဲပြီးတော့လေလူချင်းတဲ့တာမတဲ့တာအရင်မကြည့်ပါဘူးအလောက်ချင်းကဆွေမျိုးပဲတော်ရင်အလောက်ခွင့်ကြတော့လေတဲ့မြတ်အောင်လှုပ်လို့ရမှာပေါ့အလောက်လှုပ်တဲ့အခါမှာတော့မတက်တာလေကိုကအလျှော့ပေးတဲ့ပေးရမှာပေါ့ဟုမမြလေးကပြောလိုက်ရာတော်မြစင်ကဟေးမြလေးအကောင်တိတိလေးနဲ့နေအချိန်သေးစီးပါလားနေအသက်ငယ်ငယ်လေးနဲ့နေလူကြီးစိတ်မွေးတာပဲတာရုွယ်တာတုငါသူမကြီးကျမ်းမချမ်းသာပါစေအတော်ဖြစ်လှည့်ုံတစ်ဖက်ပြုတ်ပြီးလှည့်ုံတစ်ဖက်အစားရတာပဲဟုတော်မြစင်ကပြောလိုက်ချိန်မှာပင်မမြလေးဒီပုံပြက်ပေါ်တို့တက်သွားပြီဖြစ်၍ပုံပြက်မှာလည်းခွာသန်ချူသန်တို့ဖြစ်စတင်ထွက်ခွာသွားနေပြီဖြစ်၏ရှေးအငိမ့်မင်းသမီးကြီးတောင်းငွေကြိုင်မမြလေးစီးနေလိုက်ပါလာတော့ပုံပြက်ကလေးဒီတချင်ချင်းတစ်ခွက်ခွက်နဲ့မောင်းနေလာခဲ့ရာမော်လမြိုင်မြို့ရှိအတော်အတန်တန့်ပြန့်သောမယန်းကုန်းရက်ွက်လေးစီတို့ရောက်ခဲ့လေ၏ပုံပြက်ကလေးသည်ပြင်ထောင်အင်္ဂလိပ်တအိမ်ရှိ၌ရက်လိုက်လေ၏ထိုအင်္ဂလိပ်တွင်မှခရီးတစ်ထောက်သမီးပြောက်ရဲ့ရှာပါတယ်လေအစချီသောတချင်တစ်ပုတ်ကိုငေါက်တန်ဟောက်တန်ငန့်တန်များဖြင့်ကျွမ်းကျင်စွာတီဆိုလိုက်သောအတန်ကိုကြားရလေ၏မမြလေးသည်ပုံပြက်ပေါ်မှဆင်ကာတကောက်ဖာနဲ့အိတ်ကိုပွေ၍အမင်းကြီးမျှလေးပြန်လာပြီဟုအော်ဟင်ရင်းအိမ်ပေါ်တို့တက်လေ၏ထိုအခါအတွင်းမှအသက်60ကျော်ရွယ်အဖွားကြီးသည်ပြေးထွက်လာပြီးမမျှလေး၏အထုပ်များကိုကူ၍ဆွဲလေ၏ထိုနောက်မမျှလေးကအမင်းရဲ့ခရီးရောက်မဆိုင်ပြောရအောင်မင်းကျမတို့အငိမ့်ကခေါင်းဆောင်မင်းသမီးရွှေသွားစဉ်လမ်းမှာပဲဝမ်းယောဂါနဲ့အနှိမ့်စာရောက်သွားလေရဲ့ဟုပြောလိုက်ရာတွင်အဖွားကြီးကအေးငါလည်းတရင်တန်တန်ကြားလိုက်ပါရဲ့တနာဆရာကွယ်ငါတို့တပင်တမဘွားကတော့ကရင်ခုံရင်သွားရင်လာရင်နဲ့ပဲဘဝဆုံးကြရတာကလားဟုတန်ဝေကရသောအတန်ဖြစ်ပြောလေ၏နောက်ပြီးတော့မီအငိမ့်ဆရာဒေါ်မြစင်ကြီးကသမီးကိုခေါင်းဆောင်မင်းသမီးတင်လိုက်ပြီဟုမမြလေးကပြောလိုက်ရာဒေါ်ငွေချန်ကအေးလေခေါင်းဆောင်မင်းသမီးတင်လိုက်တော့လေခေါင်းဆောင်မင်းသမီးနဲ့ထိုက်တန်အောင်အလုပ်လုပ်တတ်ရမှာပေါ့ကွယ်ဒါတွေအတွက်ငါသမီးဘာမှမပူနဲ့အမေပြပေးမယ်ဟုပြောလိုက်လေ၏ထိုအခါမမြလေးကအမေရေဒါနဲ့မင်းရောက်မယ်အမေကငွေအစိတ်သေးကပေးခဲ့တာသုံးလလုံးလုံးအဲ့ဒီငွေအစိတ်နဲ့အမေဘယ်လိုလုပ်ပြီးသုံးနေတာတုံးဟုမေးလိုက်လေ၏ထိုအခါဒေါ်ငွေချန်ကဘယ်ကလာအစိတ်ရမှလဲသမီးရဲ့ညီအငိမ့်မထွက်ခင်ကတို့သားမိယူထားတဲ့ငွေ30အကျွေးရှိတာကိုကျွေးရှင်တော်သိန်းကျွယ်ကြီးလာတောင်းလို့ဆက်လိုက်ရတယ်အဲ့ဒီတော့15ချက်တည်းရှိတော့တာဘောဟုပြောလိုက်လေ၏ထိုအခါမမြလေးသည်လွန်စွာစိတ်မကောင်းဖြစ်သွားလေ၏ဖြစ်မှဖြစ်ရလေအမေရဲ့
ငွေ15ချက်တည်းနဲ့3လလုံးလုံး300ရဲဆိုတော့ထမင်းမစားရဲ့လားဟုမှမြလေးကမေးလိုက်လေ။အမေအတွက်ကိစ္စမရှိပါဘူးသမီးရဲ့။အဲ့ဒီငွေ30အချွေးမဆက်ရင်တော်သိန်းကျွယ်ကြီးကမြီးတော့ညိတ်ဆရာမှမြဆိုင်စီတွားပြီးတိုင်မယ်ဆိုလို့အမေကဆက်လိုက်ရတာ။တော်တော်ကြာငါသမီးလေးအလုံးမှာစိတ်နှောက်ရှက်ဖြစ်နေမယ်မဟုတ်လား။ဟုတ်တော်ငွေချိုင်ကပြောလိုက်လေ။ထိုအခါမှမြလေးဒီ၎င်း၏တကောက်ဖာကိုဖွင့်၍တနွေလုံးကထားသောညကြီးများကိုထုတ်ကာတောင်ငွေချိုင်းလက်တွင်းတို့ထည့်လိုက်ပြီလင်အမေခြိုက်ကြရီချက်စားစားဆိုရင်ကြပါလေအမေရင်အခုကိုသွားဝယ်ချေပါဟုမှန်းမြလေးကပြောလိုက်လေသူရတွင်တောင်ငွေချိုင်းကြီးကညာလာချီလာအေးဟုဆိုကာငွေများကိုမှန်းမြလေးလက်တွင်းတို့ပြန်ပေးလိုက်လေမှန်းမြလေးလည်းမယူဘဲပြန်၍ပေးသည်ဖြင့်ငွေများသည်ကျမ်းပြင်ပေါ်သို့ကျကာပြန့်ကျဲကုန်၏ထို့နောက်သားမီးနှစ်ယောက်တို့သည်ပြန့်ကျဲနေသောငွေများကိုကြည့်ကာပြန်တူရီမောကြလေ၏ထို့တို့ရီမောကြပြီလင်တုံငွေချိုင်ကဖြည်းဖြည်းတော့ဝယ်စားတာဟု၏ညီမရှိတဲ့3လလုံးမှာငါဆံပြုတ်တောက်နေရတာတည့်ရလုံးဘသူမှမသိကြဘူးညီပြန်ရောက်လာမှဥရဖာယာဟိုဟာဝယ်ချက်တရားဝယ်ချက်ဆိုရင်ပဝင်းချင်းကဒီမိမကြီး3လလုံးလုံးငတ်နေတာဘောလို့ပြောကြမှာဟု၏လူဆိုတာဟန်ကိုဖိုးတဲ့ဟုပြောလိုက်လေ၏ထိုနောက်သားမီးနှစ်ယောက်တို့သည်ကောင်းသောရာရာများဝယ်ယူချက်ပြုတ်စားတော့ကြပြီလင်တောင်ငွေချိုင်ကဇက်မာမင်းသားအငိတ်မာမင်းသမီးခေါင်းဆောင်ကြရတာကွခေါင်းဆောင်မင်းသမီးဆိုတာကလည်းနောက်ထွက်တွေ့လို့ဝါလက်ကလေးကော့ရက်ကလေးကတက်ယုံနဲ့ပြီးတာမဟုတ်ဘူးနှစ်ရီကတက်ရမယ်ခွန်းထောက်ဆိုတက်ရမယ်လူပြည့်ရဲ့စကားအကြကိုကောက်ပြီးမျက်နှာမူမျက်နှာမောင်းလှုပ်တက်ရမယ်ဆိုတဲ့နေရာမှာလည်းပြိတက်အကဲကိုခတ်ပြီးရှာတန့်အဟဲအဝဲတွေနိုင်ရမယ်အခုခေတ်မှာတော့ခေါင်းဆောင်မင်းသမီးဟာလည်းကောင်းကောင်းကတတ်တာမဟုတ်တော့ဘူးကလုံတောင်းကမတ်တဲ့ရဲကြည့်နေတဲ့ကာလာသားတွေကိုမျက်စာပြတ်တက်တာလောက်ပဲရှိတော့တာအငိတ်မင်းသမီးကကာလာသားကိုမျက်စာပြတ်တာဟာအဆမ်းမဟုတ်ပါဘူးပွဲကတိတ်ပြီးအေးနေရင်ပြတ်တက်တဲ့အခါလဲပြတ်ရတာပေါ့လေဒါပေမဲ့မျက်စာပြတ်တာဟာတပင်ပညာမဟုတ်ဘူးဆိုတာကိုတော့သိထားရမယ်ပြီးတော့ပြောရအောင်မင်းသမီးတိုင်းထမိန်နားခတ်ပြီးကကြတာပဲအဲ့ဒါကလည်းကြည်ကောင်းတဲ့လူမှကောင်းတာထမိန်နားဟာစိုင်းချက်နဲ့ကိုဝိုင်းကနေဝိုင်းကနေကျသွားရမယ်ဘလုံးပထွေးကြီးဆိုမလှဘူးကွပြီးတော့ကာကျူးထဲမှာပါတဲ့ကရော့ခန်းကိုတော့လက်အုပ်ချီရမှာပေါ့ကွဒါပေမဲ့အကြောင်းမဲ့တသက်ပြိတက်ဖက်လှဲ့ပြီးရှစ်ခိုးတာတော့အမေမကြိုက်ဘူးပညာတဲ့ဟာကို့ပညာကိုပြပြီးအလုပ်လုပ်တာပဲပြိတက်ကိုကရော့ပြီးပတ်စံတောင်းနေတာမှမဟုတ်ပဲပြီးတော့လူပြတ်တွေနဲ့မင်းသမီးဟာကြိတ်လုပ်ပြီးပြက်လုံးတွေတော့ထုတ်ရမှာပေါ့ကွယ်ဒါပေမဲ့ညင်ညင်ညံ့ညံ့တွေကိုတော့မပြတ်စီချင်ဘူးမောင်နဲ့နှမတားနဲ့မိကြီးလို့ကောင်းအောင်တော့လှုပ်ရမှာပေါ့ပြီးခဲ့တဲ့လကဆိုကျောင်းမအငိတ်ခံလို့အမေသွားကြည့်တယ်မင်းသမီးနဲ့လူပြတ်နှစ်ယောက်ကြိတ်လုပ်ပြီးပြက်လုံးထုတ်တယ်လူပြတ်တစ်ယောက်ကလူပြတ်တစ်ယောက်ကိုကောင်းမလေးနဲ့မင်းနဲ့နီးဆက်အောင်ဆိုပြီးခေါ်သွားတယ်မင်းသမီးနားရောက်တော့ခေါ်သွားတဲ့လူပြတ်ကအိတ်ထဲကလက်ကံပေါ်အကိုထုတ်ပြီးငှညမကြီးတိတ်မောနေတယ်အကိုချွေးတုပ်ပေးမယ်ဆိုပြီးမင်းသမီးရဲ့မျက်နှာကိုသူ့လက်ကံပေါ်နဲ့အသာသွားပြီးတို့တယ်ပြီးတော့အဲ့ဒီလက်ကံပေါ်ကိုအခြားလူပြက်စီကိုပြစ်ပေးလိုက်တယ်ဟိုလူပြက်ကလည်းဖမ်းပြီးတော့လက်ကံပေါ်ကိုနမ်းလိုက်တယ်အဲ့ဒီလို၃-၄ခါလှုပ်လိုက်တယ်ပရိသတ်ကရေစားပြုတ်နေပြီနောက်တစ်ခါလဲကြာရောလူပြက်ကမင်းသမီးရဲ့မျက်နှာကိုမတို့ပဲမင်းသမီးရဲ့ဖင်ကိုလက်ကံပေါ်နဲ့သွားပြီးရိုက်တယ်ပြီးတော့ဟိုလူပြက်စီကိုလက်ကံပေါ်မှာပြစ်ပေးလိုက်တယ်။အဲ့ဒီအခါဟိုလူပြက်ကလက်ကံပေါ်ကိုဖမ်းယူပြီးမျက်နှာကိုမတုတ်တော့ဘဲသူ့ရဲ့ပေါင်ကြားထဲကိုထည့်ပြစ်လိုက်တယ်။ပရိသတ်ကပတ်တုတ်လို့မရအောင်ပွဲကျသွားတယ်။အဲ့ဒီပြက်လုံးကိုကြည့်စမ်းဘယ်လောက်ရိုင်းတယ်လဲကွယ်။အမေဟာမြေဝိုင်းခေတ်ကုန်ခါနီးကိုလည်းမှီလိုက်ပါတယ်။ဒါလောက်ရိုင်းတဲ့ပြက်လုံးမျိုးအမေတို့မင်းသမီးသက်တမ်းတစ်လျှောက်မှမကြုံခဲ့ဘူးဘူး။ငါသမီးခေါင်းဆောင်ဖြစ်နေအငိမ့်ကိုစီးရတဲ့အခါမှာအဲ့ဒါမျိုးတွေရှောက်မှာကွယ်။ပရိသတ်ကိုရေအောင်လှုပ်တာဟာတိတ်ပြီးမခတ်ပါဘူးပျော်ချင်ပါချင်းရေချင်မောချင်လို့ကိုလာပြီးကြည့်ကြတာပါလူပြက်နှစ်ယောက်လက်ခုပ်တီးပြီးမိုးမိုးမိုးလာမောင်တို့လေလေလေလာမောင်တို့ကျူဖြာနှစ်ချက်မိုးပေါ်ပြန်ကြဘိုးနှစ်ကောင်ပြုံးစီပြုံးစီဆိုတဲ့ဘယ်လုံးမှဟာတာမမြောက်တဲ့ပြက်လုံးမျိုးတွေနဲ့ကိုပရိသတ်ကခွတ်ထိုးခွတ်လန်ရည်တတ်ကြပါတယ်ကွယ်ပရိသတ်ဟာမှဲ့နေတဲ့အသီးတွေပါပဲတန်ချူနဲ့ထိုးမိုံနဲ့ကြွေပါတယ်တန်ချိတ်နဲ့ကြိတ်ပြီးတအားလိမ်မိခူးဆရာမလိုပါဘူးဟုပြောလိုက်လေ။ထို့နောက်ဒေါ်ငွေချန်ဒီ၎င်းငယ်စဉ်ကအငိတ်မင်းသမီးအဖြစ်နှင့်ဝတ်ခဲ့သောဗလာထမိန်ဟောင်းကြီးကိုထောက်ကဝတ်ဆင်လက်ထမိန်နားခတ်ခြင်း
ထမိန်သိမ့်၍ဒူးတုတ်ထိုင်ခြင်းမှအစကာကျူးကောက်ွက်များကိုမမျှလေအားတင်ပြပေးလေ၏။မမျှလေသည်ကောင်းစွာမှတ်သား၏။မိခွင်တော်ငွေချိုင်းကသောကာကျူးကောက်ွက်ကိုကိုယ်တိုင်ကကြည့်၏။တားမိနှောက်သည်ဤသို့ပင်ပျော်ပျော်ပါပါတယောက်တစ်လက်ကနေကြလေ၏။တယောက်ကသောခါ၌တယောက်ကလက်ခုပ်တီးပေးလေ၏။ထိုအချိန်၌မှပင်တော်သိန်းကျွယ်ဆိုသည့်မိမကြီးရောက်ရှိလာပြီလေ။အလိုလေးတော်မျှလေ၏။ညီတို့တာမီကနေတာမြင်တော့ငါတော်ကချင်ခုန်ချင်စိတ်ပေါက်လာပြီ။တာမီနှောက်ကတော့လိုက်တယ်ဟိ။တယောက်ကလည်းကကြတဲ့တဲ့သောပျော်စရာကောင်းလိုက်ပါပြီဟုပြောလေ၏။ထိုကတော့ငွေချိုင်ကတမီကလေးကကောင်းဆောင်မင်းသမီးဖြစ်ပြီဆိုတော့လူဒါလေးတွေဖြည့်ပြီးနေရတာမသိမ့်ကျွေရဲ့ဟုပြောလိုက်လေ၏။မမျှလေးတို့တာမီသည်ချက်ပြုတ်စားတော့ပြီးကြတော့လေစောစောကကျန်းပြင်းလိုက်ကြလည်းရှိသောငွေများကိုတင်ဆက်ခြင်းမပြုတ်ရသေးရကတော်သိန်းကျွန်သည်ထိုငွေများကိုတွေ့မြင်သွားလေ၏အလိုဒီသားမိငွေစတွေတော်တော်ပေါနေပါလားကျမ်းပြင်မာတော်ကျဲထားပါလားဟုပြောလေ၏ထိုခါမမျှလေးကပေါတယ်တော့မဟုတ်ပါဘူးတော်သိန်းကျွန်ရေကျမတို့သဘင်တည်းဆိုတာကငွေကိုတိတ်အထင်ကြီးတာမဟုတ်ဘူးမရှိရင်လည်းအငတ်ခံနိုင်တယ်ရှိရင်လည်းသုံးပြည့်ဝင့်နေတော်သိန်းကျွန်သုံးစရာမရှိရင်လှက်လှက်သုံးနေနေပါပါယူသွားအောင်လေဟုပြောလိုက်လေ၏အတော့မှသုံးစရာရှိပါတယ်မမျှလေးရေမြလေးတယောက်ပြန်ရောက်လာတဲ့ကြားလို့ပိန်သလားဝသလားကြည့်ရအောင်လာခဲ့တာပါအခုတော့လေငါသူမကြီးကဝါလို့လှလို့ပါလားဟုတော်တိန်ကျွေကပြောလက်လီကျမပြန်ရောက်လာတယ်ဆိုတာတော်တိန်ကျွေကိုဘသူကပြောလို့တုံးဟုမမြလေးကမေးလိုက်လီအခုပဲဈေးနားမှာလှလှနဲ့တွေ့ခဲ့တယ်သူပြောလို့အတော်တိတာဘောဟုတော်တိန်ကျွေကပြောလေဤထို့နောက်၎င်းတို့သုံးဦးဒီရေရေမောမောနှစ်ပင်ထိုင်၍စကားပြောလေဤမမြလေးကလက်ဖက်သုပ်ဇီးယူစသည်ဖြင့်ဧကခံလေ၏ထို့နောက်မမြလေးကအမေကြီးတော်သိန်းကျွေနဲ့အမေစကားပြောနေတမီဟိုအိမ်ကိုသွားလိုက်အောင်မယ်ဟုပြောလိုက်ရာတော်သိန်းကျွေကဟိုအိမ်ဆိုတာအရေးပိုင်ကုန်းကအိမ်လားရစ်ချက်ဆိုတဲ့ကောင်လေးရှိတယ်လေကောင်လေးကတော့မျှော်နေမှာပါပြီးတော့လူကလူချောလေးဆိုတော့သူ့ကိုကြိုက်တဲ့မိမတွေကညီတို့ညိတ်မှသုံးတဲ့ဆိုင်းဝိုင်းတွေကဘုံနေလို့ပဲဝိုင်းဝိုင်းကိုလဲနေတာပဲဟုပြောလိုက်လေ၏ယောက်ျားကောင်မောင်မတစ်ထောင်လို့ဆိုထားတယ်မဟုတ်လားတော်တင်းကျွေရင်ဝိုင်းဝိုင်းလေတိုင်းလဲဖူးစာရှင်မဟုတ်ပါဘူးဘယ်တော့ပဲဝိုင်းဝိုင်းယူတော့တယောက်ပဲယူရမှာပါဟုမမျှလေးကပြန်ပြီးပြောလိုက်လေဤအဲ့ဒီတယောက်ဟာကိုဖြစ်ဖို့အရေးကြီးတာပေါ့ကွယ်ဟုတော်တင်းကျွေကပြောလေဤအဲ့ဒီအတွက်တော့မပူပါနဲ့တော်တင်းကျွေသူနဲ့ကျမဟာအခုမှတွေ့ကြတာမှမဟုတ်ပဲနှက်ချေးပေတလူရောင်ပေစုဘွားကလေးကတွေ့ကြတာတယောက်ကြောင့်တယောက်တီးပြီးသားပါဟုဆိုကမမျှလေသည်အိမ်မှထွက်ခဲ့လေ၏တော်တွင်းကျလေအချိန်နှဲငယ်ကြာသည့်အထိတော်ငွေကြိုင်ကြီးနှင့်တူရွာသတင်းရက်သတင်းများကိုပြောဆိုပြီးနောက်ထိုအိမ်မှထွက်ခဲ့လေ၏တော်တွင်းကျသည်မမျှလေတို့အိမ်မှထွက်လာခဲ့ပြီးနောက်ဘိုကုန်းရက်ဖက်စီသို့သွားရောက်လေ၏ထိုအရက်ရှိလက်ထောက်အငိတ်မင်းသမီးလှလအိမ်သို့တက်သွားတော့ခါလှလကဘယ်လိုလဲတော်တိန်ကျွေမြလေးနဲ့တွေ့ခဲ့ရလားဟုစီး၍မေးလိုက်လေ၏တွေ့ခဲ့ပါလှလရင်တားမိနှောက်ကနေကြတယ်သူတမိခေါင်းဆောင်ဖြစ်တော့မှမို့လို့လူဒါလေးတွေတင်ပေးနေရတယ်လို့သူ့မိတော်ငွေချန်ကြီးကပြောလိုက်တယ်ဟုတော်တိန်ကျွေကပြောလိုက်လေ၏အောင်မာရရဆဆသူ့ကိုဘသူကခေါင်းဆောင်တင်သေးလို့တုံးလမ်းမရွှေသွားစိန်သေးလို့ခဏတစ်ဖြုတ်ခေါင်းဆောင်တက်လို့ရတာကိုတသက်လုံးလောက်ရမယ်အောင်းမိနေတယ်ဟုလှလကပြောလိုက်လေ၏ခေါင်းဆောင်ဖြင့်တော့မလွယ်ဘူးဟိအခုတောင်ငါ့ကိုငွေစကိုအထင်မကြီးတဲ့ကြောင်းကြီးကြီးကျယ်ကျယ်ပြောလိုက်သေးတယ်ခေါင်းဆောင်ဖြင့်တော့ဘယ်လိုစကားမျိုးပြောမယ်မသိပါဘူးတော်ဟုတော်တိန်ကျွေကပြောလိုက်လေဖြစ်လဲမဖြစ်ပါဘူးတော်တိန်ကျွေရင်ဒီခေါင်းမကအချောက်တိုက်ပဲဝင်မြင့်နေတာပါဟုလှလကပြောလေလှလရေသူ့အကုတော်သူ့ကိုအကျိုးပေးပါလိမ့်မယ်အခုပဲရေးပိုင်ကောင်ကအိမ်ကိုသွားလေရေဟိုလဲရောက်ရောမျှလေးတယောက်ရင်ခွဲနာကြပြီးပြန်လာရမှာပါဟုတော်သိန်းကျွေကပြောလေ၏။ဘာဖြစ်လို့လဲတော်သိန်းကျွေရဲ့ဟုလှလကကတော်ကမြုံမေးလိုက်လေ၏။အဲ့ဒီအိမ်မှာသူ့ရီစားကလေးရစ်ချတ်ဆိုတာရှိတယ်။အဲ့ဒီကောင်လေးအိမ်မှာလည်းကောင်မလေးတယောက်အမြဲတမ်းလိုလိုရောက်နေတယ်။ရုပ်ကလည်းကပြားရုပ်လေးဟဲ့ပတ်စံလည်းရှိပုံရတယ်ဟုတော်သိန်းကျွေကပြောလိုက်လေလှလကအဲ့ဒါနဲ့ပဲမြလေးကရင်ခွဲနာကြရရောတယ်လားတော်သိန်းကျွေရဲ့ဟုမေးလိုက်လေ၏။အိုးညီနဲ့ကွယ်မင်းကလေးနဲ့ယောက်ျားလေးဒီလောက်တွေ့ပါများတော့လေလှွတ်လှွတ်ကင်ကင်ရှိပါမလားမြင်ပါများရင်တန်ရောစင်တွေ့သက်တယ်တဲ့မြလေးတယောက်တော့ကြံရည်ဖြစ်မှာပါအေးဟုတော်သိန်းကျွေကပြောလိုက်လေဒီလိုဆိုလေမြလေးတယောက်
ဝမ်းနဲ့ပက်လက်နဲ့ပြန်လာတဲ့မျက်နှာကိုကျမကြည့်ချင်လိုက်တာ။ဘေးနားကစောင့်ကြည့်ရပါမလဲဟုလှလှကပြောလိုက်ရာတော်သိန်းကျွေကဒီကောင်မပြန်ရင်ငှားရင်ရှိကပြန်လာပေါ့ဤ။အဲ့ဒီတော့ငှားရင်ကိုလိုက်ပြီးငှားရင်ရှိကကိုယ့်ပြစ်မှာထိုင်ပြီးစောင့်ကြည့်ကြတာပေါ့ဟုပြောလိုက်ဤ။ထိုးနောက်တွင်ကတော်တိန်ကျွန်နှင့်လှလာတို့သည်ရေကာမောကနှင့်အကုတို့ပွားရန်အတွက်ထွက်သွားကြလေတော့၏။ဘူကာပြားရက်ကွက်မှအိမ်တိန်မော်လမြိုင်မြို့တွင်အရေးပိုင်ကုန်းဟုသောရက်ကွက်တစ်ခွက်ရှိ၏။ထိုရက်ကွက်မှာလုံခဲ့သောနှစ်ပေါင်း100ကျော်ခန့်ကပင်အင်္ဂလိုအိန္ဒိယကိုကပြားတို့နေထိုင်ကြကုန်၏။၎င်းတို့သည်လွန်စွာမှဘူဆန်သူများဖြစ်ကြ၏။ယောက်ျားများသည်ပေါင်းပြီးဝေး၍နှစ်တိုင်စီးတကဲ့သို့မိမများသည်လည်းကာဝင်ဝတ်ကြကုန်၏ထို့ကြောင့်ထိုရွက်ွက်ကလေးသည်တတိတခြားတည်ရှိနေလေတော့၏၎င်းတို့ချင်းချင်းသာလင်အိမ်ထောင်ပြုကြ၏ဒလိထုံးဆံမှလည်းဥယောပ၏ဒလိထုံးဆံများတိုင်းဖြစ်၏ဖျားရှိခိုးကြောင့်တက်၏နာသာလူပွဲတော်ကိုခရစ်စမတ်ပွဲတော်ပြုလို့၏မင်္ဂလာဆောင်များမှလည်း၎င်းတို့ထုံးဆံတိုင်းသာပြုလုပ်ကြ၏အိမ်များဆောက်လုပ်ရာ၌လည်းဘူဆန်ဆန်ဆောက်လုပ်ကြ၏ထိုရက်ကွက်၌အိမ်တိုင်းလူလူတွင်အင်္ဂလိပ်နာမည်များချိတ်ဆွဲထားကြကုန်၏မိမိတို့အိမ်များကိုလည်းလူများကဲ့သို့ပင်အမိပေးထားကြကုန်၏ထိုရက်ကွက်၏အစွန်ပိုင်းတွင်အတော်အတန်တက်ရက်သောအင်္ဂလိပ်တစ်လုံးရှိ၏ထိုအင်္ဂလိပ်ထဲတွင်အောက်တစ်ပိုင်းတည်နေသောလူကြီးတဦးရှိ၏သူသည်ဘိန်းတက်ထားသောကလထိုင်ကလေးဖြင့်ရွှေ့လျားသွားလာနေရ၏တို့ရတွင်သူသည်ဆရာဝန်တဦးဖြစ်ခဲ့သောကြောင့်ထိုရက်ကွက်မှလူများကလေးစားကြကုန်၏သူကိုလည်းဒေါက်တာဟုပင်ခေါ်ကြကုန်၏ထိုလူကြီးအမိမှာဥဒန့်ဖြစ်၏ထိုမြန်မာဆရာဝန်ကြီးဥဒန့်သည်အဘဲကြောင့်ထိုဘိုကပြားရက်ကွက်သို့ရောက်နေရသည်ဟုမေးဖွယ်ရာရှိ၏အကြောင်းမှာဤသို့ဖြစ်၏ကွယ်လွန်သွားပြီဖြစ်သောထိုလူကြီးဇနီးသည်ကပြားသူဖြစ်၏ယခုထိုလူကြီးနေထိုင်သောအိမ်မှာထိုလူကြီးမိမအမွေရခဲ့သောအိမ်ဖြစ်၏ထိုကြောင့်ပင်ထိုဆရာဝန်ကြီးဦးတန့်သည်လည်းမစွမ်းမတန်ဖြစ်သောကာလ၌ထိုဘုကာပြားတို့၏လောကသို့လာရောက်နေထိုင်ရခြင်းဖြစ်ပေသည်ထိုအိမ်ကလေးထဲတွင်ထိုလူကြီးအပြင်အခြားလူသားတို့ရှိသည်ထိုသူမှာအသက်20အရွယ်ခန့်ရှိရုပ်ရည်ချုံမောသောလူငယ်လေးတူဖြစ်ပေသည်ထိုလူငယ်လေးသည်ခြောက်မြောက်ပုံစံနှင့်လက်ဆွဲဘာကြာလေးကိုဆွဲရင်းတစ်စုံတစ်ခုကိုမျှော်မှန်းနေလေ၏၎င်းနှင့်မလှမ်းမကမ်းနေရာ၌မူအသက်အစိတ်အရွယ်လုံကြီးပေါက်လှမင်းမပြိုတူထိုင်နေပြီးလျှင်ထိုလူငယ်လေးကိုမျက်စိကျွတ်တက်ငေးမောကြည့်ရှုနေလေ၏ထိုတို့ငေးမောကြည့်ရှုနေရမှမချစ်မရဲဖြစ်လာပြီးလျှင်ဟေးရစ်ချတ်ယူကိုအိုင်မင်းနေတာများဖြေစမ်းပါအောင်ဟုမေးလိုက်လေ၏ဘယ်နှခါဖြေရမလဲမမပြူရဲ့ကျွန်တော်မှမိတလို့ဆိုရင်အချိန်တရာကျော်ဖြေခဲ့ပြီးပါပြီကျွန်တော်မှမျှလေးကလွယ်ပြီးဘဒုကိုမှမချစ်ဘူးပေဒုကမှလည်းမယူနိုင်ဘူးဟုရစ်ချတ်ဆိုတော့လူငယ်လေးကပြန်ပြောလိုက်လေ၏ပြောရက်လိုက်တာရစ်ချတ်ရဲ့အိုင်ကယူကိုအများကြီးမျှော်လင့်ထားတာဟုမှတ်ပြုဆိုတော့မိန်းလေးကပြောလိုက်လေ၏အိုင်ကပဲမျှော်လင့်လင့်ချောင်းကပဲမျှော်လင့်လင့်ကျုံနဲ့ဘာမှမဆိုင်ဘူးတည်သွားတဲ့ကျုံမင်းနဲ့ခမားနဲ့ဆွေမျိုးနီးဆက်တော်တယ်ဆိုတာသိရလို့ခမားကိုခင်မင်တာပဲအဲ့ဒါကိုခမားကမဟာတရားကြီးမလုပ်ပါနဲ့ဗျာမဟာတရားလို့ရင်စဘာနွားစားသွားပါလိမ့်မယ်ဟုရစ်ချတ်ကပြောလိုက်ရာမှတ်ပြူဒီနှာခေါင်းကိုရှောင်၍ယူဟာဘိုးစိတ်နည်းနည်းမှမပေါက်ဘူးပြောလိုက်ရင်လည်းပမာလူစိတ်ကူးစိတ်တန်းဟာလည်းပမာလူကြီးပဲဟုပြောလိုက်လိကျုပ်ကဘာဖြစ်လို့ဘိုးစိတ်ပေါက်ရမှာလဲကျုပ်ဖေကပမာကြီးပဲဥတန်းနဲ့တခုတော့ရှိတယ်ကျုပ်အမေကတော့ဘာနဲ့ဘာနဲ့ဆက်တဲ့ကပြားမျိုးလေးတော့မသိဘူးမေရီတဲ့ဒါပေမဲ့သူ့မှာလည်းမြန်မာသွေးတမတ်ဖိုးလောက်ပါတယ်ကျုပ်ဖေနဲ့မြန်မာသူတကြဖိုးနဲ့ပေါင်းလိုက်ရင်ကျုပ်ဟာမြန်မာသွေးငါးမတ်ဖိုးတောင်ပါတယ်။အဲ့ဒီတော့မြန်မာပေါ့ဗျာ။သွေးဟာသိပြီးစကားပြောတယ်။ခမားဟာလည်းအလကားနဲ့ရင်အင်္ဂလိပ်မှလှုပ်ချင်တယ်။ကျုပ်တီးတဲ့လောက်တော့ခမားအဖေဟာဥပြုတယ်။မြန်မာကြီးပါဗျာ။ခမားအမေဟာကျုပ်အမေလိုပဲဟိုတမန့်ဒီငါမူဆက်ထားတာတွေပေါ့။အဲ့ဒီတော့ခမားကလည်း LSB လှုပ်ပြီးဘိုးမကြီးလှုပ်ချင်တာကိုခမားကို LS ခေါ်မှကြိုက်တယ်ဒါကြောင့်မို့ကျုပ်ကမပြူးလို့ခေါ်တာအမှန်ကကျုပ်နမေမောင်မြိုင်းဗျဒီရွက်ကရောက်မှဘယ်ကနေပဲလို့ကျောင်းတုံးကမှဲ့ထားတဲ့ရစ်ချတ်ဆိုတဲ့နမေတွေ့နေရတယ်မဆိုနိုင်ပါဘူးဗျာဟုရစ်ချတ်ကပြောလိုက်လိထို့ခါမပြူးကယူကိုအိုင်မင်းနေတာအိုင်ကိုယူလက်ထပ်မလားလက်မထပ်ဘူးလားဟုပြောလိုက်လိထို့ခါရစ်ချတ်ကကျွန်တော်ပြောနေတာရှင်းပါတယ်မပြူးရင်
လက်လည်းမထက်နိုင်ဘူးခြေထောက်လည်းမထက်နိုင်ဘူးဘယ်နေရာမှမထက်နိုင်ဘူးဟုပြောလိုက်လေ၏ကဲကွယ်ယူမျောလင့်နေတဲ့မျှလေးကတေးသွားပြီဆိုရင်ကောဟုမှပြူးကပြောလိုက်လေ၏သူသေးသွားရင်လည်းကျုပ်လည်းလိုက်ပြီးသိမယ်ဟုရစ်ချက်ကပြောလိုက်လေ၏ကဲဒီလိုဆိုရင်သူကတခြားတစ်ယောက်ကိုယူသွားပြီးယူကိုပစ်ထားခဲ့ပြီဆိုရင်ကောကွယ်ဟုမှပြူးကမေးလိုက်လေ၏ထိုချိန်၌မှပင်အိမ်အောက်မှမောင်မြိုင်းရေမောင်မြိုင်းဟုဩကာတက်လာတန်ကိုကြားရသည်ဖြင့်ဟောမမျှလေးပြန်လာပြီဟုပြောဆိုကာမောင်မြိုင်းဒီလက်ဆွဲပါကြောင်ကိုပြစ်ချ၍မမျှလေးအားပြေး၍ကြူလေ၏ထို့နောက်နှစ်ယောက်တူအိမ်ပေါ်ထတ်တို့တက်လာလေ၏အိမ်ပေါ်တို့ရောက်လင်မှတ်ပြူးဒီမမျှလေးအားမြင်သည်နှင့်တပြိုင်နက်မျက်နှာကိုတစ်ဖက်သို့လွှဲထားလိုက်လေ၏မောင်မြိုင်းကမမျှလေးအားမမျှလေးဟောတာကျွန်တော်မိတ်ဆွေမှတ်ပြူးတယ်ဟုမိတ်ဆက်ပေးတော်လေမပြူးမှာမျက်နာကိုလွှဲမြဲလွှဲထားသောကြောင့်မမျှလေးစိတ်၌အနှဲငယ်ခံပြင်းသလိုဖြစ်သွားလေ၏ထို့ကြောင့်မောင်မြန်ရေနှိမ့်မိတ်စီကလည်းငါနဲ့လင်းလူဖက်ကြနေတာပဲဟုပြောလိုက်ရာမပြူးသည်စက္ကနေမမျှလေးမျက်နာကိုလှဲ့ကြည့်လိုက်ပြီလင်ယူအိုင်ကိုဘာပြောတာလဲဟုမေးလိုက်လေ၏ယူရင်းအိုင်တွေလုံးမနေနဲ့ပါပိတ်ရိုက်လို့သွား32ချောင်းလုံးကျွတ်ထွက်သွားမယ်ဟုမမျှလေးကပြောလိုက်လေ၏ထိုခါရစ်ချတ်သည်ဟာမမျှလေးပါရီလျှောက်ပြောနေတာတော့ခမရတို့နှစ်ယောက်လုံးရံမဖြစ်ကြပါနဲ့ဗျာဟုမှတ်ပြူးဖတ်တို့လှည့်၍တောင်းပန်လေ၏မှတ်ပြူးကလည်းမမျှလေးအားမချေနဲ့တော့ကြည့်ဖြစ်ကြည့်နေလေ၏မမျှလေးကမူဖြစ်သင့်ရင်ဖြစ်ရမှာပဲပါရလို့လက်တောင်းရင်နှံရမှာပဲဟုပြောလိုက်ရာတွင်မှတ်ပြူးကရစ်ချက်အိုင်ပြန်တော့မင်းအောက်တန်းကြတဲ့ဇာသမားနဲ့စကားမပြောချင်ဘူးဟုပြောလိုက်ရာမမျှလေးသည်မှတ်ပြူး၏စပင်ကိုဖမ်းဆွဲကပုံမဟုတ်ပတ်မဟုတ်တဲ့ကောင်မပတ်စာခွန့်တလို့နှစ်ဖက်ညံ့ရိုက်လိုက်မယ်ဟုဆိုကာလှမ်းရိုက်လေ။ရစ်ချက်လည်းဝင်၍ဖြန့်ဖြေးရလေ။ထို့ကြောင့်ရိုက်မိသွားခြင်းမရှိပေ။ယူရင်အိုင်တွေလာမလုံးတဲ့ကောင်မဒါမြန်မာပြီးသွားတော့ဟုမှတ်မြလေးကပြောလိုက်လေ။မှတ်ပြူလည်းစိတ်ဆိုးမှန်ဆိုးဖြစ်ဘူကိုက်မဖမ်းနိုင်တော့ပဲမြန်မာဆန်ဆန်ဖနှောက်ကိုတတောင်းတောင်းဆောင်၍အိမ်ပေါ်မှဆင်းလာခဲ့လေ။ထို့နောက်ပုံပြက်ကမှမငှားတော့ပဲစိတ်ဆိုးမှန်ဆိုးဖြင့်ရှောက်လာခဲ့ရာမယန်းကုန်းရက်ွက်သို့ရောက်လေ၏ထိုရက်ွက်သို့ရောက်လင်အိမ်ရှိကုပ်ပစ်ပေါ်၌ထိုင်၍လက်ဖက်စားရင်းအတင်းပြောနေကြသောဒေါ်တိန်ကျွယ်နှင့်လှလှတို့သည်မှတ်ပြူအားတွေ့မြင်သွားလေတော့၏ဟောဟုမှဒိန်းသလင်းနှင့်ဖမ်းပြီးရင်ခွဲနာကျလာတဲ့ကောင်မတကောင်ဟုပြောလိုက်ရာလှလှကဒေါ်တိန်ကျွယ်ကြီးမျက်စိမှုန်နေပြီထင်နေအဲ့ဒါမြလေးမှမဟုတ်ပဲဟုပြောလိုက်လေ၏ဘေကလာမျက်စိမှုံရမှာလေဟဲ့ဒီကောင်မနာမည်ကအလစ်ပြူတဲ့အဲလစ်ပြူကိုမှတ်ပြီးပဲခေါ်လိုက်ချင်းဖြစ်၏အဲ့ဒါရစ်ချတ်ဆိုတဲ့ကောင်လေးအိမ်မှာတနေ့လုံးသွားပြီးမိမနောက်ဘူးလုံနေတဲ့ကောင်မပေါ့ညီအစ်တာနေငါခေါ်လိုက်မယ်ဟုဆိုကမှတ်ပြူအားလှမ်းခေါ်လိုက်လေ၏မှတ်ပြူလည်းဦးချောင်ချောင်ဖြစ်၍သွားလေ၏လာပါအောင်သူမကြီးရဲ့မော်လမြိုင်ကလမ်းမကြီးတွေတော့ညီလျှောက်တာနဲ့ခြိုက်သွားတော့မင်းဖြည်းဖြည်းနဲ့နင်းပါဟဲ့ငါသူမကြီးကြည့်ရတာဒိန်းသလင်းနဲ့ဖမ်းလာတယ်လို့ပဲဟုပြောလိုက်လေ။မှတ်ပြူးတီဘူမတိဘာမတိဖြစ်၎င်းနီးတို့ရောက်သွားတော့ကဟေးလှလှညီတို့ညိတ်ကမမျှလေးနဲ့ရီစာပြန်လူနေတဲ့အလစ်ပြူးဆိုတာသူ့ဘောဟုတော်သိန်းကျွေကပြောလိုက်ရာမှတ်ပြူးကအလစ်ပြူးမဟုတ်ပါဘူးတော်ရဲ့အဲလစ်ပြူးပါဟုပြောလေ။ခေါ်တတ်ပါဘူးကွယ်ရှာရပါတယ်။မျှလေးနဲ့ရစ်ချတ်တို့အကြီးဆိုင်နေတာကိုတွေ့ရလို့ပြန်လာခဲ့ရတယ်ပေါ့ဟုတ်လားဟုပြောလိုက်ရာတွင်မဆိုင်ပါဘူးတို့ရင်သူချစ်တဲ့လူသူယူပစီဘောဟုမှတ်ပြူးကပြန်ပြောလေ၏ငါကြားဘူးတာကတော့ကပြားမများဟာခြေရေးကြိုက်ရေးမှာတသက်ရှိတယ်ဆိုညီကြတော့တရေပေါ်နေလာချီလားဟုပြောလေ၏တကယ်ချစ်တော့လဲခွင့်လို့ရတာဗောနှုတ်မို့ဆိုရင်လားဒီကောင်မမျိုးကိုစပင်ဆွဲပြီးမြစ်ထဲကိုပြစ်ချလိုက်မယ်ဟုမှတ်ပြူးကပြောလိုက်လေ၏ထို့နောက်၎င်းတို့သုံးဦးသည်ညလေး၏အသင်ဖြင့်ကိုထံ၍ပြုတ်ခဲ့ကြရာမောင်စပြိုးတီချိန်တို့ရောက်သွားလေတော့ဤထိုအချိန်မှာပင်ပုံပြက်လေသည်သည်မှန်လေးမှိတ်တုံမှိတ်တုံဖြင့်မောင်းနေလာရာတော်သိန်းကျွေကအလိုဟောဟုတ်ပုံပြက်ပေါ်မှာညလေးတို့ဇုံတွဲပါလားညီတို့မျက်နှာမပြက်ကြနဲ့ငါလှမ်းပြီးခေါ်လိုက်မယ်ဟုပြောလေဤထို့နောက်တော်သိန်းကျွေသည်ဟဲ့ညလေးဟဲ့ညလေးဟုလှမ်း၍ခေါ်လိုက်ရာပုံပြက်ပေါ်မှာညလေးကပုံပြက်အား၎င်းတို့သုံးဦးရှိရာကိုပြက်နီးတို့တွား၍ရက်ခိုင်းလေဤညီတို့နှစ်ယောက်ပုံပြက်လေးစီးလာတာငှက်မျက်စီထဲမှာနှစ်တမီးနှစ်သားလေးတွေကြနေတာပဲတဲလဲရှိသွားနောက်လိုက်ညီကြပေတကူဟုပြောလိုက်လေနှစ်ယောက်စလုံးအခြေနဲ့ကြီးခြေနဲ့နေကြတော့
ိတ်တွေကလည်းလှပြီးရုပ်တွေကလည်းပြောင်းကုန်သလားမဆိုနိုင်ပါဘူးဟုမှတ်မြလေးကပြောလိုက်လေ၏ထိုကဒေါ်သိန်းကျယ်ကဒါတွေထားလိုက်ပါတော့ငါတို့ကဘယ်တော့မှစားရမှာတော့ဟုဒေါ်သိန်းကျယ်ကြီးကမေးလိုက်လေ၏ဒီလောက်ကိုရင်စားရမှာပါကျမတဝယ်ဖက်ကိုခဏသွားเสียရှိတယ်အဲ့ဒီကပြန်လာရင်စားရပြီးမှတ်ပြီတော့မြန်မြန်ပဲလုပ်မယ်လေကျမကအငိမ့်တမမြို့စင်ရွာစင်လှဲ့ပြီးအငိမ့်ကထွက်ရအောင်ပါသူ့ကိုဒီတိုင်းထားခဲ့လို့စိတ်မချနိုင်ဘူးဟုမြလေးကပြောလိုက်လေ၏ထိုကဒေါ်သိန်းကျွေကတို့သုံးယောက်စလုံးကိုဖိတ်တော်ဟုပြောလိုက်ရာမှမြလေးကဖိတ်ရမှာပေါ့ဒေါ်သိန်းကျွေရင်ဒီလူတွေပဲရှိတာစိတ်ဆိုးစရာရှိလဲဆိုးလိုက်ကြအကြောင်းကိစ္စရှိတော့လဲဖိတ်လိုက်ကြတဦးမှဒုက္ခတွေ့တော့လဲကူညီလိုက်ကြပေါ့ဟုပြောလိုက်လေ၏ထိုကလှလှကမြလေးနေဘဲတော့တဝဲကိုသွားမှာတော့ဘာကိစ္စနဲ့သွားမှာတော့ဟုမေးလိုက်လေ၏ဘာကိစ္စရမလဲလှလှရင်ဥဒတင်ကြီးပေးလိုက်တဲ့ဟာလေးကိုတဝဲမှနေတဲ့သူ့မိမကြီးစုကိုသွားပေးရမယ်လေကဲပါလေနောက်မှအေးစစီတွေ့ကြတာပေါ့ပုံပြက်ဆရာကြီးစောင့်နေရတာအာနာဆရာကြီးဟုပြောဆိုကပုံပြက်ပေါ်တို့တက်သွားလေဤရစ်ချက်ကမူပုံပြက်ပေါ်တို့တက်ခါနေ၌မှတ်ပြုကမှတ်ပြုသွားမယ်ဟုနှုတ်ဆက်သွားသည်၎င်းတို့မြင်လဲကလေးသည်တဖြည်းဖြည်းဝေးရည်ဝေးရည်သွားလေဤလှလှကမူမြလေးရဲ့ညီလာခေါင်းဆောင်မင်းသမီးဖြစ်မှာကြည်ကြသေးတာဘောဟုစိတ်အတွင်း၌ချိန်ဝါလိုက်လျော်ဤမမြလေးတို့ဘုံပြက်ကလေးသည်ကန္နာလန်းကိုပတ်၍မောင်းနှင်သွားလေဤမမြလေးသည်ရစ်ချတ်၏ပခုံးကိုမြည်ရင်းငယ်စဉ်တောင်ကြီးကလေးဘဝကရစ်ချတ်နှင့်စတင်တွေ့ဆုံခဲ့ရပုံကိုပြန်လည်တွေ့သောလိုက်ရာထိုအဖြစ်ပြက်များသည်အာရိပတပွင်အတွေ့အာယုံ၌တစ်ခုပြီးတစ်ခုစီကားစင်ကားပေါ်လာလေတော့သည်စင်ကြံကြံချင်းဒေါ်တိန်ကျွေလှလှနဲ့မှတ်ပြုတို့သည်မမြလေးနဲ့ရစ်ချတ်တို့စီးသွားသောပုံပြက်ကလေးကိုလှမ်းမြော့ကြည့်ရှုရင်းခြံရိပ်ခဲ့ကြလေ၏ထို့သောကြည့်ရှုနေသူ၃ဦးနဲ့မှတ်ပြု၏မျက်လုံးမှမျက်ရည်များဆို့ထွက်လာသည်ကိုဒေါ်တိန်ကျွေကတွေ့မြင်သွားသည်ဖြစ်ရာမှတ်ပြု၏မိမတို့လက်နက်မျက်ရည်ဆိုပေမဲ့ငိုနေလို့ကြည့်မပြီးသေးဘူးဟုပြောလိုက်လေ၏ထို့အခါမှတ်ပြုကကျမကရစ်ချတ်ကိုတကယ်ချစ်တာဟုပြောလိုက်လေ၏ထိုကလှလှကဒီလိုမျက်ရည်လေးဆန်းဆန်းလုံနေလို့ပြီးတာမဟုတ်ဘူး၏မိမတို့ကြံရင်ပြည်တော်ပြက်တဲ့နည်းနည်းပါးပါကြံစမ်းပါအောင်ဟုပြောလိုက်လေ၏ကျမအနေနဲ့ကတော့မျှလေးဆိုတဲ့ကောင်မရဲ့ရင်ဝါကိုဓားနဲ့သာစိုက်ပြီးတက်ပစ်လိုက်ချင်တာပဲဒါပေမဲ့ဒီကောင်မတင်ရင်ရစ်ချတ်ကပါလိုက်သေးမှာဆိုတော့တက်လို့လည်းမဖြစ်သေးဘူးဟုမပြူးကစိတ်ပြက်အားငယ်စွာဖြင့်ပြောလေ၏ထိုခါလှလှကဘဲသူတေတေဘဲသူရှင်ရှင်ကျမအနေနဲ့ကတော့မျှလေးဆိုတဲ့ကောင်မမြိုင်မဟာအငိမ့်ထဲမှာခေါင်းဆောင်မင်းသမီးမဖြစ်ဖို့အရေးကြီးဆုံးပဲဟုပြောလိုက်လေ၏ထိုခါတော်သိန်းကျွေကညီတို့ခုပြောနေတဲ့ကိစ္စကလူသက်ရမယ့်ကိစ္စမဟုတ်ပါဘူးမျှလေးနဲ့ရစ်ချတ်မရရင်ပြီးတာပဲသူတို့နှစ်ယောက်ကိုကွဲအောင်ခွဲလိုက်ရင်ညီတို့နှစ်ယောက်ရဲ့အကျင့်ထမြောက်ပြီပေါ့ဟုပြောလိုက်လေ၏ထိုခါအငိမ့်မင်းသမီးလှလှကအငိမ့်မင်းသမီးဟန်ဖြစ်လက်ဖျားကလေးများကိုကော့ကာမှတ်ပြူ၏ပခုံးကိုလှမ်းပုတ်လိုက်ပြီလင်ဒီမှာမှတ်ပြူညာလေးကိုမတီးဘဲနဲ့ရစ်ချတ်ကိုရတဲ့နီးနဲ့ရရင်ယူမယ်မဟုတ်လားဟုမေးလိုက်ရာဒေါ်သိန်းကျွေကြီးကတိတ်ပြီးရဲရဲဆက်ဆက်တော့မလုပ်ကြပါနဲ့ဟဲဟုကန့်ကွက်လိုက်လေထို့ကြောင့်လှလှကမျက်နှာထိမျက်နှာထားဖြင့်ဒါအတော့လုံးမဟုတ်ပါဘူးမှတ်ပြူအတွက်ရည်စားလူဖက်ကျမအတွက်အလုပ်လူဖက်ဒီလူဖက်နှစ်ယောက်ကြံလို့မှဒင်းခံနိုင်ခံမိတော့ဟုဆိုကာလှလှသည်မှတ်ပြူ၏နာအနီးတို့ကကတစုံတရာသောအကြောင်းကိုတိုးတိုးပြောလိုက်လေ၏ထိုကဒေါ်သိန်းကျွေကငါလည်းပြောကြပါဦးဟဲဟုဆိုတော်လဲလှလှကမပြောနိုင်ဘူးတော်ကြီးမပြောနိုင်ဘူးဒါကထမင်းဟိုးကိစ္စဘဒုအပေါ်မှာမှမတနာနိုင်ဘူးဟုပြောဆိုကမှတ်တက်ရဲလိုက်လေ၏မှတ်ပြူကလည်းထိုင်ရာမှစက္ကနင်းထားလိုက်ပြီလင်ဟုတ်တယ်တော်ကြီးကျမရဲ့အသေးနှလုံးကိစ္စဘဒုမှမတနာနိုင်ဘူးကိုတသက်လုံးရင်ခွဲနာကြရမယ့်အစားသူများကိုရက်ဆက်ရတာတော်သေးရဲ့ဟုဆိုကထွက်သွားလီတော်ဤလှလှလဲဒေါ်သိန်းကျွေကြီးကိုမှနှုတ်မဆက်တော့ပဲထွက်သွားလီတော်ဤထို့ကဒေါ်သိန်းကျွေကြီးကသွားကြသွားကြအဝီစီကိုကောင်းချင်းဆိုင်ကြမယ်ဟာမတွေသွားကြသွားကြဟုပြောဆိုကလက်ဖက်နဲ့ရင်းနှီးကြံပကံများကိုတင်းသွားလီတော်သည်အထက်ပါဖြစ်ဖြစ်များဖြစ်ပွားပြီးနှစ်ရက်မြောက်တော်နေ့တွင်မမြလေးနဲ့၎င်း၏မိခင်ဒေါ်ငွေကြိုင်မှာအငိမ့်ပိုင်ရှင်တော်များစင်အိမ်တို့ထွက်ခဲ့လေ၏လမ်းတွင်ရစ်ချတ်နှင့်တိုးမိလေ၏ထိုအခါရစ်ချတ်ကကျုပ်လည်းမမြလေးစီကိုလာခဲ့တာဒီကနေ့ခီးသွားမယ်ဆိုအဲ့ဒါလိုက်ဖို့မလိုဟုပြောလေ၏ဟုတ်တယ်ရစ်ချတ်
ဒါပေမဲ့အငိမ့်ပိုင်ရှင်အိမ်ကိုအရင်သွားရောက်မယ်။ဘာပဲဖြစ်ဖြစ်ခရီးသွားရတာတော့အလုပ်ရှင်ကိုအသိပေးပြီးသွားတဲ့နဲ့မဟုတ်လားဟုမမလေးကပြောလိုက်လိမ့်။ထို့နောက်၎င်းတို့သုံးဦးသည်အငိမ့်ပိုင်ရှင်အိမ်သို့ဆက်လက်သွားကြလိမ့်။အငိမ့်ပိုင်ရှင်အိမ်၌လှလှကိုလည်းတွေ့ရလိမ့်။ဒေါ်မြစင်ကြီးသည်မမလေးကိုမြင်လင်။ဟဲ့မြလေးဖာကြီးပိုက်လို့ဘေကိုတုံးဟုမေးလိုက်လိမ့်။တဝဲကိုသွားမလို့လေအတော့ကိုလာပြောတာ။တိတ်ပြီးမကြပါဘူး။ရောက်ပြီးနောက်တည့်ရပြန်လာမှာပဲဟုပြောစင်နိုင်မှာပင်။ရာဆွေးအုံနဲ့ပလိတ်လေးဦးဒီအိမ်ထဲတို့ပြေးဝင်လာလိမ့်။၎င်းတို့နဲ့တူမြို့ပိုင်တို့ဦးလည်းပါလာလိမ့်။ပလိတ်များပြေးဝင်လာခြင်းကြောင့်အနည်းအပါးရှိလူများဒီအလန့်တကြားဖြစ်ကာတော်မြဆိုင်အိမ်တို့ဝိုင်းဝန်းကြည့်ရှုကြကုန်၏။တခဏချင်းမှာပင်ပွဲတမျှစီကားသွားလိမ့်။ပလိတ်များသည်တော်မြစိန်အိမ်အတွင်း၌လေးဘက်လေးလံတွင်နေရာယူလိုက်ကြလိမ့်။ရာဆွေးအုပ်ကမူမမလေးတို့နေတွင်၆လုံးပြူတနက်ကိုကန်၍ရက်လိုက်လိမ့်။ထိုကားတော်မြစိန်ကြီးကဘယ်လိုဖြစ်ကုန်ကြတာတုံး။ဘာကိစ္စဒီကိုဝင်လာကြတာတုံး။ဒီအိမ်ဟာမြိုင်မဟာအငိမ့်ထောင်နဲ့အငိမ့်ပိုင်ရှင်အိမ်ဟုအော်၍ပြောလိုက်ရာရာဆွေးအုပ်ကဟုတ်ပါတယ်တော်ကြီး။ဒါပေမဲ့မြိုင်မဟာအငိမ့်ဖွဲ့ကခေါင်းဆောင်မင်းကြီးမမလေးကိုရှာဖွေစရာရှိလို့ပါ။ဟုဆိုကမမလေးပိုက်ထားသောတကောက်ဖာကြီးကိုဆွဲယူ၍မြေကြီးပေါ်တွင်သွန်ချလိုက်ရာမမလေး၏အဝတ်အစားများနဲ့တူအထုပ်လေးတစ်ထုပ်ထွက်ကြလာလေ၏ထိုအထုပ်ကိုရာဆွေးအုပ်ကကောက်ယူကဖြန့်ကြည့်လိုက်ရာတွင်အတွင်းမှစိတ်နှက်တရင်ပလဲလက်ကောက်တကွင်းနှင့်ကြောက်ဆွဲကြိုးတကုံးကိုတွေ့ရလေတော့၏ထိုကရာဆွေးအုပ်ကဟောဒီအုပ်စာချစ်တရားတိုက်ကိုဓမြတိုက်ပြီးအိမ်ရှင်ကိုတက်ယူသွားတဲ့ပစ္စည်းတွေပဲဟုတ်တာလူတဲ့ဝရံပြေတာရင်ကြီးနဲ့ဆက်ဆက်နေတယ်မူပဲမမလီဒီပစ္စည်းကိုဖျောက်ဖျက်ဖို့ခရီးထွက်တော့မှာမဟုတ်လားကက်ကိုလိုက်ခဲ့ပါဟုဆိုကမမလီလက်ကိုဆွဲ၍ခေါ်ဆောင်သွားလိမ့်ရစ်ချက်မှာတစုံတရာဝင်ရောက်ပြောဆိုခြင်းမရှိဘဲကြက်တေတေ၍နေလိမ့်ဒေါ်ငွေချန်ကြီးကမူလှုပ်ကြပါအောင်တော်ဟုအော်ဟစ်ကလဲကြ၍တတိလစ်သွားသည်ဖြင့်ရစ်ချက်ကပင်ပြုစုရလိမ့်အငိမ့်ပိုင်ရှင်တော်မြဆင်ကြီးလည်းအချို့အချောင်းကိုသိရင်ကတ်တို့လိုက်သွားလိမ့်။လာရောက်ကြည့်ရှုနေသူများမှာထင်မြင်ချက်မျိုးမျိုးပြောဆိုနေသောကြောင့်ပေါက်ပေါက်ဖောက်တကဲ့သို့စူညံလက်ရှိပေတော့၏။ထိုဖြစ်ပျက်ကိုကြည့်၍ပြုံးလိုက်သူမှာအငိမ့်မင်းသမီးလှလှတူဥဒဖြစ်ကြောင်းစာဖတ်သူတို့ရိတ်စားမိလောက်လိမ့်ပြီ။အချိန်နှဲငယ်ကြာတော့ကအငိမ့်ပိုင်ရှင်တော်မြဆင်ကြီးပြန်လည်ရောက်ရှိလာလိမ့်၏။၎င်းနှင့်မရှိမနှောင်းမှပင်ဒေါ်သိန်းကျွယ်ပါရောက်ရှိလာလိမ့်၏။ရစ်ချတ်နဲ့ဒေါ်ငွေချန်ကြီးတို့သည်မမဆိုင်ထံမှကြားရသည့်တဲ့င်းကိုတထိတ်ထိတ်နဲ့စောင့်မြုံနေကြလိမ့်။ထိုကားဒေါ်မြဆိုင်ကြီးကမန်းငွေချန်ကြီးကျုပ်ခုပဲကက်ကပြန်လာတယ်။အမှုကတော့အတော့ကိုခက်ကုန်ပြီ။လူတက်မှုဓမြမှုတက်ရပါပစ္စည်းအမှုတွေဆိုပဲ။သူဘာမှမလုပ်ဘူးပဲထောင်းဝရံပြေတာရင်ကြီးကိုမမိမချင်းသူ့ကိုဖမ်းထားမှတေးချတယ်ဟုပြောလိုက်ရတွင်ဒေါ်ငွေချန်ကြီးသည်ချုံမွေးချငိုလိမ့်။ရစ်ချတ်၏မျက်လုံးအိမ်မှလည်းမျက်ရည်များစီးကြလာလေတော့၏ထိုအချိန်မှပင်ဘုံပြက်ကိုစီးလက်မှတ်ပြူးရောက်ရှိလာလေတော့၏ရစ်ချတ်ကိုတွေ့လျင်မှတ်ပြူးကယူတွက်အိုင်စိတ်ပူလိုက်ရတာကပြားလေးတစ်ယောက်ကရစ်ချတ်ကိုပလိတ်တွေဖမ်းနေပြီလို့လာပြီးပြောတာနဲ့အိုင်လည်းကမန်းကနန်းထွက်လာရတာဒီနားရောက်တော့မှဘုံပြက်ဆက်ချင်းလှမ်းပြီးတော့ဟိုဘုံပြက်ကမြိုင်မဟာမမျက်လေးအဖမ်းခံတာလို့ပြောမှပင်ယူတွက်အိုင်စိတ်ရတော့တယ်ဘာပဲဖြစ်ဖြစ်လေမမလေးအတွက်လေအိုင်တော့စိတ်မကောင်းဖြစ်မိပါတော့တယ်ဟုပြောဆိုကပြုံးစီစီလုံနေသောအငိမ့်မင်းမီလှလှကိုလှမ်း၍ချိလိုက်လေတော့ဤထို့နောက်မှပြုတ်ဒီရစ်ချတ်ကိုခေါ်ဤတို့ရတွင်ရစ်ချတ်ကမမလေးမိခင်ကြီးကိုလိုက်ပို့ရန်ရှိသေးကြောင်းပြော၍ငင်းဆိုလိုက်လေဤထို့ကြောင့်မှပြုတ်ဒီလှလှကိုမျက်စာပြစ်ကထွက်သွားလေတော့ဤလှလှလေဒေါ်မြစိန်ကိုနှုတ်ဆက်၍ဒေါ်ငွေချိုင်ကိုလေဟန်ဆောင်ပန်ဆောင်အားပေးစကားပြောပြီးထွက်ခဲ့လေဤထိုချိန်မှာပင်ဒေါ်သိန်းကျွေကြီးသည်ရစ်ချတ်နီးတို့သွားရောက်ကတစုံတစ်ခုပြောမိဟုဟန်ပြင်းလိုက်တော့ကလှလှကတွေးမြင်သွားတော့ကြောင့်ဒေါ်သိန်းကျွေခဏဟုဆိုကဒေါ်သိန်းကျွေကြီးအားခေါ်ထုတ်သွားလီတော်၏လမ်းတို့ရောက်လင်ဒီမှာဒေါ်သိန်းကျွေရစ်ချတ်တို့တမီးရောက်ခမအနားကိုကတ်သွားတာကဘာတဘောလဲဟုလှလှကမေးလိုက်လေ၏ဘာတဘောရမလဲဟဲ့နင်းတို့နှစ်ယောက်ကြောက်တွန်းလို့မျှလင့်ဖန်းခံတာမဟုတ်လားအဲ့ဒါကိုငါပြောပြမလို့ဟုဒေါ်တိန်ကျွေကြီးကခြေလောင်စွာပြောလိမ့်။ထိုကားလှလှကခက်လန်းလန်းတို့ရောက်နေပြီဖြစ်သောမှတ်ပြူးကိုလှမ်း၍ခေါ်ပြီလင်။မှတ်ပြူးရေရှင်နဲ့ကျမကိုဟော့ဒီဒေါ်တိန်ကျွေကြီးကမတရားတစ်ဖြစ်ဆွဆွင်းနေပြီ။မျှလေးအဖမ်းခံရတာရှင်နဲ့ကျမလှုပ်လို့တဲ့ဟုပြောလိုက်ရာမှတ်ပြူးကဒါရီပြောမနေတဲ့ဒေါ်တိန်ကျွေ
အမှုကတိတ်ပြီးကြည်တာပလိဖက်ကခွေးဆက်တွေလိုက်နေတယ်။မြလေးတယောက်ထဲမိသေးတာသူ့ဘက်ကကာကွယ်ပြီးဝင်ပြောရင်အမှုနဲ့ပတ်သက်တယ်ဆိုပြီးဒေါ်တိန်ကျွဲ့ကြီးကိုပါဖမ်းလိုက်မယ်ဟုပြောလိုက်ရတွင်ဒေါ်တိန်ကျွဲ့ကြီးလည်းငြိမ်၍သွားလေတော့ဤထိုအချိန်မှာပင်အငိမ့်ပါရှင်ဒေါ်မြစင်ကြီးသည်အိမ်ရှိသို့ထွက်လာပြီးလင်လှလှကိုအော်၍ခေါ်လေဤလှလှလည်းပြန်၍လာလေဤအနီးသို့ရောက်လင်ဒေါ်မြစင်ကြီးကတယောက်ကလည်းကန်ထဲရောက်သွားပြီးညီလေကောင်းကောင်းနေအငိမ့်ကခေါင်းဆောင်မင်းသမီးမရှိပဲထွက်လို့မရဘူးမြလေးမလှုပ်မချင်းမြိုင်မဟာမှာညီကောင်းဆောင်လောက်ရမယ်ဟုပြောလိုက်ရာလှလှကစပယ်ပဲမရခင်မှာခံပွင့်ကိုကုန်းတဲ့တဘောပေါ့ဒါပေါ့တို့ရင်လောက်ရတာပေါ့ဟုခန့်ငုံငော့ပြောလိုက်တော့လင်းစိတ်ထဲတွင်မူအခြေနဲ့ကြည်ချင်းနဲ့၍တွားလီတော်ဤတတဝါတစ်ခုကန်တစ်ခုမမြလေးအားအချုပ်ခန့်တွင်ယောက်ျားများရှိသည်ဟုဆိုကပလိတ်တန်လျာဤအခန်းလွတ်ကြီးတစ်ခုတွင်ချုပ်ထားလေဤ၎င်းနှင့်တူစပယ်နှီးကြောင်ကြောင်နှင့်အသက်40ကျော်ရွယ်မိမကြီးကိုလည်းချုံနှောင်ထားလိမ့်ဤထိုမိမကြီးအမိမှာဒေါ်စစ်ကောင်းဖြစ်ဤ၎င်းသည်လှူရမှုဖြင့်ပလိတ်ဘက်မှဖန်စီထားသူလည်းဖြစ်ဤမမြလေးသည်မိမိကိုယ်တိုင်မိဒီအပြစ်ကိုမှကျူးလွန်ခြင်းမရှိပါဘဲလျက်ဖန်စီချုံနှောင်ခြင်းခံရသောမိမိကံကြမ္မာကိုတွေးတော့ကထိတ်လန့်သုံးလုံးလျက်ရှိလိမ့်ဤထိုကဒေါ်စစ်ကောင်းဆိုတော့မိမကြီးကမမြလေးဟာကောင်းမပလိတ်တွေကပြောတယ်ညီကဓမြမှုဆိုရုပ်ကလေးကတနာကမနဲ့ညီကိုတိုင်ဓမြတိုက်တာတော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးမဟုတ်မှလွဲရောညီလင်ကဓမြနဲ့တူတယ်ဟုပြောလိုက်ရတွင်မမြလေးကမဟုတ်ပါဘူးတော်ရင်ကျမမှယောက်ျားမရှိသေးပါဘူးအခုမှယူမှာပါကျမကမြိုင်မဟာအငိမ့်ဖွဲ့ကမင်းသမီးမမြလေးပါဟုဆိုကမမြလေးသည်၎င်း၏ဖြစ်ပျက်ကိုဒေါ်စစ်ကောင်းအားပြောပြလေ၏ထို့ကဒေါ်စစ်ကောင်းသည်ငြိမ်သက်စွာနားထောင်ပြီးနောက်မဟုတ်မှလွဲရောညီကိုဒုက္ခပေးလိုက်တာညီနဲ့ရီစားလူဖက်ဖြစ်တဲ့မှတ်ပြူးဆိုတဲ့ကောင်မရေခေါင်းဆောင်မင်းသမီးနေရာကိုလိုချင်တယ်ဆိုတဲ့လှလှဆိုတဲ့ကောင်မရေကကြောက်တွန်းလိုက်တာပဲဖြစ်ရမယ်အထူးသဖြင့်လှလှပဲပေါ့ဤဟုတ်တော်စစ်ကောင်းကပြောလိုက်လိမ့်ဤထို့နောက်မမြလေးနဲ့ဒေါ်စစ်ကောင်းတို့သည်အချိန်နှဲငယ်တွင်၌ပင်ရင်းနှီးသွားကြလိမ့်ဤထို့အခါမမြလေးကအတော်ကတော့ဘာမှုနဲ့လဲဟင်ဟုမေးလိုက်လိမ့်ဤထို့အခါဒေါ်စစ်ကောင်းကအသက်တရာမနေရပြီမဲအမှုတရာကြုံရတတ်တယ်ဆိုတော့စကပုံဟာငှအတွက်ထားတဲ့စကပုံပဲဤမမြလေးရဲ့လှူရမှုခိုးမှုဆွဲကြိုးဖြုတ်မှုအလွဲသုံးစားမှုအဲ့ဒီအမှုတွေအားလုံးရဲ့နောက်ဆုံးမှာရုံမင်းကိုပါရိုက်မှုနဲ့အဲ့ဓာတွေစုစုပေါင်းထောင်ချရမယ်ဆိုရင်တော့ငှအနေနဲ့ဒီသက်သက်လှုပ်ဖို့မရှိတော့ပါဘူးဒါပေမဲ့တတဝါတစ်ခုကံတစ်ခုပေါ်မမြလေးရဲ့ငါဘာမှမစိုးရင်ဘူးနင့်ကိုပဲငါသနာနေတယ်ကိုလည်းဘာမှမလုပ်ရဘင်းနဲ့ယောက်ျားယူခနီးမအချုပ်ထဲရောက်လာတယ်ဆိုတော့အတော့ကိုကန်ဆိုးရှာတာပဲဒါလည်းမပြောနိုင်ဘူးလေတတဝါတစ်ခုကန်တစ်ခုမဟုတ်လားလှုပ်ချင်ရင်လဲလှုပ်လိုက်မပေါ့လေဟုပြောလိုက်လိမ့်ဤတို့နှစ်ပင်မမြလေးနဲ့ဒေါ်စစ်ကောင်းတို့ဒီအချုပ်ခန်းတွင်၌အတူတကွနေထိုင်ခဲ့ကြလိမ့်မမြလေးကိုလည်းအပြင်မှ၎င်း၏အငိမ့်ပါရှင်ဒေါ်မြစင်ကကတ်တွင်လာရောက်တွေ့ခွင့်တောင်းတော့လေကတ်ကတွေ့ခွင့်မပေးဘဲထားလီတော့ဤရစ်ချက်ကလည်းမကြာခဏတွေ့ခွင့်တောင်းလိမ့်ဤတို့ရတွင်ကက်ကလုံးဝတွေ့ခွင့်မပေးဘဲထားလိမ့်ဤထို့နောက်မမြလေးတို့၏အငိမ့်ကိုကြည့်ဖူးသောမမြလေးပြိသက်ချို့သည်မမြလေးကတွေ့ခွင့်လာ၍တောင်းကြသည်ဖြစ်ရာမျက်နှာဖြူရေးပန်ကြီးသည်ထိုအချက်ပေါ်၌များစွာအတွေးပေါက်သွားလိမ့်ဤမမြလေးသည်ပြိသက်ရှိသောသူဖြစ်ဤပြိသက်ရှိသောမမြလေးအားဤမြို့၌အမှုမစစ်စီပင်ဆက်လက်ချုပ်ထားပါကမိမိတို့အနေဖြင့်မတရားတစ်ဖြစ်လောက်ရာကြလွန်းဒီကိုပီတူလူထုသိရှိသွားမည်ထို့ကြောင့်မမြလေးရာအချုပ်မှလွတ်ပြစ်ရန်စဉ်းစားတော်လေအမှုသွားမှုလာမှာလွတ်ပြစ်ရန်လည်းမဖြစ်နိုင်ပေလူသက်မှုဓမြမှုနှင့်ပြင်းနေသောဝရံပြတာသင်အားဖမ်းမမိမချင်းချုံနှောင်ထားရမည်ဖြစ်ရာမော်လမြိုင်၌ချုံနှောင်ထားခြင်းထက်တဝဲထောင်၌ချုပ်ထားခြင်းကပုံမူတင့်မြတ်ကြောင်းဆုံးဖြတ်လိုက်လိမ့်ထို့သို့ဆုံးဖြတ်သည့်အချိန်၌မှာပင်တော်စစ်ကောင်း၏အမှုကိုစစ်ဆေးရာတော်စစ်ကောင်းထောင်ဆယ်နှစ်ကြာခံရင်ရုံးတော်မှဆုံးဖြတ်လိုက်သည့်အချိန်လည်းဖြစ်လေ၏ထို့ကြောင့်တော်စစ်ကောင်းအားတဝဲထောင်တို့ပို့ရင်စီစဉ်လေ၏တော်စစ်ကောင်းအားပို့သည့်ခါ၌မမြလေးကိုပါထည့်လိုက်ရင်ပလိဘက်မှစီစဉ်လေ၏ထို့ကြောင့်ရာဆွေးအုပ်တယောက်ပလိသားနှစ်ယောက်နဲ့တူတဝဲတို့ထွက်မိအောင်တက်တော်ဆိုသည့်ဆက်လေတွင်တင်ပေးလိုက်လေ၏မမြလေးသည်ဆက်လေပေါ်တို့ရောက်သည့်ခါ၌တီးထန်စွာငိုကြွေးလေ၏ထိုကတော်စစ်ကောင်းကမငိုပါနဲ့မမြလေရင်
လူကန်ဆိုတာဘာမှပြောနိုင်တာမဟုတ်ဘူးဟုအာပေးရှာလေ၏ရာဆွေးအုပ်ဒီမမလေးနှင့်ဒေါ်စေကောင်အားတွဲ၍လက်ထိတ်ခတ်ကဆက်လက်အခန်းတစ်ခန်း၌ထည့်ပြီးအပြင်မှပြိတ္တာနှုတ်ဦးကိုတလဲစီစောင့်ခိုင်းလေ၏မမလေးနှင့်ဒေါ်စေကောင်ဒီဆက်လက်ခန်းတွဲ၌ပြင်းရည်ညင်းငွေဖေရာလိုက်ပါလာခဲ့ကြလေ၏ဒေါ်စေကောင်ဒီဝမ်းပြတ်နေသည့်ဖြစ်သည့်ဖြစ်မကြာခဏအိမ်သာသို့သွားရသည်ဖြစ်ရာပလိတ်ကလေးဒီ3-5ခါလက်ထိတ်တော့ဖွင့်ပေးရတော့ခါ၌ပလိတ်ကလေးကကဲ့တော်ကြီးခမားလက်မှပဲလက်ထိတ်ဆွတ်ထားမယ်မမလေးကိုတော့ဖြုတ်ထားမယ်ခမားအင်တာတတိုင်းလက်ထိတ်ဖွင့်ပေးရတာကျုပ်တော့ပင်မမီဒါပေမဲ့ကျုပ်တို့ဆရာရာဆွေးအုပ်ကြီးလာရင်ကျုပ်ကအချက်ပေးလိုက်မယ်အဲ့ဒီခါမှာဒေါ်စစ်ကောင်းလက်ကပူနေတဲ့လက်ထိတ်တကွင်းမှာမမလေးလက်ကိုမြန်မြန်ဆွတ်လိုက်နော်လက်ထိတ်ဖြုတ်ထားတာသိရင်ကျုပ်ကိုစူးလိုက်မယ်ဟုပြောလေ၏ထိုအခါတရခံမိမနှစ်ဦးနှင့်အဆောင်ပလိတ်တို့သည်ကောင်းစွာညှိနှိုင်းရကြကုန်၏ဤသို့နှင့်ပင်တရတိတိခုံမောင်းပြီးတော့ခါ၌၎င်းတို့၏အောင်တက်တော်ဆက်လီကြီးသည်ပင်လယ်ပြင်၌ရုတ်တရက်ဖြစ်ပေါ်လာသောလေမုန်တိုင်းတံကိုအလူးအလဲခံရလေတော်၏မမြလေသည်ကြောက်လန့်လွန်းတစ်ဖြစ်အခန်းနှင့်ရန်ကိုကတ်ကာငိုနေလေရ၏ထိုအခါတော်စစ်ကောင်းကမြီးကိုငါမပြောဘူးလားလူကန်ဆိုတာမပြောနိုင်ဘူးလို့အခုပဲကြည်စမ်းမုန်တိုင်းမိနေပြီဒီဆက်လေကြီးဒုက္ခရောက်ပြီဟဲ့အခုနှစ်တော့မှာဟီဟီဟီဟုပြောလိုက်လေထိုခါမမြလေးကဒီဆက်လေကြီးနေရင်ကျမတို့ပါတေးကြမှာမဟုတ်လားဟုငို၍မေးလိုက်လေဘေကလာတေးရမှာတော့ဟုဆိုကဆက်လေအခန်းတောင်းတော့သွားကအထုပ်လေးတစ်ထုပ်ကိုဆွဲယူလိုက်လေထိုအထုပ်လေးကိုမမြလေးကငုံ၍ကြည့်လိုက်လေထိုတို့ကြည့်လိုက်ရာဆက်ဘင်းတွင်အသုံးပြုသောတရေကျွတ်လေးနှစ်ခုဖြစ်ကြောင်းတွေ့ရလေတော်စစ်ကောင်းတီမမြလေးအားစပိန်ကျုပ်ကိုရင်ဘတ်ခါစတီတို့၌တိုင်းပတ်ပေးလက်လီပြီးလင်အခန်းတောင်းတို့သွား၍တဆုံတစ်ခုကိုဆွဲထုတ်လိုက်သည့်ဖြင့်မမြလေးကကြည့်လိုက်ရာစပိန်လေထိုးသောလေထိုးတန်လေးတစ်ချောင်းဖြစ်ကြောင်းကိုတွေ့ရလီထို့နောက်တော်စစ်ကောင်းတီမမြလေးကိုတွင်ပတ်ထားသောစပိန်ကျုပ်ကိုတကြီးကြီးနှင့်လေထိုးပေးလက်လီထို့တို့လေထိုးပေးလက်ရာကျုပ်တီလေများပြည့်၍ဖောင်းကားလာတော်၏ထိုတို့ပြုတ်လုပြီးနောက်ဒေါ်စစ်ကောင်ကအဲ့ဒါပဲမမြလေရေထဲမှာတော့မနစ်နိုင်တော့ဘူးဆက်လေမှောက်ပြီးဆိုတာနဲ့အရာအမိအပြင်ထွက်နိုင်ဖို့ပဲအရေးကြီးတယ်အဲ့ဒီနေရာမှာကို့အတက်သူ့အတက်ပဲဘယ်သူကမှမညာနဲ့ဟုပြောဆိုရင်၎င်း၏ကိုတွင်လဲစပိန်ကျွတ်လေးကိုပတ်လိုက်လေတော့ဤပြီးလင်လေထိုးတံဖြစ်ထိုးလေဤတုံကင်းနောက်မှာရေဘက်ကျိုးချီလုံနေတဲ့လှမောင်ဆိုတာအရင်ငါနဲ့တူလှဖို့လှဖက်တိုက်ဖို့တိုက်ဖက်ပဲဤအချုပ်ကိုထမင်းလာဖို့တဲ့ကလားလေးနဲ့ဆက်ပြီးသူ့စီအကြောင်းကြားထားတာသူကဒီပစ္စည်းတွေကိုအစင်သိဝယ်ပြီးစောင့်ပေးထားတာဟုဒေါ်စစ်ကောင်းကပြောလိုက်လေလေမုန်တိုင်းမိပြီးဒီလှေကြီးနဲ့တော့ဒီအစီအစဉ်ကကောင်းတာပေါ့တို့ရဲဟုမမြလေးကစကားကိုဖြစ်လိုက်ရာဒေါ်စစ်ကောင်းကလေမုန်တိုင်းမိငါကပြေးမလို့အစီအစဉ်လုပ်ထားတာညီကိုငါပြောအောင်မေအခုငါတို့လေဟာကမ်းနဲ့တိတ်မဝေးဘူးဟဲ့ဟောဒီမြောက်ဘက်မှာကမ်းရှိတယ်မိုးရင်မှောင်နေလို့မတွေ့ရတာညီဘာမှမကြောက်နဲ့တတော်ဝါတစ်ခုကန်တစ်ခုပေါ့ဟဲဟုပြောလေ၏အောင်တက်တော်လေကြီးဒီကန်ဖတ်တို့ကတ်နိုင်တယ်မြကတ်လေ၏လေမုန်တိုင်းမှလည်းတစတစပြင်းထန်လာလေ၏ကောင်းကင်တစ်ခုလုံးမောင်မဲ၍ညအချိန်ကဲတို့ဖြစ်သွားလေ၏မကြာခဏလက်လိုက်တော့လက်စည်းများကြောင့်ကန်းကိုခတ်ရေးရေးမြင်ရလေ၏ထိုကားတော်စစ်ကောင်းကမှတ်မြလေဟာမကြာခဏကန်းကိုညှို့ပြလေ၏ထိုတို့ညှို့ပြရင်မြင်လားကန်းကနင်းနင်းလေးရဲ့ဟုပြောလိုက်လေထိုချိန်၌မှပင်လေမုန်တိုင်းတစ်ချက်စောင့်တိုက်လိုက်ရာလှေကြီးသည်တင်းဆောင်သွားလေတော်၏ထိုကားတော်စစ်ကောင်းသည်မှမြလေးလက်တစ်ဖက်ကိုကန်၍တကားကိုစောက်ကန်လိုက်ပြီးအခန်းပြင်သို့ထွက်ကာပြေးလေတော်၏ထိုနောက်မှမြလေးလက်ကိုကန်ကရေထဲသို့ခုန်ချလိုက်လေ၏ထိုချိန်၌မှပင်လှေကြီးသည်လုံးဝမှောက်သွားပြီဖြစ်သည့်ဖြစ်စူညံအော်ဟစ်တများပေါ်ထွက်လာလေတော်၏အထပ်ပါဖြစ်ပြများဖြစ်ပွားပြီးမိနစ်နှဲငယ်တွင်မှပင်လေမုန်တိုင်းသည်လုံးဝပျောက်ကွယ်သွားလေ၏မိုးသာလင်းသေးသေးမဲမဲကြီးရွာလေတော့၏မမြလေးနှင့်ဒေါ်စစ်ကောင်းသည်လူချင်းကွဲသွားကြလေ၏မမြလေးသည်ပင်လယ်ထင်း၌ရှစ်နိုင်တိတိမျောပါပြီးနောက်လှိုင်းလုံးများသည်ကန်းဆက်တောင်ပြင်ကြီးတစ်ခုစီသို့မမြလေးအားပို့ဆောင်လိုက်လေ၏တောင်ပြင်ပေါ်သို့ရောက်တော့ခါ၌မမြလေးသည်အနှဲငယ်လျှောက်သည်၏တို့ရတွင်ခြေလက်များမတည်နိုင်ပင်လဲကြမိမျောသွားလေတော်၏တတိယရောခ၌နောက်သည့်အာယုန်တက်ချိန်သို့ရောက်နေပြီဖြစ်လေ၏မမြလေသည်တကိုယ်လုံးနာကျင်ကြိုက်ခဲနေ၏
စာလောင်နေ၏ရေလဲငတ်နေလေ၏ထိုထက်ဆိုဒီမှာလွန်စွာအားငယ်နေခြင်းပင်ဖြစ်လေ၏အဆိုးဆုံးမှာမောင်မြိုင်အားတတိယလွမ်းဆွနေခြင်းပင်ဖြစ်လေ၏ထို့ကြောင့်မမြလေသည်မိမိအဖြစ်ကိုမိမိတွေးမိကမျက်ရည်များတွေတွေစီးကြလာလေ၏ထို့နောက်မမြလေသည်အာယုန်တက်နေမင်းကြီးကိုလှဲ့ကြည့်ကငငယ်ကရခဲ့ဘူးသောဥဒိပယံဂါထာကိုရွတ်ဆိုလိုက်လေ၏ထို့နောက်မိမိကိုယ်ပေါ်တွင်ရစ်တိုင်းထားသောစပိန်ကျုပ်ကိုဖြုတ်လိုက်ပြီးလင်မိသည့်ရက်သို့တွားရမည်မသိသောလန်ခရီးကိုတွေးတောနေလေ၏အတော်တန်နေအောင်ချီမြင့်တက်လာတော့ခါ၌ပင်လေပြုံငှက်ကလေးများသည်တောင်ပြင်ပေါ်သို့ဟိုမှဒီမှရောက်ရှိလာလေ၏ထို့နောက်အစာကိုစားတော့ပြီးပြန်သွားကြလေ၏ထိုအချင်းယောက်ကိုတွေ့မြင်နေရသောမမြလေသည်အိုးအဟိတရိစင်ဖြစ်တဲ့ငှက်ကလေးတွေတောင်ဒီလိုပဲအသက်ရှိအောင်နေဆိုင်သေးတာပဲငါကလူပဲသူတို့ထက်လည်းအသိဉာဏ်ရှိတယ်ကြံဖန်ပြီးအသက်ရှင်အောင်နေရမှာပေါ့ဟုစဉ်စားဆုံးဖြတ်လိုက်လေတော့၏ထိုချိန်မှာပင်တောင်စင်တို့ပင်လေလှိုင်းလုံးကြီးများသည်ဝုန်းကနေဝုန်းကနေလာရိုက်သည်ဖြစ်ရာ။အိုးဒီရေတောင်တက်လာမှကိုဟုမှမြလေးသည်တွေးတော်ရင်ပင်လေလှိုင်းလုံးကြီးများကိုကြည့်ကားငါအသက်ကိုကဲတဲ့သောစစ်ကောင်းကြီးဘယ်များရောက်သွားလဲမသိဘူး။ဘာပဲဖြစ်ဖြစ်သူလည်းအသက်ချမ်းသာရာရမှာပဲလေဟုတွေးမိပြန်၏။ထို့နောက်မှမြလေးသည်အနီးအပါရှိသောဆက်တွင်းတို့ဝင်ကငှက်များပြုံမြူနေသောတစ်ပင်ကိုရှာ၍အမျိုးမိမသိသောတစ်တီးများကိုတစ်ခုပြီးတစ်ခုကောင်းနိုးရရာရှာဖွေစားတော့လေ၏ထို့သို့ရှာဖွေစားတော့ရ၌အတီးများကိုတစ်ပင်ပေါ်တက်ကခိုးဆွရသည်မဟုတ်မှဲ့၍ကြေကျနေသောအတီးများလေးတိုက်၍ကြေကျနေသောအတီးများကိုအလွယ်တကူကောက်ယူစားတော့ရခြင်းဖြစ်လေ၏အချို့သောအတီးများမှာချင်၏အချို့သောအတီးများမှာဖန်၏အချို့မှာဆက်ရှားရှားရှိ၏အချို့မှာချိုမွေးကစားကောင်း၏စားတော့ဒီခဏမှာပင်အာဟာရတက်ပြေးဝလာသည်ဟုထင်လိုက်ရလေ၏စားလောင်ချင်းသည်ပြေပြောက်သွား၏ခွန်အားလည်းရရှိသွားလေ၏ပြီးလင်ရေတောက်ရအလှုပ်ကရေကိုရှာဖွေရာ၌ရပန်နေညကရွာသောမိုးကြောင့်တိရွက်ချောက်များပေါ်တွင်တင်ကြံနေသောမိုးရေများကိုတွေ့သည့်ဖြင့်ထိုရေတို့ကိုပင်တောက်ရလေ၏မမြလေသည်ရှေ့သို့ခရီးမဆက်ပဲဤနေရာ၌မှပင်အရေးအချီစောင့်ကြည့်ရန်ဆုံးဖြတ်လိုက်ပြီလင်ကွာဆုံကောင်းသောတစ်တပင်ကိုရွေးချယ်ကထိုကွာဆုံတို့မရမကတွေ့သက်ပြီးလင်ထိုတစ်ပင်ကွာဆုံ၌ပင်စကန်းချလိုက်လေသောသတည်းကျွန်း၌ပြော်ရပြန်ပြီနောက်တစ်နေ့တွင်မမြလေသည်တစ်ပင်ပေါ်မှဆင်းကရေတောက်ချင်းရေချိုးချင်းအမှုကိုပြုတ်လေ၏ထို့နောက်တစ်ပင်ကွာချားတို့ပြန်တက်ကအိတ်ဆက်လေ၏ထို့သောအိတ်ဆက်နေစဉ်တွင်နားထဲတွင်လူသံကြားတစ်ဖြစ်လှက်နှုတ်ပြီးလင်တစ်ပင်အောက်သို့ငုတ်ကြည့်လိုက်ရာအသက်ရွယ်ဦးမင်းလာပြီဖြစ်သောယတိမကြီးတူကိုတွေ့ရလေ၏ယတိမကြီးသည်တည်တည်အချုပ်ကိုကောက်ရင်း"အိုးမိန်းကလေးတယောက်ထဲပါလားမကြောက်ပါနဲ့ကွယ်တစ်ပင်ပေါ်ကဆင်းခဲ့ပါ"ဟုပြောလိုက်သည်ဖြင့်မမြလေသည်ပုံအောင်နေရာမှခေါင်းကိုပြူ၍ကြီးလိုက်လေ၏ထိုအခါယတိမကြီးက"ဆင်းခဲ့ပါကွယ်အမေကကူညီမဲ့လူပါ"ဟုပြုံးချို့သောမျက်နှာဖြင့်ပြောသောကြောင့်မမြလေသည်တစ်ပင်ပေါ်မှဆင်းခဲ့လေ၏အောက်တို့ရောက်ရင်ယတိမကြီးက"အင်းမသေးကောင်းမပြောက်ကောင်းပင်လေထဲမျောပြီးပါလာတာကိုကဲကဲကဲအမေနဲ့လိုက်ခဲ"ဟုဆိုကခေါ်သွားလေတော့ဤ။တောများတောင်ကုန်းများကိုဖြတ်ကျော်ခဲ့ပြီးနောက်တောင်ကပယံနှစ်ခုကြားဆောက်လုပ်ထားသောဝါတဲလေးကိုတွေ့ရလေဤ။အဲ့ဒီတဲလေးစီကိုတွားရမယ်အမေကြီးရဲ့ဇယက်ပဲဟုပြောပြီးနောက်ယတိမကြီးသည်အနှဲငယ်တွေ့ဝေသွားလေဤ။အလိုဇယက်မှလူတယောက်ရောက်နေပါလားပဲလာတော့ငတ်ပြက်လာတဲ့ဒုက္ခတွေလည်းမသိဘူးဇရိုက်ရှင်လာတဲ့အထီတော်မဆောင်ပင်ချက်ပြုတ်နေပြီကိုဟိုမှာမိခိုးလေးတွေဦးလို့တွေ့လာဟုဆိုပြီးလင်ယတိမကြီးဒီနေကိုမော့ကြည့်၍လူကတော့လူကောင်းမဟုတ်ဘူးတခုတဝက်သေးကပဲပြီးတော့လည်းမိမတယောက်ပါလားဟုရေကျွတ်လိုက်ရာမမြလေးကအမေကြီးရဲ့မျက်စိကောင်းလာကြည်လားကျမတော်တဲလေးကိုမှုံမှုံကလေးမြင်ရတယ်လူရှိတာမတွေ့ရဘူးအမေကြီးကတော့မြင်ရတယ်နော်ဟုပြောလိုက်လင်ယတိမကြီးက"တမီးရဲ့ရိုးရိုးမန်သက်စကုနဲ့တော့ဘယ်ကလာမြင်ရပါမလဲ။အခုအမေကြီးမြင်ရတယ်ဆိုတာကပညာမျက်စိနဲ့မြင်ရတာ။အမေကြီးပညာနဲ့ကြည့်လိုက်ရင်လွဲတယ်လို့မရှိပါဘူး"ဟုပြောလိုက်လေ။ထို့နောက်၎င်းတို့သည်တောင်ကပယံနှစ်ခုကြားရှိတဲကလေးစီသို့ရောက်သွားကြလေ။တဲကလေးတို့ရောက်တော့ကတဲဤတကားကိုဖွင့်ဝင်လိုက်ရာတဲအတွင်း၌အိပ်ပျော်နေသောယတိမကြီးတူဦးကိုတွေ့ရလေ၏ထိုယတိမကြီးသည်
妈妈来到一旦我家里，撇开那楼阁，妈妈来到啊，冷静了哩。头脑妈妈来过对面坐的皮呀，一对马子的，哎呀嘛，我那他个皮皮来到伊。妈妈哩，你没在屋喏？那段啊，谁不你打呼？飘来马边，妈妈来个嘞。哦，都是搞嘛啦？我那来的先乎飘来哩。头卡在马边，都是搞个一对马子个是可以。这马罗沙拉呢，下回吃表沙到 BB， 困了吧喏？这马偶尔沙瑞嘞，为了面子，别搞那么。这马是的，一对乌沙瑞别搞比，会差来的。困了吧喏？乎飘来哩。头脑一对马子个。喂吧喂喂吧，啥子也不是来啥了不？大伯们，你家罗，第二个偏来没明不？第二个嘛被你家来买户，表来利益。大佬平时搞那年嘛，大些都没来买没几耶。都看要你东，看那的票你可以背大个呗。结束等老板背户，都是搞个表来利益。第二个呢，偏朴素了嘞，虽然好不贵。第二个哈，一般来玩你的，经济的就撇的。地主我不如买来什么文章家不？地主嘛爸妈来不差不？哎大将，就地嘛你拉的，那都是对嘛？这生意走路，新农业为要铺地的户，一地嘛几家表来利益。头脑都是高的，来讲吃表差多，啊啥道面啊？一地嘛今年妈咪来啊，苦开就利益。妈咪来嘛，啥老没得那边皮多讲，面说啥啥道利益？啥道比多噶？这也多么一些家利益。头前那木马带上说越冬的皮，带的干面糊，龙虫说被他压了一。哎，看那段妈咪来个，这马阿罗都是高级调，本来他们在工作比慢的老虎表了呀，都是讲啊，这是挖的苦干的苦把爱护偏表了一。头脑段啊，妈咪来呢都是高努的，经济的准备起，一对马子的乌坦奈当天来去家里，是吧？表中沙地都面糊，当上一的派团晒表加压力，沙车前过边一对马子个表皮的皮沙车加压力，第二晒开面来洗的皮呀，尿大都得挂老加压力，头边头中毛团包内都涂上了小的面糊，全加压力，哎呀出钱，哎呀收钱面糊老加压力，瓦数加压力，瓦牌加压力。扮演家压力，透露面骨，一对马子个生来的家是个性格天变地异。头边钟表都是面骨嘞，没有差的皮呀。头没有一龙眼骨嘞，妈咪奶奶都是高楼的，老干家压力。头脑阿杜的瓜沙刀家意，表表爸爸你家意，导演转马嘞，某人那边老老的意。都是高年妈咪奶奶一片一片骨，一对马子个没面开的皮呀。来讲路个嘞，莫乖莫坏，好歹蛮耍，表表家里。妈咪里呢都是讲路的，一对马子股，里啥有的家伢伊，一对马子阿密码，多的瑞虎爷的伢伊，多的瑞阿来讲路的吃肯家伊，多的瑞的都是讲伊有了那个机会。你家罗，俺那都准备一对马子匹马把白虎表里，偷看妈咪里个。这么个没爷父没爷，多子里个，妈咪里个罗，弟舅妈阿亲多家里阿妹，七千片罗没皮布，三秒皮，六对没得老西嘛，弟家里片阿妹，比罗嘛，孤单孤僻，孤女阿妈，千千杂杂呢，老家是生个看啥家没户，表里，土家多是讲啊，阿苦这么罗要你的哈，种的种树的罗地把皮，挨打百年呢你的嘞，这为呢你的啦。明年你的老虎没来哩，把那妈妈你不乖，你都累呀，两张马币本来太够小了啦。你家弟兄我面喏，干的苦苦呢，你比澳门那边，谁不个空下出皮铺就啥给他？干刚路不哩，那么好人，本来他妈地位户，到底人家表来哩，到底瑞的都是刚的妈咪哩啊，没家看那旁边面表边远收嘛哩，头边到底瑞的妈咪哩啊。妈咪哩，阿妹只是嘛内容偏伢子阿妹，爸讲来说咯，妈咪哩个路比路老个的偏多阿比路里呢泥菜也蛮好啦。阿弟咯，地天地菜，地天地菜的偏伢子个咯，阿妹只准备来买胡椒个，一对嘛只的妈咪哩啊，哥讲两个咪，跟俺等下做包生三咪，咪嘛有呀，那可大呀偏伢咪，
ดูกันเองจีกันเองได้ไหมเสียงเสียงได้ไหมอัตราโมเสียงได้ไหมเสียงได้ไหมนี่ดีได้ไหมเองเอาไว้สักได้ไหมกูจะพี่พี่เชนเต็มยาไปเลยทั่วไปนั่งเรียนดูบ้านเบียดได้สะดวกเบียดได้ชอบยังอยู่เลยอัตราดูกูว่าเต็มยาไปเลยมาเมียเลยดีทั่วไปนั่งเมียกูเพื่อเชื่อใจเมียสว่าเต็มยูเข้าหูยดูสิกางจีมามูมาเมียเลยเป็นยาเต็มเชนได้เราเมียกูเดียวเทได้แค่เราอีมาเมียเลยก็เว้นยาวกูนี่เลยนี่ฮะนี่เป็นยาเต็มซะมานี่ก็ลูโลก็เทกูเป็นตัวมาเอร่าดูมาตลอดมาพิบูฮูสูเลยทุกคำมาเมียเลยก็ดูสิกางเอาเป็นมาตัวบูลาหูมียาเฮ้ยงาเราไม่ตัวเราบูฮอดียาตีมาจีเนตุนี่มีงาตัวมาอะคุเราสิฉันตาเรเชนลูแต่ข้ามาไม่ใช่เก็บูตัวเนี่ยนี่ย่าละงาพี่ตีกูสิฉันตาละไปเราเสียชีวิตเราไล่ซาเสียชีวิตซาไล่ไอเสียชีวิตไอไล่งาอามายังเดียวเนี่ยงาเนี่ยเปลี่ยนด้วยตัวลูกเองตัวเบี้ยวๆได้ปมยิงเลือดกันเลยนี่ตัวโตบ่หูตัวได้พิสิทธิ์ปมยิงเลือดเบี้ยหูโตเสียก้าวงาเปลี่ยนอีทุกข์มาเมียเลยก้าจม้าตัวไม่จีโตดีดีเบี้ยวๆได้ปมยิงเลยก้าบ่หูตัวได้พิสิทธิ์ก้าวเนี่ยสุดโตเสียก้าวตัวโตบ่หูตัวได้มาพิบูลาหูมีอะไรอีงาตัวโตบ่หูตัวได้พิสิทธิ์ลูกมาเปลี่ยนหนึ่งหูตู้ปมยิงเลยฮะแต่ตลอดง่ายที่มาโชว์ละได้โชว์ดีกูเชื่อเพื่อนไล่ตัวลูกเองตู้เบี้ยวได้ปมยิงตัวตัวเลือดฮะเดี๋ยวหอดลูงาสิเทมาคันซานี่อะไรงาก็เตียรุยบารุยเลยมาตีบ่าวอีตูเบียวดารุยเลยเตียดมารุยห้องมันห้องบ่าวตูก็ยินเนงานเน่หน้าทองบุปูมีลิลิเบียวจ้าแต่เป็นเมื่องาสิเทมาเตียหอดไล่ดลูคันซานี่อะไรลูเบียวดาบ้าตูเบียวได้ปูมีลิกูเตียรุยลูงาก็เบียวดามห้องบ่าวหูตัวสิกางาเบียวลีจม่าก็รับปูมีลิกูหน้ารอหน้าทองหน้าเบ้ไม่มีด่าเลยไม่มีด่าบ่ดาบิเม่โตเซกองเปียวตะหลุโดยินเทมาชินวาเรซูราမျိုးမခန်းစားဘူးပါဘူးကျမကိုရှင်းပြစမ်းပါအောင်ဟုမမလေးကပြောလိုက်ရာโตเซกองကကဲဟင်အမေကြီးဒေါ်တီတီပြောတဲ့ဟိုးတနေ့ကပုံမြင်ကိုပဲငါပြန်ပြောမင်းတခါတုန်းကတီလာရှင်ဆရာကြီးတူဟာမြို့အစွန်ဇရက်တစ်ခုမှာနေထိုင်နေဆိုပြီးသူ့မှာအဖော်လည်းမရှိဘူးတဲ့တနေ့မှာသူဟာမြေတာတုတ်ကိုယွနေတုံးလူဆိုးတယောက်ကဇရက်ပေါ်တက်လာတယ်အဲ့ဒီတော့တီလာရှင်ကြီးကဟဲ့တငယ်ဟဲ့တငယ်ဟောဟိုတစ်တာထဲမှာငါပိုင်တမျှအကုန်လုံးရှိတယ်တစ်တာပါထမ်းပြီးယူသွားပြီတော့လို့ပြောပြီးမြေတာတုတ်ကိုဆက်ပြီးယူနေတယ်တမျှကလည်းတစ်တာကိုဖြွင့်ကြည့်လိုက်တော့အထဲမှာငွေ300လောက်ရင်အဖိုးဓာတ်ဆောင်းတဲ့ထဲရဲ့တွေ့တော့တစ်တာကိုထမ်းပြီးထွက်သွားတယ်အဲ့ဒီခါမှာတီလာရှင်ကြီးကဟဲ့တငယ်ဟဲ့တငယ်မနှက်ဖြန်ကြရင်မြေခွန်ကောက်တဲ့ဆေးကလေးလာပြီးမြေခွန်ကောက်လိမ့်မယ်ဆရာလေးရဲ့ဇရက်ဆောက်ထားတဲ့မြေခွန်အတွက်ငွေသုံးချက်တော့ပေးဖို့လိုတယ်အဲ့ဒီတော့ဆရာလေးကငွေသုံးချက်လောက်တော့ပြန်လူခဲ့ပါကွယ်လို့ပြောလိုက်တယ်အဲ့ဒီတော့ဓမြကလည်းချက်စီသုံးစင်းနှပ်ယူပြီးတီလာရှင်ကြီးရှေ့ကိုပြစ်ပေးလိုက်တယ်ပြီးတော့ဇရက်လေကားပေါ်ကဆင်းသွားတယ်အဲ့ဒီခါမှာတီလာရှင်ကြီးကဟေ့တငယ်ဟေ့တငယ်မင်းကငါ့ကိုဓမြတိုက်တာမဟုတ်ဘူးနော်ငါကမင်းကိုအဲ့ဒီတက်တာကြီးတလုံးလုံးလှူလိုက်တာအဲ့ဒီတော့တာတုခေါ်ပေးဖို့တာဝန်ရှိတဲ့ကွယ်လို့ပြောလိုက်တယ်အဲ့ဒီတော့ဓမြဟာဆောင်ကြီးအောင်ကြီးနဲ့တာဓုတာဓုတာဓုလို့ဆိုပြီးဆင်းသွားတော့တယ်။အဲ့ဒီဖြစ်ပျက်ဖြစ်ပြီးတိတ်မကြခင်ပါပဲ။အဲ့ဒီဓမြကိုအချားအမှုတစ်ခုနဲ့ပလိဖက်ကဖမ်းမိတယ်။အဲ့ဒီတော့ပလိဖက်ကဘယ်မှုတွေရှိသေးလဲဆိုပြီးရိုက်နေစစ်စစ်တော့တာပေါ့။အဲ့ဒီတော့လေဓမြဟာနာလုံးတော့တမှုပြီးတမှုသူတိုက်ခဲခိုးခဲတာတွေကိုဖော်ရတော့တာပဲ။အဲ့ဒါလို့ဖော်လိုက်တယ်ဆိုရင်ဓမြတိုက်ခံရတဲ့လူတွေတခိုးခိုးခံရတဲ့လူတွေဟာသူတို့ဓမြတိုက်ခံရကြောင်းတခိုးခိုးခံရကြောင်းလာပြီးပြောကြတယ်မှတ်မိတဲ့လူတွေကလည်းဓမြကိုလက်ညှိုးထိုးပြီးသူ့ပါပဲကျမအိမ်ကိုဓမြတိုက်သွားတာကျွန်တော်အိမ်လှူသွားတာလို့ပြောကြတယ်ပလိတ်တွေကလည်းဓမြကိုနောက်ထပ်မှုတွေရှိအောင်မလားလို့ဆက်ရိုက်ကြတယ်ဓမြဟာနောက်ဆုံးတီလာရှင်ကြီးစီကတစ်တာကြီးတစ်လုံးဓမြတိုက်ခဲ့တဲ့အကြောင်းကိုဖော်ပြလိုက်ရတယ်အဲ့ဒီတော့ပလိတ်တွေကတီလာရှင်ကြီးကိုတွားပြီးခေါ်လာကြတယ်ပြီးတော့ဓမြနဲ့ပေးသွေးပြီးဆရာလေးဟုတ်ဒီဓမြဟာဆရာလေးစီကတစ်တာကြီးသလုံးဓမြတိုက်သွားတယ်မဟုတ်လားလို့မေးတော့တာပဲအဲ့ဒီခါတီလာရှင်ကြီးကတောက်တီးတောက်တဲ့မောင်လို့ရင်ဒီတငယ်ဆရာလေးစီကတခါမှဓမြမတိုက်ဘူးပါဘူးအဲ့ဒီတစ်တာကြီးဆိုတာကလည်းသူဓမြတိုက်သွားတာမဟုတ်ပါဘူးဆရာလေးကသူ့ကိုလှူလိုက်တာပါလို့ပြောပြီးဓမြဘက်ကိုလှည့်ကဟဲ့တငယ်မောင်ရင်ဆရာလေးကိုဘယ်တုန်းကဓမြတိုက်ဘူးလို့လေဆရာလေးကလှူလိုက်တာလေမင်းမေ့နေပြီလားမင်းတော့မှတာဓုခေါ်သွားသေးတာပဲလို့ပြောလိုက်တယ်
ဒါပေမဲ့အဲ့ဒီဓမြဟာထောင်ငါးနဲ့ကြာသွားရှာတယ်ထောင်ငါးလည်းလွတ်ရောဘယ်ကိုမှမတော်တော့ဘဲအဲ့ဒီသီလရှင်ကြီးစီကိုတန်းသွားတော့တာပဲပြီးတော့သူ့ရဲ့သက်ပတ်လုံးမှာအဲ့ဒီသီလရှင်ကြီးရဲ့ကပိယဖြစ်နေအလုတ်ကျွေးပြုတ်ရင်နေသွားရှာတော့တယ်ဒေါ်တိရိပြောတဲ့ပုံပြင်လေးကတော့ဒါပါပဲအဲ့ဒီပုံကိုလည်းနားထောင်ပြီးရောစွန့်လွတ်နိုင်တာနဲ့ခွင့်လွတ်နိုင်တာနှစ်ခုကိုငါတော့နားလည်သွားတော့တာပဲအဲ့ဒီလိုနားလည်ပြီးတော့ငါသူနဲ့တသက်လုံးနေမယ်လို့ဆုံးဖြတ်ထားတာပဲအဲ့ဒီပုံပြင်ကိုညီအစ်နေနဲ့ဘာမှမထူးခြားပေမဲ့ငါအနေနဲ့ကတော့ရင်ထဲမှာရှင်းသွားတာပဲမှတ်မြတ်လေနေစဉ်းစားကြည့်စမ်းငါလဲခုနကဓမြနဲ့ဘာထူးလို့တော့ငါမှအကြောင်းမကြားပဲသူ့ဇေယျပေါ်တက်ပြီးစားစရာတွေချက်ပြုတ်စားတော့ခဲ့တာပဲသူ့ဝိတ်တွေကိုယူပြီးဝတ်ခဲ့တာပဲဒါပေမဲ့သူဟာငါကိုမြင်တဲ့အခါမှာစိတ်ဆူးတဲ့အမူအရာမပြဘူးသူပြောတဲ့သီလရှင်ပုံမြင်ထဲကသီလရှင်ကြီးဆိုတာသူပဲလားမသိဘူးဟုတော်စီကောင်းကပြောလိုက်လေ။ထိုအခါမမလေးကအင်းဟုတ်ပါရဲ့အဲ့ဒီပုံမြင်ဟာစွန့်လွတ်တာနဲ့ခွင့်လွတ်တာကိုပြောတာပဲနော်။ကျမဖြစ်မစင်စားမိပါဘူး။တော်စီကောင်းကြီးကအလာကြီးပဲဟုပြောလိုက်လေ။ဤသို့လင်တော်စီကောင်းကြီးသည်ယသိမကြီးတော်တိရိပြောပြခဲ့သောပုံပြင်များကိုမမလေးအားထပ်မံ၍ပြောပြက၎င်းတဘောပေါပုံကိုရှင်းပြလီတော်ဤ